မင်္ဂလာပါ။တိုင်းစစ်လန်ချန်နယ်ယာနေပရိသတ်များအားလုံးကိုပြန်လည်ပြီးမှကြိုဆိုလိုက်ပါရစေ။ဒီ channel ကတော့ပရိသတ်များအတွက်တိုင်းစစ်လန်ကောင်းများစွာကိုနေ့စဉ်တင်ဆက်ပေးနေတဲ့ channel တစ်ခုပဲဖြစ်ပါရစေ။ဒီကနေ့မှာတော့ဇာယီဆရာအန်ရီတော်ရေးသားထားတဲ့နဗျာမောဝဝတ္ထုရဲ့အပိုင်း24ဇာလံကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။ရှင်။ရံရွယ်ကဒီတစ်ချိန်မှာတော့အလစ်ချောင်းတိုက်ခိုက်မှုမျိုးကိုလုပ်လိုက်မယ်လို့မထင်ထားခဲ့ဘူး။ဒီလိုအဖြစ်မျိုးကတော့အပြစ်ကင်းစင်တဲ့ကလေးတယောက်ကပြစ်မှုကျွလွန်လိုက်တယ်လို့မျိုးနဲ့ဆင်ပါတယ်။ဒီကလေးကနောက်ဆုံးမှာပြစ်မှုတွေရဲ့အရှင်သခင်ဖြစ်နေတာကိုရုပ်တရက်တွေ့လိုက်ရတယ်လို့ပဲ။သူတို့ကမယုံကြည်နိုင်စွာနဲ့ကြည်နေခဲ့ကြတယ်။အစကရံရွယ်ကရှင်ချင်းဆွေကိုကောင်းကောင်းတိုက်ခိုက်ခဲ့တယ်။တိတ်ကိုရိုးရာဆန်ပြီးတော့ပြင်းထန်တဲ့တိုက်ပွဲလည်းဖြစ်ခဲ့ပါတယ်။ဒါမဲ့လည်းရံရွယ်ကလှည့်စားမှုကိုသုံးဖို့အတွက်ဆုံးဖြတ်လိုက်တယ်။ဒါကမထင်မထားစရာကောင်းတဲ့အရာတစ်ခုပါပဲ။ဒါကဘသူမှမခံမှန်းမိတဲ့အရာပါ။ဖန်ချန်းရှီကဒီအကွက်ကိုခုနကပဲတိုက်ပွဲမှာသုံးသွားခဲ့တာ။တကြားတစ်ဖက်မှာလည်းရံရွယ်ကစိတ်လှုပ်ရှားစရာအကောင်းဆုံးအချိန်မှာမှဒီလိုလှုပ်ချသွားခဲ့တယ်။ဒီလိုဆိုးတဲ့အဖြစ်မျိုးနဲ့သူ့ကိုယ်သူကြံ့ရင်အောင်လုပ်မယ်လို့ထင်တောင်မထင်ခဲ့ဘူး။အမှန်မင်းနေ့အားလုံးကတော့နားမလည်နိုင်ဖြစ်နေခဲ့တယ်။ဒါမဲ့လည်းသူတို့ကသူတို့ရဲ့မျက်လုံးတွေကိုချက်ချင်းပိတ်လိုက်ကြတယ်။နောက်ထပ်ဘာဖြစ်လာမလဲဆိုတာကိုခံမှန်းနေခဲ့ကြတယ်။အိမ်မွေချမ်းမြတ်ဝန်နောက်တစ်ခေါက်လားဒီလိုစော်ကားခံရတာကိုတော့နောက်တစ်ကြိမ်မခံတော့ဘူး။တရက်ထဲနဲ့နှစ်ကြိမ်တောင်မျက်လုံးကမ်းမလို့ဖြစ်နေရတာလေ။နောက်ထပ်အိမ်မွေချခံရပြီးတော့ပြုတ်ကျတာမျိုးတော့အဖြစ်မခံနိုင်တော့ဘူး။ဒီလိုနဲ့လူတိုင်းကမျက်လုံးပိတ်နေကြတော့တယ်။ဒီချိန်မှာပဲကျေလောင်တဲ့ပေါက်ကွဲတန်ကြီးကစင်မြင့်ပေါ်မှာပေါ်လာခဲ့တယ်။ဒါကတော့အကွဲတန်တစ်ခုနဲ့ကျေလောင်စွာပြုတ်ကျတဲ့အတန်တစ်ခုပါပဲ။အမှန်မင်းနေအားလုံးကတော့စင်မြင့်ပေါ်ပဲကြည်နေခဲ့ကြတော့တယ်။သူတို့အားလုံးကတော့သူတို့မြင်နေရတာကိုထိတ်လန့်သွားခဲ့ကြတယ်။စင်မြင့်ပေါ်ကလူတစ်ယောက်ကတော့တယောက်တည်းပဲမတ်တက်ရက်နေပါတယ်။နောက်တစ်ယောက်ကတော့ကျမ်းပြစ်ပေါ်မှာလဲလျောင်းနေခဲ့တယ်။ရံရွယ်ကတော့စကားမပြောခဲ့ဘူး။သူကလက်သီးစုံရင်နဲ့ရှင်ချင်းဆွေကိုအယူသေးပြုတ်လိုက်တယ်။အဲဒီနောက်ဧကရီလင်မှုပိုင်နဲ့တခြားအမှန်မင်းတွေကိုလည်းဦးညွှန်းလိုက်တယ်။အရာတွေပြီးတဲ့နောက်မှာတော့သူကစင်ပေါ်ကနေဆင်းသွားတော့တယ်ကြည်ရတာကတော့အလွန်ကိုတာမန်ဖြစ်တဲ့အခြေအနေပါပဲရိုင်းဆိုင်တာတွေမလုတင်တာတွေကိုမလုထားတဲ့အတိုင်းပါဒါမဲ့လည်းအမတ်မင်းတွေအားလုံးကတော့ရံရွက်ကိုအထူးဆန်းဖြစ်စွာနဲ့ကြည်နေခဲ့ကြတယ်သူတကယ်ပဲမဟုတ်တရုတ်တိုက်ခိုက်မှုကိုသုံးခဲ့တယ်ဒါကမဟုတ်တရုတ်တိုက်ခိုက်မှုလို့တော့မထင်ပါဘူးဒါကအနိုင်ရအောင်အလွယ်တိုက်တာပဲဖြစ်မယ်ငါ့အမြင်ရဆိုရင်တော့ရံရွက်ကလက်ရည်တာတယ်သူရဲ့ပုံမှန်အစွမ်းနဲ့တင်အနိုင်ရနိုင်တာကိုဘာလို့ဒီလိုအပြုတ်မှုလုပ်လိုက်တာလဲအမှန်မင်းနေရတော့တယောက်ကိုတယောက်စိတ်ရှုပ်ထွေးစွာကြည်နေခဲ့ကြတယ်သူတို့ကရံရွယ်လုတာမားတယ်လို့တော့မတွေးကြပါဘူးနောက်ဆုံးတော့လေနှစ်ယောက်တွဲတိုက်ပွဲမှာအနိုင်ကပဲအဓိကလေဒါမဲ့လေသူတို့ရဲ့အမြင်အရရံရွယ်ကဒီလိုအလစ်ချောင်းတဲ့နီလမျိုးကိုသုံးပြီးတော့အနိုင်ယူဖို့မလိုဘူးလို့ထင်ပါတယ်ရှင်ချင်းစွရဲ့အမူအရကလည်းထူးဆန်းနေခဲ့တယ်သူကဒီလိုအဖြစ်မျိုးနဲ့ရှုံးရတာကိုဘာလို့များမလိုလားတဲ့ပုံစံမရှိရတာလဲသူ့ရဲ့အကြည့်တရားတော့ရှင်းသက်နေခဲ့တယ်သူကအိညာဖုန်တွေကိုခံနေရင်းနဲ့ရံရွက်စီကိုရှောက်လာရင်ဥညွတ်ပြီးတော့ပြောလိုက်တယ်ကျေးဇူးတင်ပါတယ်အားနာစရာမလိုပါဘူးရံရွက်ကလည်းရှင်ချင်းဆွေကိုကြည့်ရင်းနဲ့ခေါင်းငိတ်ပြီးတော့ပြောလိုက်တယ်ကျေးဇူးတင်နေတယ်လားရှင်ချင်းဆွေကရံရွက်ကိုကျေးဇူးတင်နေတယ်တဲ့နောက်ပြီးတော့ရံရွယ်ကလည်းဒါကိုကြိုသိထားတဲ့ပုံပဲ။ဘာတွေဖြစ်ကုန်တာလဲ။အမတ်မင်းကြီးကသူတို့မြင်နေတာကိုနားမလည်နိုင်ဖြစ်နေခဲ့ကြတယ်။ဟာငါနားလည်ပြီ။အမတ်မင်းတယောက်ကတော့ရုတ်တရက်ထပြောလိုက်တယ်။ဘာဖြစ်တာလဲ။ရှင်ချင်းဆွေကသူ့ရဲ့ဒဏ်ရာတွေကနေတက်တာကားစားပဲရှိသေးတယ်လေ။ဒီလိုကြောင့်ရလက်ကိုအစာတည်းကခံမှန်းပြီးသားပဲ။ဒါမဲ့လည်းသူ့ရဲ့ဗီဇကိုအခြေခံရင်ရှင်ချင်းဆွေကတေးသေးကြီးကြီးတိုက်ခိုက်နိုင်မယ်။သူရဲ့ဒဏ်ရာတွေကလည်းပိုဆိုးဖို့ပဲရှိမှလေ။ညီလာခံစာမေးပွဲမှာပါဝင်ဖို့အတွက်တောင်မှတက်ရောက်မှုရှိနိုင်သေးတယ်။မင်းပြောချင်တာကရံရွယ်ကရှင်ချင်းဆွေကိုညီလာခံစာမေးပွဲမှာကောင်းကောင်းမွန်မွန်ဖြေဆိုနိုင်အောင်လို့ဒီလိုနီလန့်ကိုသုံးပြီးတော့ခက်မြန်မြန်ပဲတိုက်ပွဲကိုအဆုံးသတ်လိုက်တာလား။ဒါကတော့အကောင်းဆုံးဖြေရှင်းချက်ဖြစ်မယ်ထင်တယ်။ရံမိသားစုရဲ့ဆက်ခံသူဖြစ်နေရလဲမဆန်းတော့ပါဘူး။သူရဲ့စိတ်ဓာတ်နဲ့တွေးခေါ်မျှော်မြင်နိုင်စွာကငါတို့သိတဲ့တယောက်သောသူကြီးဖန်ချန်းရှင်နဲ့တူမှမတူပဲအမှန်မင်းနေရတော့ရံရွယ်သုံးသွားတဲ့နီလန်းရဲ့နောက်ကွယ်ရအကြောင်းကိုခံမှန်းပြီးပါပြီ
အမှန်မင်းနေပြောနေကြတဲ့စကားကိုကြားချိန်မှာတော့ပင်းရံကမကြေမနက်ဖြစ်နေခဲ့တယ်။သူတို့ကနီလန်းတစ်ခုလည်းကိုတုံးကြတာပဲ။ဖန်ချန်းရှီလောက်တာကြတော့အရှက်မဲ့တယ်ဖြစ်ပြီးရံရွယ်လောက်တာကြတော့ဘာလို့မြင့်မြတ်တယ်ဖြစ်ရတာလဲ။ဖန်ချန်းရှီအရှက်မရှိတာတွေများသွားလို့လား။ဒါမှလည်းဖန်ချန်းရှီကတော့အမှန်မင်းနေရဲ့စကားကိုဂရုတောင်မစိုက်ပါဘူး။အရှက်မရှိတာလား။ဒါငါရဲ့အထူးရည်ချင်းပဲလေငတုံးကောင်တွေပဲတိုက်ပွဲမှာလွယ်ကူတဲ့နီလန်းကိုမတုံးမဲနဲ့အပင်ပန်းခံပြီးတော့တိုက်ခိုက်ကြမှာဒံယာရတာဘာကောင်းလို့လဲဖန်ချန်းရှီရဲ့အတွေးတွေကတော့ရိုးရှင်းပါတယ်သူကဓာတ်ရိုက်တိုက်ခိုက်မှုတွေကိုတက်နိုင်တဲ့လောက်ရှောင်ရှားခဲ့တယ်သူ့ရဲ့ကိုယ်ကိုသူ့မိဘတွေကခက်ခက်ခဲခဲမွေးဖွားပေးခဲ့တာလေသူတို့ကိုကာကွယ်ပေးရအောင်ပဲကောင်းကောင်းထားရအောင်ပဲအဲဒါကြောင့်သူထိခိုက်လို့မဖြစ်ဘူးရံရွယ်နဲ့ရှင်ချင်းဆွေတို့ရဲ့တိုက်ပွဲကတော့ပြီးဆုံးသွားပါပြီ။ဒါကရံရွယ်ဘိုးလူပွဲကိုတက်ရောက်သွားခဲ့ပြီလို့လည်းပြောနိုင်ပါတယ်။အခုချိန်မှာတော့အမတ်မင်းကြီးရဲ့ရံရွယ်ကိုကြည့်တဲ့အကြည့်တွေကလည်းပြောင်းလဲနေခဲ့တယ်။နောက်ဆုံးတော့လည်းတော်ဝင်စံမပွဲစတင်ချိန်ကလေးကကျေတာယာစုဝေးမှုအဆင့်လူတယောက်ကဘလို့များဘိုးလူပွဲကိုရောက်မယ်လို့ထင်မိပါလေ။သူတို့ဆွေးနွေးနေချိန်မှာပဲဖန်ချန်းရှီကစင်ပေါ်တက်လာခဲ့တယ်။ဖန်ချန်းရှီရဲ့ပြိုင်ဘက်ကတော့ဒံယာတော်တော်လေးရနေတဲ့ကောင်းခင်ရောင်ပြန်အလဲအလဲအဆင့်လူတယောက်ပါသူကဒီနေရာကိုရောက်ဖို့အတွက်တော်တော်လေးကိုခက်ခက်ခဲခဲတိုက်ခိုက်ကြောဖြတ်ခဲ့ရတာပါနောက်ပြီးတော့အရင်တိုက်ပွဲမှာလည်းသူကဒံယာတော်တော်ရခဲ့တယ်စင်ပေါ်တက်ချိန်မှာတောင်မှသူကအနှဲငယ်တုံရင်နေခဲ့တယ်သူ့ရဲ့အင်ဂျီတွေကလည်းတွေးတွေနဲ့စွန့်ပေနေခဲ့ပါတယ်ဖန်ချန်းရှိအတွက်တော့တည်ငြိမ်အေးစေးနေစေပါနန်ကိုမှုနဲ့တိုက်ခိုက်ပြီးတာတောင်မှသူကပင်မဟန်လုံးဝမရှိပါဘူးသူ့ရဲ့အပြာရောင်အင်ကြီးလက်ရှိလက်အိုးတွေကတော့လေအလွင့်မှာတပြက်ပြက်နဲ့လှုပ်ခတ်နေတော့တယ်အမတ်မင်းကျွန်တော်အသက်ကိုသူ့ခမိန်လောကထဲမှာကယ်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ဒါမဲ့လည်းဒီနေ့မှာတော့အမတ်မင်းကိုထိခိုက်အောင်လုပ်ရတော့မယ်တက်လက်ပိုင်းရှင်ပြိုင်သူကဥညွင်ရင်နဲ့အဲ့လိုပြောလိုက်တယ်ညာရှိရှိနဲ့တခါတည်းအရှုံးပေးတင်တာမဟုတ်ဘူးလားပရမဆုံးအနေနဲ့ဖန်ချန်းရှီကဒီလူကိုအနိုင်ရဖို့ယုံကြည်ချက်တွေရှိနေတာကိုခံစားလိုက်ရတယ်။သူတကယ်ပဲဒီခံစားချက်ကိုနှစ်သက်ပါတယ်။အရာကြောင့်အချိန်နဲ့နဲ့ကြအောင်အချိန်ဆွဲထားခြင်းခဲ့တယ်။ဒီနေရာတိရအောင်ကျွန်တော်စူးစမ်းခဲ့ရပြီးပြီ။ဘလို့များအခုအချိန်မှာလက်လျှော့နိုင်ပါလဲ။ရှင်ပြိုင်သူကတော့အန်ကျေရင်နဲ့ပြောလိုက်တော့တယ်။နောက်ဆုံးရမယ့်ရလဒ်ကိုသူသိပေမဲ့လည်းဒီလိုမျိုးလွယ်လွယ်ကူကူနဲ့တော့လက်လျှော့ပြီးအရှုံးမပေးနိုင်ပါဘူး။ဒါကတော့မှန်တယ်။ဒါဆိုရင်မင်းကိုသုံးခွက်အကြောပေးလိုက်မယ်။မင်းသုံးချိန်တိုက်ခိုက်ချိန်မှာငါကလုံးဝမရွေရှာဘူး။ဖန်ချန်းရှီကခေါင်းညင်ရင်နဲ့စင်မင်းရဲ့အစုံကိုရှောက်သွားခဲ့တယ်။သုံးခွက်အကြောမလုပ်ရှာဘူး။တက်လက်ပိုင်းရှင်ပြိုင်သူကတော့မယုံကြည်နိုင်ဖြစ်နေခဲ့တယ်။အခုဖန်ချန်းရှီဘာလုပ်နေရလဲ။ဒါမှလည်းတခုခုမှားနေတာကိုတော့သူမခံစားရပါဘူး။နောက်ဆုံးတော့လေဖန်ချန်းရှီကသူ့ရဲ့တိုက်ခိုက်စွမ်းရည်ကိုနန်ကုန်းမှုကိုတိုက်ခိုက်ချိန်မှာပြသခဲ့ပြီးပါပြီ။သူမှဒီလိုပြောဖို့ယုံကြည်ချက်ရှိမှပဲလေ။ဒါမဲ့လည်းတက်လက်ပိုင်းရှင်ပြိုင်သူကတော့သူ့ရဲ့ဘဲဘက်လက်ဝါးကိုတစ်ချက်ကြည့်လိုက်တယ်။ဒီမှာပုံးကွယ်ထားတာတခုခုရှိနေခဲ့တယ်။နှစ်ပေါင်းများစွာသူပြင်ဆင်ခဲ့တဲ့အရာတခု။တကယ်ပဲဖန်ချန်းရှိတာမလှုပ်ရှားဘူးဆိုရင်ဒါကတော့သူ့ရဲ့အကောင်းဆုံးသောအခွင့်အရေးဖြစ်လိမ့်မယ်။ဒါမဲ့လည်းဖန်ချန်းရှိကသူ့အသက်ကိုကယ်ခဲ့တဲ့အကြောင်းကိုတစ်ခေါက်ပြန်ပြီးတော့စဉ်းစားမိပြန်တယ်။အခုချိန်မှာလည်းဖန်ချန်းရှိကသူ့ကိုသုံးခွက်အကြောပေးဦးမှာလေဒီလိုမျိုးအရှက်မရှိတဲ့အလစ်ချောင်းမြောင်းတိုက်ခိုက်တဲ့ပြူဟာကိုသုံးဖို့ဆိုတာကတော့လွန်သွားပြီလို့ထင်မိပါတယ်မသုံးရဘူးလားသုံးရမလားရှင်ပြိုင်သူကတော်တော်လေးကိုတွေးဟဖြစ်နေခဲ့တယ်အဆုံးသက်မှာတော့သူကအန်ကျိလိုက်တော့တယ်ဘာပဲဖြစ်ဖြစ်အနိုင်ယူပြီးတော့ဘိုးလူပွဲကိုတက်ရမယ်တကယ်လို့သူသာဒုတိယရခဲ့မယ်ဆိုရင်သူ့ရဲ့ပထမရန်သီအိုရီဆိုင်မွေးရလက်နဲ့ပေါင်းလိုက်တဲ့အချိန်မှာထိတ်တန်းသုံးဦးနေရာတောင်မှရနိုင်ပါသေးတယ်။တော်ဝင်စာမေးပွဲရဲ့ထိတ်တန်းသုံးဦးနေရာကသူလက်မလွတ်နိုင်တဲ့ဂုံတစ်ခုပါပဲ။ဖန်ချန်းရှိတောင်းပန်ပါတယ်။ငါသာထိတ်သီး၃ယောက်ထဲမှာပါခဲ့မယ်ဆိုရင်မင်းကိုထိုက်ထိုက်တန်တန်ပြန်ပြီးတော့ပေးဆက်မှာပါ။ရှင်ပြိုင်သူရဲ့အတွေးနဲ့အတူသူ့ရဲ့မျက်လုံးတွေကလည်းတောက်ပလာခဲ့တယ်။ဖန်ချန်းရှိကတော့အကောင်းဆုံးအနေထားမှာရှိနေခဲ့ပါတယ်။သူကစင်ရဲ့အစွန်ဘက်မှာရှိနေတဲ့အတွက်ဘလို့တိုက်ခိုက်မှုမျိုးမဆိုသူ့ကိုအောက်ကိုကျသွားအောင်လုပ်နိုင်ပါတယ်တက်လက်ပိုင်းရှင်ပြိုင်သူကလည်းနောက်ထပ်တွေးဝေမနေတော့ပါဘူးသူ့ရဲ့ဓာတ်အုံမြောင်ရင်နဲ့စတင်တိုက်ခိုက်တော့တယ်အနည်းဆုံးတော့ပုံမှန်တိုက်ခိုက်မှုမျိုးကိုအယောင်ပြအဖြစ်သုံးသင့်ပါတယ်အ
အနီးကပ်တိုက်ခိုက်မှုအားမအကောင်ဆုံးရွေးချယ်မှုပါပဲ။နောက်ပြီးတော့ဖန်ချန်းရှီကလည်းမလှုပ်ရှားဘူးလို့ကတိခံထားတယ်။သူ့ရဲ့စကားတွေကိုလည်းယုံကြည်ခဲ့ပါတယ်။ဖန်ချန်းရှီကတော့ဘေးကိုရိမ့်လိုက်ရင်းနဲ့သူ့ရဲ့လက်ထဲမှာအလင်းနက်တွေပေါ်လာခဲ့တယ်။သူကရှင်ပြိုင်သူရဲ့ဓာတ်ကြက်နဲ့ခြေတလန်းအကွာကိုပဲရှောင်လိုက်ပါတယ်။တက်လက်ပိုင်းရှင်ပြိုင်သူကလည်းညာဘက်ကိုရောက်သွားခဲ့တယ်။သူတကယ်ပဲမလှုပ်ရှားဘူးပေါ့။တက်လက်ပိုင်းအမျိုးသားကစမ်းသက်တိုက်ခိုက်လိုက်တာပါ။အခုချိန်ကတော့သူ့ရဲ့နာမည်ကိုတွင်ကြံရေးအောင်လို့တကယ်လုပ်ဖို့အချိန်ပါပဲ။သူကနောက်ထပ်မတွေ့ဝေတော့ဘဲနဲ့တပတ်လည်လိုက်တော့တယ်။ပြင်းထန်တဲ့အငွေသက်တရာသူ့ကိုယ်ကနေထွက်ပေါ်လာပြီးတော့သူ့ရဲ့ဓာတ်ကလည်းဘယ်ညာရိမ့်နေပြီးအပြာရောင်လှိုင်းနေရလဲလေထဲမှာထွက်ပေါ်လာခဲ့တယ်။ဒါကတော့လှိုင်းသပွဲတိုက်ခိုက်မှုပါပဲ။အဖြူရောင်အလင်းတန်းတွေရောရှက်ပါဝင်နေသလိုအလင်းဓာတ်တစ်ခုလည်းပါဝင်နေခဲ့တယ်။တချိန်ထဲမှာပဲသူကသူ့ရဲ့ဘဲလက်ကိုနောက်ပြင်ရင်နဲ့တစုံတစ်ခုကိုဖွင့်ထုတ်နေခဲ့တယ်။ဖန်ချန်းရှီကသူ့ရဲ့တိုက်ခိုက်မှုကိုတားဆီးလိုက်မယ်ဆိုရင်သူကတခါတည်းနဲ့စင်မွားကြသွားအောင်လို့တိုက်ခိုက်တော့မှာပါ။တက်လက်ပိုင်းရှင်ပြိုင်သူရဲ့မျက်နှာကတော့ထိတ်တန့်သုံးဦးနေရာကိုဝင်တော့မယ်ဆိုတဲ့အတွေ့ကမျက်နှာကိုပြုံးပျော်စေခဲ့တယ်။ဒါမဲ့လေဒီအပြုံးကတော့ကြာရှည်မခံခဲ့ပါဘူး။ဖန်ချန်းရှီကသူ့နေရာအနေပျောက်ကွယ်သွားခဲ့တယ်။လေပွေဝှေ့တယ်လို့ပဲဖန်ချန်းရှီကသူ့မြင်ကွင်းကနေပျောက်ကွယ်သွားပါတယ်။အခုချိန်မှာတော့သူ့ရဲ့ရှိမှဘသူမှရှိမနေခဲ့ဘူး။ဘာတွေဖြစ်ကုန်တာလဲ။ तू ကမလှုပ်ရှားဘူးလို့ပြောထားတာမဟုတ်ဘူးလား။ရှင်ပြိုင် तू ကတော့အထိတ်တလန့်ဖြစ်နေခဲ့တယ်။အဲ့နောက်တခုခုလွဲနေတာကိုသတိထားမိလိုက်ချိန်မှာတော့အချိန်နှောင်းသွားခဲ့ပါပြီ။ तू ခေါင်းပေါ်မှာပြင်းထန်တဲ့လေတုပ်ဖိအားကိုခံစားလိုက်ရတယ်။ခေါင်းပေါ်မှာလား तू ကသူ့ရဲ့ခေါင်းကိုမော့လိုက်ပြီးတော့တိုက်ခိုက်မှုကိုတားဆီးဖို့အတွက်ပြင်လိုက်တယ်။ဒါမဲ့သူမြင်လိုက်တဲ့အချိန်မှာတော့သူ့ရဲ့အမူအရာကအေးခဲသွားတော့တယ်။စွမ်းအင်အလုံးတစ်ခုကသူ့စီကိုတက်တက်ဝင်လာတာကိုမြင်လိုက်ရတယ်။သူနဲ့နှီးကပ်လာချိန်မှာပဲအဲ့ဒီစွမ်းအင်လုံးကတော့ပောက်ကွဲသွားပါပြီ။ငါမျက်လုံးငါမျက်လုံးနေ तू ကနာကျင်မှုကြောင့်အော်ဟစ်လိုက်တော့တယ်။အဲ့နောက်မှာပြင်းထန်တဲ့အင်အားတစ်ခုကိုသူ့ရဲ့တင်ပါနာမှာခံစားလိုက်ရပြန်တယ်။ကြီးမားတဲ့ကြောက်တုံးတုံးနဲ့ရိုက်မိတယ်လို့ပါပဲ။ဖန်ချန်းရှီကစင်မြင့်ရဲ့အစွန်ဘက်မှာရောက်နေတာ။တိုက်ပွဲကိုအဆုံးသတ်ဖို့ပြင်နေတဲ့ရှင်ပြိုင်သူကလည်းထုံးစံတိုင်းစင်ရဲ့အစွန်မှာရောက်နေခဲ့ပါတယ်။တိုက်ခိုက်ခံရပြီးတဲ့နောက်သူကစင်ပေါ်ကနေတုံရင်စွာနဲ့ပြုတ်ကျသွားတော့တယ်။တင်မောင်းကိုအကန့်ခံလိုက်ရပြီးတဲ့နောက်မှာသူကစင်အောက်ကကြောက်သားပေါ်ကိုကျသွားခဲ့တယ်။တက်လက်ပိုင်းရှင်ပြိုင်သူကသူ့ရဲ့နှာခေါင်းကတော်တော်လေးကိုနာသွားတာကိုခံစားလိုက်ရတယ်။သူ့ရဲ့အမူအရာကလည်းပြန်ရင်းသွားပါတယ်။အမတ်မင်းနေအားလုံးကတော့စင်အောက်ကိုရောက်နေတဲ့ရှင်ပြိုင်သူကိုတွေ့ချိန်မှာမျက်လုံးပြူးနေကြတော့တယ်။ဖန်ချန်းရှိပဲဒီတိုက်ပွဲမှာသုံးခွက်အကျော်ပေးမယ်လို့ပြောထားခဲ့တာလေ။ဒါပေမဲ့အခုချိန်မှာတော့ဖန်ချန်းရှိကလှုပ်ရှားခဲ့တယ်။နောက်ပြီးတော့ရှင်ပြိုင်သူရဲ့ယုံကြည်မှုကိုအသုံးချခဲ့တယ်။ဟင်ဒီလူကအသက်ဖြင့်40နာကတ်နေပြီ။ဘာလို့ဒီလောက်တောင်အားရတာလဲ။အမှန်ပဲဖန်ချန်းရှိကိုဘယ်လိုများယုံကြည်နိုင်တာလဲ။ရှုံးမယ်ဆိုတောင်မှဒီလိုမျိုးအစော်ကားခံရပြီးတော့မရှုံးသင့်ဘူးလေအမှန်မင်းနေအားလုံးကတော့သူတို့ခေါင်းကိုခံရရင်နဲ့ထိတ်လန့်မှုကိုဖြေလျှော့ပြီးတက်ပြင်းချနေကြတယ်စင်အောင်ရောက်နေတဲ့ပြိုင်ပွဲဝင်ကတော့ကြောင်စီစီဖြစ်နေပါတယ်ဖန်ချန်းရှိလိုမျိုးအင်အားကြီးလာတဲ့သူကဘလို့များဒီလိုအရှက်မရှိတာမျိုးကိုလောက်တာလဲဖန်ချန်းရှိကအစရေကသူ့ရဲ့အစီအစဉ်ကိုသိနေတာလားဒါမှမဟုတ်ဖန်ချန်းရှိကသူ့ကိုလှည့်စားနေတာလားသူကဒေါသထွက်နေခဲ့တယ်။ဘာကြောင့်လဲ?တက်လက်ပိုင်းရှင်ပြိုင်သူကအော်ဟစ်လိုက်တယ်။ကို့ဘာကိုပြန်မေးသင့်တာမဟုတ်ဘူးလား။ဖန်ချန်းရှီကတော့သူ့လက်ကဖုန်တွေကိုခိုင်းနေပြန်ပြေးလိုက်တယ်။ကို့ဘာကိုပြန်မေးရမယ်။ထို့သူကအံ့အားသင့်သွားခဲ့တယ်။ငါ့ကိုချောင်းမြောက်တိုက်ခိုက်ဖို့ကြိုးစားတာကမိုက်မဲရကြလို့နေဆိုတာမင်းမသိဘူးလား။ဖန်ချန်းရှီကချောင်းမြောက်တိုက်ခိုက်တဲ့သူလေးဘာလို့အခုတော့ဟိုလူရဲ့အမှဖြစ်သွားရတာလဲ။မင်းမလို့တိတာလဲထိုသူရဲ့အမူအရာကလည်းပြောင်းလဲသွားတော့တယ်ဖန်ချန်းရှီဘာပြောနေလဲဆိုတာသူကောင်းကောင်းသိပါတယ်ဒါမဲ့ဖန်ချန်းရှီကဘလို့များသူ့အစီအစဉ်ကိုတိသွားတာလဲမင်းကငါ့ကိုတကယ်ယုံတာပဲငါ့ကိုတိုက်ခိုက်ဖို့အချိန်ကောင်းသုံးခုရခဲ့တယ်ဒါမဲ့လည်းငါ့ကိုစမ်းသပ်ရင်လည်းပဲအချိန်ဖြုံးနေခဲ့တယ်လေဒါကမင်းငါ့ကိုတခုခုလုပ်ဖို့ကြံနေတယ်ဆိုတာကိုပြတာပဲပထမတိုက်ခိုက်တာစမ်းသပ်မှုလားဒါမဲ့ဘလို့များကိုယ့်ရဲ့ပြိုင်ဘက်ကိုလုံးဝယုံနိုင်ရတာလဲဒါကြောင့်ငါချောင်းမြောက်တိုက်ခိုက်ဖို့ကြိုးစားနေရ ው မင်းတိတာမဖြစ်နိုင်ဘူးဒါမဲ့ငါမင်းကိုစမ်းသက်ခဲ့တာပဲ
လက်နဲ့ချပြီးတော့အရှုံးပေးမလားလို့လေမင်းကငါ့ကိုစမ်းသက်တယ်အဲ့ဒီလူရဲ့အမူအရာကတော့အေးခဲသွားတော့တယ်ဟုတ်တယ်မင်းမှနိုင်ဖို့အတွက်လမ်းမရှိဘူးမင်းရဲ့ဒဏ်ရာတွေနဲ့ဆိုရင်စင်ပေါ်တောင်မတက်လာသင့်ဘူးနောက်ပြီးတော့မင်းကအရန်ကိုနိုင်ကျင်နေတယ်အရန်ကိုလေဒါပေမဲ့မင်းရဲ့ဒဏ်ရာတွေကြောင့်ဒါကမဖြစ်နိုင်ဘူးအဲ့ဒါကြောင့်မင်းကအလစ်ချောင်းတိုက်ခိုက်ဖို့ကြံနေခဲ့တယ်အဲ့ဒါကြောင့်ငါ့ကိုတိုက်ခိုက်ဖို့အကောင်းဆုံးအခွင့်အရေးကိုဖန်တီးပေးလိုက်တာပဲငါနားလည်ပြီငါကတော်တော်လေးကိုမိုက်မဲခဲ့တာပဲထိုလူရဲ့အမူအရာကတော့မဲမောင်သွားခဲ့တယ်အဲ့နောက်သူ့ရဲ့ဘယ်လက်ထဲကအရာကိုကြည့်လိုက်တယ်တခဏတာတွေ့ဝင်နေပြီးတဲ့နောက်မှာတော့အန်ကျင်းရင်နဲ့ပြောလိုက်တယ်အမတ်မင်းကကျွန်တော်အသက်ကိုတခါခဲခဲ့တယ်ဒီနေ့မှာတော့ကျွန်တော်ကအမတ်မင်းကိုလက်နက်ပုံသုံးပြီးတော့တိုက်ခိုက်ဖို့ကြိုးစားခဲ့တယ်ကျွန်တော်လုပ်ခဲ့တာတွေအတွက်ထိုက်တဲ့အပြစ်ဒဏ်ရှိတင်ပါတယ်။ဒါမဲ့လည်းကျွန်တော်မှအမတ်မင်းအတွက်လက်ဆောင်တစ်ခုရှိပါတယ်။အမတ်မင်းလက်ခံပေးဖို့လည်းမျှော်လင့်ပါတယ်။ဟမ်ဘာပေးမှလဲ။အမတ်မင်းနဲ့တင့်လျော်မယ့်အရာတစ်ခုပါ။ငါနဲ့တင့်လျော်မယ့်အရာတစ်ခု။ဖန်ချန်းရှိရဲ့မျက်လုံးတွေကတော့တောက်ပလာတော့တယ်။သူကညာဘက်လက်ကိုဖြတ်ရင်းနဲ့ပေးပါလို့ပြောလိုက်တယ်။အမတ်မင်းဒီအရာကိုယ့်ရဲ့ပြိုင်ဘက်သတိလက်လို့ဖြစ်နေချိန်မှာသုံးဖို့အတွက်အကောင်းဆုံးအရာပါပဲတကယ်လို့ဒီအရာသာအမတ်မင်းရဲ့လက်ထက်မှာရှိမှလူတွေတိသွားခဲ့ရင်စိုးရင်ရတာကတက်လက်ပိုင်ရှင်ပြိုင်သူကတော့တွေ့ဝေစွာနဲ့ကြည်နေခဲ့တယ်ငါနားလည်ပြီဖန်ချန်းရှီကစင်မွားနေခုံချရင်နဲ့အဲ့ဒီလူရဲ့ဘေးကိုဆင်းလာခဲ့တယ်သူ့ရဲ့လက်ထက်မှာဘာပဲရှိနေရှိနေနောက်ဆုံးတော့လဲပြိုင်ပွဲကပြီးသွားခဲ့ပြီလေအမတ်မင်းဒါကယရနာခုနှစ်ပါးတစ်တာလို့ခေါ်တွေ့ပါတယ်သူလူကတစ်တာငယ်လေးတလုံးကိုဖန်ချန်းရှီရဲ့လက်ထဲကိုထည့်ပေးခဲ့တယ်။ယရနာခုနှစ်ပါးတစ်တာတယ်လား။ဖန်ချန်းရှီကသူ့လက်ထဲကတက်ထူတစ်တာလေးကိုကြည့်ရင်းနဲ့ရေရွတ်လိုက်တယ်။ဟုတ်ပါတယ်။ဒီတစ်တာလေးကမတူညီတဲ့ယရနာခုနှစ်ပါးနဲ့ပြုတ်လုထားတာ။အဲ့ဒါပြီးတော့မိုးမီသားစုရဲ့နာမည်ကျော်ပရင်ဆရာကြီးကခုနှစ်စင်ကျဲပုံတုံးလောင်းချင်းနီလန်းနဲ့ပြုတ်လုခဲ့တာပါ။ပုံမှန်အခြေအနေမျိုးမှာတော့ကောင်းခင်ရောင်ပြန်အထွတ်ထိပ်အဆင့်တက်အားနည်းသူတိုင်းကဒီယရနာကိုမခုခံနိုင်ပါဘူး။ဒါမဲ့လည်းရုတ်တရက်တုံးလိုက်ရင်တော့တဘာဝလွန်အစဉ်ကြင့်ကြံသူတောင်မှမခုခံနိုင်ပါဘူး။အင်အားကြီးလွန်းလာတာအခုပဲငါ့ကိုဒါနဲ့တိုက်ခိုက်ဖို့ပြင်နေတာလား။ဟုတ်ပါတယ်။ဒါဆိုလဲကျေးဇူးပဲ။လုံးဝကိုကျေးဇူးတင်စရာမလိုပါဘူး။ယရနာတစ်တာလေးရဲ့ပိုင်ရှင်ကောင်းတယောက်တွေ့သွားတာကိုပဲဝမ်းသာမိပါတယ်။မင်းမှအမြင်ရှိတာပဲ။အမတ်မင်းနေအားလုံးကတော့ပန်ချန်းရှီရဲ့ရီမောတန်ကိုကြားချိန်မှာမျက်လုံးပြူးနေခဲ့ကြတယ်။ဒါကနည်းနည်းထူးဆန်းလွန်းနေမဟုတ်ဘူးလား။ဖန်ချန်းရှီကသူ့ရဲ့ရှင်ပြိုင်ဘက်ကိုထောင်ချောက်ထဲရအောင်လှုပ်ခဲ့တာတောင်မှအဲ့ဒီလူကသူ့ကိုလက်ဆောင်ပေးနေသေးတယ်။အနည်းဆုံးတော့ဖန်ချန်းရှီကဝက်လိုက်တင်နေမဟုတ်ဘူးလား။ငါထင်တယ်စိတ်ထားကောင်းတဲ့လူတွေကတော့အမြဲရလက်ကောင်းကောင်းမရဘူး။ပြိုင်ပွဲကတော့တခဏအတွင်းမှာပြီးဆုံးသွားခဲ့ပါပြီ။ရလက်ကတော့မျောလင့်ထားတဲ့အတိုင်းပါပဲ။ဒါမဲ့လေဖြစ်စဉ်တွေကတော့ပါဇက်အဟောင်းသာဖြစ်နေစေခဲ့တယ်။စာစစ်သူကရလက်ကိုကြီးညာပြီးတဲ့နောက်မှာတော့ဘိုလ်လူပွဲကိုစတင်ဖို့အတွက်ပြင်ဆင်လိုက်တော့တယ်။ဒီတစ်ခေါက်ပြိုင်ပွဲကတော့ရန်ရွယ်နဲ့ဖန်ချန်းရှီတို့ရဲ့ပြိုင်ပွဲပါပဲ။သူတို့ရဲ့အတွေးတော်စာမပွဲရလက်အရာဒီပြိုင်ပွဲကဘသူကတော်ဝင်စာမပွဲရဲ့ထိပ်သီးဖြစ်မလဲဆိုတာကိုဆုံးဖြတ်ပေးမှာပါပဲ။ဖန်ချန်းရှီပဲနိုင်မလား။ဒါမှမဟုတ်ရန်မိသားစုကရန်ရွယ်ပဲနိုင်မလား။အမတ်မင်းနေရတော့စင်မြင့်ဘွားလူနေရောက်ကိုကြည့်နေခဲ့ကြတယ်။သူတို့တွေအားလုံးကတော့နောက်ဆုံးရလက်ကိုခံမှန်းနေခဲ့ကြပါတယ်။သူတို့မြင်တဲ့လောက်အရာဆိုရင်တော့ဖန်ချန်းရှီကကောင်းခင်ရောင်ပြန်အထွတ်အထိပ်အစ်စင်မှာရောက်နေပါပြီ။ရန်ရွယ်ရဲ့ရှင်ချင်းဆွေကိုတိုက်ခိုက်ပုံကိုမြင်ပြီးတဲ့နောက်မှာတော့ရန်ရွယ်ကလည်းကောင်းခင်ရောင်ပြန်အထွတ်အထိပ်အစ်စင်ကိုရောက်နေတယ်ဆိုတာသိကြလာပါတယ်။အဲဒါကြောင့်ဒါကကောင်းကင်ရောင်ပြန်အထွတ်ထိပ်အစ်စ်နှစ်ယောက်သားကတိုက်ပွဲဖြစ်တယ်လို့အသက်18နှစ်အောက်လူငယ်နှစ်ယောက်သားကတိုက်ပွဲလည်းဖြစ်ပါတယ်။တော်ဝင်ဇာမပွဲရဲ့ထိပ်သီးဖြစ်ခြင်းကနောက်ထပ်အထူးထိပ်ပဲတစ်ခုလည်းရှိနေခဲ့ပါတယ်။ကြီးမြတ်တဲ့ရှာမင်းဆက်ရဲ့ထိပ်တန်းအရေးချင်းဖြစ်ကြောင်းတော်သားဘသူဖြစ်မလဲ။စင်မြင့်ပေါ်မှာတော့ရန်ရွယ်နဲ့ဖန်ချန်းရှိတို့ကတယောက်ကိုတယောက်စိုက်ကြည့်နေခဲ့ကြတယ်။ငါတို့နောက်တစ်ခါတိုက်ရမယ်လို့ခံမှန်းပြီးသားပါ။ဖန်ချန်းရှိကပြောလိုက်တယ်။မှန်တာပေါ့။ငါတို့မျိုးတော်ကနေထွက်ခွာတဲ့အချိန်ကလေးကမင်းကငါ့ကိုအနိုင်တိုက်မယ်လို့ပြောခဲ့တယ်။အခုတော့မင်းမှအခွင့်အရေးရှိပြီ။သူတို့တွေကတငယ်ချင်းတွေပါပဲ။ဒါမဲ့လည်းတိုက်ပွဲကိုတော့ရှောင်လွှဲလို့မရပါဘူး။
ကောင်းပြီလေငါတို့တိုက်ခိုက်ဖို့လက်နက်သုံးကြမလားမင်းရောသုံးပါလားမသုံးဘူးဒါဆိုငါလည်းမသုံးဘူးရရွေကချက်ချင်းဆိုသလိုတောင်ထဲမြေမိုးမြေရက်တောင်ကိုသိမ့်လိုက်တယ်အမတ်မင်းတွေအားလုံးကတော့ရရွေရက်တောင်သိမ့်လိုက်တာကိုမြင်ချိန်မှာစိုးရိမ်လာကြတော့တယ်ဖန်ချန်းရှီကယုံလို့ရလို့လားပထမပြိုင်ပွဲကတော့အကောင်းဆုံးဥပမာပဲလေပင်ရံကတော့အမတ်မင်းတွေကိုစိတ်ပျက်စွာနဲ့ကြည့်နေခဲ့တယ်အဲ့နောက်တွန့်အရှင်ကိုကြည့်လိုက်ချိန်မှာတော့သူကအလွန်အမင်းတည်ကြည်စွာနဲ့စိတ်ဝင်တစားကြည့်နေတာကိုမြင်လိုက်ရတယ်သူမရဲ့မျက်လုံးတွေကတော့ဒီအချိန်မှာတလက်လက်တောက်ပလာတော့တယ်အကူတော်ချောက်ဖန်ချန်းရှီကရံရွက်ကိုလှည့်စားမယ်လို့ထင်လားတွန့်အရှင်ကဒီပြိုင်ပွဲစကြတဲ့ကတော်တော်လေးကိုမပျော်မရွှင်ဖြစ်နေခဲ့တာပင်းရံရဲ့စကားကိုကြားချိန်မှာတော့သူကသူမဘက်ကိုပြန်လဲကြည့်လိုက်တယ်ဖန်ချန်းရှီရဲ့စကားဆိုတာယုံလို့ရတဲ့အရာမဟုတ်ဘူးတွန့်ရှင်ကချက်ချင်းဆိုသလိုပြန်ပြေးလိုက်တယ်ဒီလိုလားဒါဆိုရင်အလောင်းစားလေးနည်းနည်းလုပ်ကြည့်ရအောင်ဟမ်ပင်းရံကဘာနဲ့လောင်းကြီးထက်ချင်တာလဲပင်းရံကြားတာကတော့အကူချောက်မှာနေကိုခွင်းနိုင်တယ်လို့နာမည်ရထားတဲ့လေးနယ်များရှိတယ်ဆိုငါ့ရဲ့နေခွင်းလေးကိုတော့မပေးနိုင်ဘူးဒါကငါ့ရဲ့ကိုယ်ပိုင်လက်နက်ပဲအကူကလည်းအကူမှာလက်နက်တွေအပြည့်ရှိပေမဲ့မြင်းပြန်ကောင်းကောင်းတကောင်တော့မရှိဘူးမလားဒီမှာလောင်းတဲ့အခွင့်အရေးကိုသုံးပြီးတော့ကိုယ်ပိုင်မြင်းပြန်ကောင်းကောင်းတည်စီရအောင်လုပ်ရင်ရောဘယ်လိုလဲပင်ရံကသွန့်ရှင်ရဲ့အမူအရာကိုမြင်ချိန်မှာတော့သူမလက်မလျှော့ဘဲနဲ့တခြားနီးလန့်နဲ့တိမ်သွင်းဖို့အတွက်ကြိုးစားနေခဲ့ပါတယ်။ပင်ရံကကြောက်စိမ့်နှင်းကိုလောင်းကြီးထက်မလို့လား။သွန့်ရှင်ရဲ့မျက်လုံးတွေကတော့တောက်ပသွားတော့တယ်။မျိုးတော်တစ်ခုလုံးမှာကြောက်စိမ့်နှင်းကတကောင်နဲ့ရှိတာလေ။အဲ့ဒါကလည်းသူအရန်လူကျင်နေခဲ့တဲ့မြင်းပြန်ပါပဲ။ဒါပေမဲ့ကြောက်စိမ့်နှင်းကပင်ရံရဲ့ချင်းမြတ်နိုးလာစွာသောပိုင်ဆိုင်မှုဖြစ်နေခဲ့တယ်။ဒါတော့သူမလုံးဝလောင်းမှာမဟုတ်ပါဘူး။ဘာပြောတယ်ကြောက်စိမ့်နေနဲ့လားပင်းရံကခရမ်းလျက်စီနဲ့လောင်းပါခရမ်းလျက်စီမြင်းပြန်ကညီတော်ကိုရဲ့မြင်းမလားမစိုးရိမ်ပါနဲ့ခရမ်းလျက်စီကပင်းရံရဲ့နန်းဆောင်ထဲမှာရှိနေတာလေအဲ့တော့ပင်းရံရဲ့အပိုင်ဖြစ်နေပြီပင်းရံကကိုစကားနဲ့ကိုဂရိတီပါတယ်မင်းသားကိုကတော့ဒီစကားတွေကိုကြားနေချိန်မှာသူ့ရဲ့အမူအရာကခါတက်သွားတော့တယ်ခရမ်းလျက်စီကသူ့မြင်းပြန်လေဒါမဲ့လေအခုတော့သူပြန်မရသေးဘူးជីကူရံကသူ့စီရနေငှားလာတော့ကသူပြန်လာရင်ပင်းရံလည်းပြန်ပေးစီရမယ်လို့ဂရိပြုခဲ့တာဒါမဲ့လေជីကူရံကကောင်းကင်တာကိုခမ်းမမှာပဲနေပြီးတော့ပြန်မလာတော့ဘူးဒီလိုနဲ့ပဲသူ့ရဲ့ခရမ်းလျက်စီမြင့်လျောက်ကြီးမားတဲ့ဆုံးရှုံးမှုဖြစ်ရတော့မယ်ជីကူရံကစာတစ်စောင်ပေးလိုက်ရင်တောင်မှပင်းရံကစာအုပ်မျိုးချပြီးတော့တက်တေဖြောက်ပစ်ပြီးမင်းကိုပြန်ပေးတော့မှာမဟုတ်ဘူးအခုချိန်မှာတော့မင်းသားကိုရဲ့နှလုံးသားကကွဲအပ်ကုန်ပါပြီ။သူမစီရနေအတင်းကျပ်ပြန်ယူရမလား။ပင်းရံနန်းဆောင်ကရှင်ဘရင်ရဲ့နန်းဆောင်ထက်တောင်မှအဆောင်အကျပ်တွေများလွန်းပါသေးတယ်။သူမကိုအကျိုးအကြောင်းပြောပြပြီးတော့ပြန်တောင်းရင်ရော။တက်တေတွေကိုလည်းပင်းရံကဖြောက်ပြက်ပြစ်လိုက်ပြီးပင်းရံကဖြောက်ပြက်ပြစ်လိုက်ပြီးလေ။နောက်ပြီးတော့ပင်းရံကဧကရရဲ့အရေးပေးခံရဆုံးသောသမီးတော်။တက်တေမရှိဘဲနဲ့သူမကိုတွားထီလို့ရတာလုံးဝမရှိဘူး။သူရဲ့ခရမ်းလျက်စီလေးကတော့မိစ္ဆာရဲ့လက်ထဲကိုကြားရောက်သွားပါပြီ။အခုချိန်မှာတော့ပင်းရံကသူ့ရဲ့ခရမ်းလျက်စီလေးကိုလောင်းကြီးစားကြီးအဖြစ်တောင်သုံးနေခဲ့ပြီ။နောက်ပြီးတော့သူတစ်ယောက်လုံးရဲ့ရှေ့မှာဒီလိုလုံးနေတာလေ။နှလုံးသားထဲကနာကျင်မှုကိုသူကိုယ်တိုင်ပဲနားလည်နိုင်မှာတော့တယ်။တွန့်ရှင်ကတော့မင်းသားကိုကိုကြည့်ရင်နဲ့မေးမြန်းဟန်ပြုတ်နေခဲ့တယ်။မင်းသားကိုကတော့ခေါင်းငိတ်ပြနေခဲ့တယ်။သူ့မျိုးကိုသူပြန်မရမှာတော့အ ਨੇ ဆုံးအရေးပေးမှုကောင်းကောင်းရအောင်လုပ်ရမယ်လေ။ကောင်းပြီလေ။ဖန်ချန်းရှီကသူ့တားကိုသုံးလိုက်မယ်လို့ငါလောင်းမယ်။တွန့်ရှင်ကခရမ်းလျက်စီမြင်းပြန်ပင်းရံလက်ထဲကိုရောက်နေပြီဆိုတာနားလည်လိုက်တဲ့အတွက်သဘောတူလိုက်တော့တယ်။အလောင်းစားမြောက်ပြီ။ပင်းရံကသူမရဲ့စိတ်လှုပ်ရှားမှုကိုမထိန်ချုပ်နိုင်အောင်ဖြစ်နေခဲ့တယ်။တွန့်ရှင်ကတော့တော်တော်လေးကိုပျော်ရွှင်နေခဲ့တယ်။သူပျော်ရွှင်နေတာကတော့ပြိုင်ပွဲကြောင့်မဟုတ်ပါဘူး။ဒါမဲ့လေတယောက်ယောက်သူ့ကိုခရမ်းလျက်စီမြင်းပြန်ရအောင်လုပ်ပေးတော့မှကြောက်မှာပဲ။သူကတော်တော်လေးနေလို့ထိုင်လို့ကောင်းလာခဲ့တယ်။ပင်းရံကဘာလို့များသူ့ကိုလောင်းကြီးထက်လဲဆိုတာဖန်ချန်းရှီလည်းမတွေးတတ်ခဲ့ပါဘူး။သူကရံရွက်ကိုပဲအာယုံစိုက်နေခဲ့တယ်။ရံရွက်ရဲ့ပြင်းထန်လာတဲ့ကိုကူကူယုံကြည်မှုကိုသူခံစားလို့ရနေခဲ့တယ်။အလွန်မင်းကိုပြင်းထန်တဲ့ကိုကူကူယုံကြည်မှုပါ။ငါစင်သစ်ဖြစ်ပြီ
ငါလည်းစင်တင်ဖြစ်ပြီ။ကဲဒါဆိုလဲစားလိုက်ကြရအောင်။ကောင်းပြီလေ။အမတ်မင်းနေရဲ့မျက်လုံးထဲမှာတော့ဖန်ကျန်းရှီကဘသူ့ကိုမှတန်ဖိုးရှိတယ်မထင်သူမလေးမစားပြုတ်တတ်သူတယောက်ပါ။ဒါမဲ့လဲသူကရံရွယ်နဲ့အတူအပြန်အလှန်ဥညွတ်နေခဲ့တယ်။ဒါကတော့အမတ်မင်းနေကိုစိတ်ရှုပ်ထွေးစေခဲ့တယ်။သူတို့ရဲ့စိတ်ရှုပ်ထွေးမှုတွေကတော့ထိတ်လန့်မှုနဲ့အစားထိုးသွားခဲ့ပါတယ်။စင်မောကနေဖွင့်ဆိုတဲ့အတန်ထွက်လာချိန်မှာပဲအမတ်မင်းနေအလုံးနှိပါကလည်းတိုက်ပွဲကိုကြည့်လို့စိတ်ကြောင့်ချက်ချင်းပဲမတက်ရက်ကုန်ခဲ့ကြတယ်။ရံရွယ်ကတော့လှုပ်ရှားပါပြီ။ပုံမှန်အတိုင်းဆိုရင်ဒီအမတ်မင်းနေကလည်းထားကြည့်ကြမှာမဟုတ်ပါဘူး။ဒါမဲ့လည်းအခုဒီချိန်မှာတော့ဧကရိလင်းမှုပိုင်းကိုယ်တိုင်တောင်မှသူ့ရဲ့ခုံမောကနေထားကြည့်ခဲ့တယ်။ရံရွယ်ကဒီစကားလုံးတွေကိုပြောပြီးတဲ့အချိန်မှာပဲသူ့ရဲ့အမှုရာကနာကျင်မှုတွေပြင်းထန်လာပြီးချွေးသီးချွေးပေါက်တရနှစ်ဖူးပေါ်ကနေစီးကျနေခဲ့တယ်။ပို့ပြီးတော့အရေးကြီးတာကတော့သူ့ရဲ့ခြေထောက်နှစ်ဖက်အောက်မှာအနီဖြော့ဖြော့ရေဝဲတွေရှိနေခဲ့တယ်။ဒါကလေတူးကြောင့်ဖြစ်ပေါ်လာတာမဟုတ်ပါဘူး။သူတို့တွေကလေတူးရဲ့အလွာပါးလေးကနေဖြစ်ပေါ်လာတာပါ။မှန်တယ်။ရံရွယ်ကအဲ့ဒီနေရာကိုဝင်ခဲ့ပြီးပြီ။ဖျားကြီး तू ကအသက်16နှစ်ပဲရှိသေးတာလေ။နောက်ပြီးတော့ကောင်းကင်ရောင်ပြန်အဆင့်ကိုရောက်ခါစားပဲရှိသေးတာ။သူ့အဖေကဘလို့များဒီကလေးကိုသွေးစွန်းနေတဲ့ဒေတာကြီးစီကိုပို့လိုက်နိုင်တာလေ။ရံမီသားစုကနေဒီလိုနေရာကြီးကအသက်ရှင်လျက်ထွက်လာနိုင်တဲ့သူရှိမယ်လို့မထင်ထားခဲ့မိဘူး။ तू ကအသက်16နှစ်ပဲရှိသေးတာလေ။တော်တယ်ရံရွယ်ကြည့်ရတာရလက်ကတော့ဆုံးဖြတ်ပြီးသားဖြစ်နေပြီ။ဒါမဲ့ညီလာခံစာမျိုးပွဲကတော့စိတ်ဝင်စားစရာကောင်းတော့မှာပဲ။အမတ်မင်းနေအားလုံးကတော့သူတို့မြင်နေရတာကိုကြောက်လန့်နေခဲ့ကြတယ်။ဖန်ကျန်းရှိကိုသူတို့ကတနာစပွဲအရာတခုလိုကြည့်နေကြပါတယ်။ငါအဲ့ဒီအချိန်တုန်းကနေရာတခုကိုသွားခဲ့တယ်။ငါသွားကျင်ခဲ့တဲ့နေရာတခုကိုရံရွယ်ကတော့သူ့ကိုသူပြောနေမှာပဲ။အဲ့နောက်သူ့ရဲ့နှစ်ဘူးဘောကချွေးတွေကိုတုံးလိုက်တော့တယ်။ဘယ်နေရာကိုလဲ။ဖန်ကျန်းရှိကရံရွယ်ရဲ့အမူအရာကိုမြင်ချိန်မှာသူကတိလိုစိတ်အပြင်းနဲ့မေးလိုက်တယ်။ရံရွယ်ကဘယ်တော့ငါမှသူ့ရဲ့အကြောင်းကိုပြောမပြခဲ့ပါဘူး။အဲ့ဒါကြောင့်ဖန်ကျန်းရှီကလည်းတကားမှမမေးခဲ့ဘူး။နတ်ဆိုးကျောင်းတော်ရဲ့ကောင်းကင်ယတနာခမ်းမလိုမျိုးတူညီတဲ့အပြိုင်နယ်မြေတစ်ခုရှိတဲ့နေရာ။သူ့ကိုတော့တခြားသူတွေကကောင်းကင်ဘုံကိုစန့်ကျင်တဲ့နေရာလို့ခေါ်တယ်။ဒါမဲ့လည်းရံမီသားစုကတော့ဘိုးဘေးပြည်ပင်ခမ်းမတော်လို့ခေါ်တယ်။ဘိုးဘေးပြည်ပင်ခမ်းမတော်ဖန်ကျန်းရှီကစိတ်ရှုပ်ထွေးစွာနဲ့ပြောလိုက်တယ်။ဟုတ်တယ်။ငါတိုက်ခိုက်တော့မယ်။ရံရွယ်ကနောက်ထပ်မပြောတော့ပါဘူး။လာခဲ့လေဖန်ကျန်းရှီကလည်းခေါင်းငိမ့်လိုက်တယ်။သူကဒါကိုရင်ဆိုင်ဖို့အတွက်ပြင်ဆင်ထားပြီးသားပါ။အရွယ်အစားပြောင်းလဲစီ။အေးဆက်တဲ့လေကဖန်ကျန်းရှီရဲ့ရှေးရပုံရိပ်ကိုတိုက်ခတ်သွားခဲ့တယ်။အေးစိနေတဲ့ဖန်ကျန်းရှီကတော့မျက်လုံးပြူးသွားခဲ့တယ်။ရံရွယ်ကအရင်အားထက်အင်အားကြီးလာတာကိုသူသိပါတယ်။ဒါမဲ့လည်းရံရွယ်အခုပြသနေတဲ့အင်အားနဲ့အလျင်တုန်းကတော့အရင်ကနဲ့လုံးဝကိုကွာခြားနေခဲ့တယ်။ဘာတွေများပြောင်းလဲသွားတာလဲ။ဖန်ကျန်းရှီကလေးအိမ်နီလန်းကိုတုံးပြီးတော့ခုံရှောင်ဖို့စူးစမ်းလိုက်တယ်။ဒါမဲ့လည်းအချင်းနီးတာဖြစ်နေခဲ့တယ်။ရံရွယ်ကအလင်းတန်းတစ်ခုလိုပဲလှုပ်ရှားရင်းနဲ့သူ့ရဲ့ဘေးကိုရောက်လာခဲ့တယ်။ဖန်ကျန်းရှီကဘလို့မှရှောင်လွှဲနိုင်ခြင်းမရှိသလိုသူ့တွေးထင်ထားခဲ့တာထက်လည်းတော်တော်လေးကိုပုံမြန်နေခဲ့တယ်။ဒါကတော့ဖန်ကျန်းရှီမြင်ခဲ့မှုတဲ့အလင်းနှုံးမှပဲ။ရင်ရှမ်းရဲ့သူ့ကမိန်လောကထဲမှာတုံးခဲ့တဲ့အရှိန်နှုံးနဲ့အတူတူပါပဲ။ဒီလာပိုင်းနဲ့အတွင်မှာတဘာဝလုံအစဉ်ကိုများရောက်ချသွားတာလားဖန်ကျန်းရှီကဒါကိုတွေးနေချိန်မှာပဲစူးရှထက်မြက်တဲ့အငွေတက်တရသူ့စီကိုဝင်ရောက်လာခဲ့တယ်အဲဒါကြောင့်သူကလည်းခုံရှောင်လိုက်တယ်သူ့ရဲ့အင်ကြီးလက်ရှိကတော့အင်ကြီးလက်တို့အဖြစ်ကိုပြောင်းလဲသွားရပါပြီဒီချိန်မှာပဲစင်ပေါ်မှာအကွဲကြောင်းတစ်ခုပေါ်လာခဲ့တယ်ဓာတ်နဲ့ခွဲခြားလိုက်သလိုမျိုးတိတိကျကျအောင်ပြက်ထွက်သွားတာပါကြောက်တုံးနေတောင်မှပြက်ကုန်ကြတယ်ဖန်ကျန်းရှီကတော့မျက်လုံးတွေပြူးကျယ်သွားပါတယ်ဘိုင်းလေသူကရံရွယ်ကိုကြည့်လိုက်ချိန်မှာတော့ရံရွယ်မလှုပ်ရှားတာကိုတွေးလိုက်ရတယ်ဖန်ကျန်းရှီရှိနေတဲ့နေရာမှာပဲရက်တက်နေစေပါပဲသူကအနီဖြော့ရောင်ရေဝဲတွေရဲ့အပေါ်မှာရက်ရင်နဲ့အလွန်အမင်းကိုနာကျင်နေမှာပဲဒါမဲ့ဖန်ကျန်းရှီပို့ပြီးတော့အာယုံစိုက်နေတာကတော့ရံရွယ်ကလက်နဲ့တကူတောင်မှမကင်ထောက်လေအဲဒါကြောင့်ဘာအများစင်မြင့်ကိုကွဲအပ်စေတာလဲအမှန်မင်းနေအားလုံးကတော့ဒီပြည့်စည်မှုကိုမြင်တဲ့အချိန်မှာတအံတော်ဖြစ်နေခဲ့ကြတယ်။သူတကယ်ပဲနားလည်သွားပြီ။ဟုတ်တယ်။သူတကယ်ပဲဒီပြည့်စည်မှုအင်အားကို
အသက်16နှစ်မှာနားလည်ခဲ့ပြီ။တမိုင်းတလျှောက်မှာကောင်းကင်ရောင်ပြန်အစင်းနဲ့ဒီလိုအင်အားမျိုးကိုရတဲ့သူတွေရှိခဲ့တယ်။ဒါမဲ့လည်းအသက်16နှစ်ကတော့ဒီတယောက်ပဲရှိသေးတယ်။ဘာမှတန်တရားဖြစ်စရာမလိုဘူး။သူကရန်မီသားစုရဲ့အောင်မြင်သူဖြစ်လာမှအမှန်ပဲ။ဒီပြိုင်ပွဲပြီးသွားရင်တော့အီကူရစ်မှာရန်ရွက်အတွက်ဘလို့အစီအစဉ်တွေရှိမလဲသိကျင်လိုက်တာ။အမှန်မင်းနေအားလုံးကတော့ရံရွက်ကိုအာယုံဆိုင်နေကြပါတယ်တယောက်ကမှဖန်ချန်းရှီကိုမကြည့်ကြတော့ပါဘူးရံရွက်နဲ့ဖန်ချန်းရှီတို့နှစ်ယောက်ကိုထိတ်တန့်ကြောင်းတော်သားပွဲအတွက်သူတို့ကိုဒါရွေးချယ်ခိုင်းမယ်ဆိုရင်သူတို့က80ရာခိုင်နှုန်းလောက်ကိုရံရွက်ကိုပဲရွေးချယ်ကြမှာပါအကြောင်းရင်းကတော့ရိုးရှင်းပါတယ်ရံရွက်ကလွမ်းမိုးမှုကြီးမားတဲ့မိသားစုဟာဖြစ်တာကြောင့်ပါပဲထုံးစံတိုင်းရံရွက်ကညီလာခံအကြောင်းနဲ့နိုင်ငံရေးလက်ကော့တွေအကြောင်းကိုပို့ပြီးတော့နားလည်ပါတယ်သမိုင်းတလျှောက်မှာအာနာရှင်နေတဲ့ပြည်သူတွေကြတိုက်ပွဲတွေအများဖြစ်ခဲ့တယ်။ဒါမဲ့လည်းကြီးမြတ်တဲ့ရှာမင်းဆက်မှာတော့ဒီလိုအဖြစ်မျိုးတွေကပြင်းထန်ခဲ့တာမရှိပါဘူး။အဲဒါကြောင့်လွမ်းမိုးမှုကြီးမားတဲ့မိသားစုကလာတဲ့သူတွေကပို့ပြီးတော့အခွင့်အာဏာများလေရှိကြတယ်။နောက်ဆုံးတော့လည်းအင်ပါယာကမျိုးဆက်တွေအများကြီးကိုဖျက်ချော်ခဲ့ပြီးပါပြီ။ခက်ခဲတဲ့အချိန်တွေကလည်းကုန်ဆုံးသွားခဲ့ပြီ။အခုတော့အမတ်မင်းတွေအားလုံးကသူတို့ရဲ့လူကျင်လောဘနာမည်ကောင်းသူတို့မိသားစုနဲ့သူတို့ရဲ့မျိုးဆက်တွေနေရာမြဲဖို့ပဲစ조사နေကြတော့တယ်သူတို့ကတာမန်ပြည်သူတယောက်ညီလာခံကိုဖောက်ဝင်လာမယ့်အကြောင်းကိုဘလို့မှလက်မခံနိုင်ကြပါဘူးအ ਨੇ ဆုံးတော့လေအဲ့ဒီပြည်သူကယာတူမမြင့်တင်ပါဘူးဖန်ချန်းရှီကအမတ်မင်းနေပါတွေးနေလဲဆိုတာကိုမသိရှာပါဘူးသူကရံရွက်ခြေထောက်အောက်ကရေဝဲကိုပဲစိတ်ဝင်စားနေခဲ့တယ်နောက်ပြီးတော့ရံရွက်ကဘလို့များစင်မြင့်ကိုလက်နက်တစ်ခုတောင်မပါဘဲနဲ့ခွဲပြစ်လိုက်လဲဆိုတာကိုသိကျင်နေသေးတယ်။သူမေးတင်လား။ဖန်ချန်းရှီကတော့ရံရွဲကိုမေးလိုက်မယ်ဆိုရင်ရံရွဲလုံးဝကိုဖြေမယ်ဆိုတာသူသိပါတယ်။ဒါမဲ့လည်းအခုလိုနှစ်ယောက်တွဲတိုက်ပွဲမှာတော့ရံရွဲကစကားမဆခဲ့သလိုသူကလည်းမမေးခဲ့ပါဘူး။နောက်ပြီးတော့ရံရွဲနာကျင်နေတာကိုလည်းသူမြင်နေရတယ်လေ။ဒါကြောင့်ဒီအခြေအနေကိုထိမ့်သိမ့်ဖို့အတွက်ရံရွဲကခက်ခဲနေတယ်ဆိုတာကိုသူခံစားမိနေခဲ့တယ်။ဖန်ချန်းရှီကလည်းအချိန်တူအတော်အတွင်းမှာတက်ခရင်နီလန်ကိုတင် जा ပြီးတော့ပုံတူကူပြီးသူ့အစွမ်းကိုမြင့်တင်နိုင်ခဲ့တယ်။တက္ကနာတာစဉ်းစားပြီးတဲ့နောက်မှာတော့ဖန်ချန်းရှီကဒီနီလန်ရဲ့အစွမ်းကိုမြင်ရဖို့အတွက်အကောင်းဆုံးနီလန်ကတိုက်ခိုက်ဖို့ပဲဆိုတာကိုနားလည်လိုက်တယ်။ဒီလိုမှပဲရန်ရွေးရဲ့အစွမ်းကိုလည်းသိရှိနိုင်ပါလေ။ဒီချိန်မှာတော့သူကခြေရမဲ့တောင်းကိုသုံးလို့မရနိုင်တဲ့အတွက်ရေခဲနံရံကတင်ယူခဲ့ရတာတွေကိုလည်းအသုံးချဖို့မဖြစ်နိုင်ပါဘူး။အဲဒါကြောင့်အလင်းနန်းတွေကိုပဲတုံးပြီးတော့တိုက်ခိုက်ရမယ်။ဖန်ချန်းရှီကခုံလွားလိုက်တယ်။ရံရွယ်မတုံ့ပြန်နိုင်ခင်မှာပဲသူကကြောင်စိမ့်အလင်းတန်းတွေကိုဆွဲထုတ်လိုက်တယ်။တစ်ခုကနေနှစ်ခုဖြစ်လာ။နှစ်ခုကနေသုံးခု။သုံးခုကနေတန်းကြီးဆက်လက်ဖြစ်ပျက်စေ။ဖန်ချန်းရှီကဒီနီလန်းကိုကြည်ကူရန်တုံးပြီးတော့လက်မိုးတွေကိုကာကွယ်ခဲ့တဲ့အကြောင်းမြင်ဘူးခဲ့ပါတယ်။ကြည်ကူရန်လိုမကျွမ်းကျင်တောင်မှရံရွယ်ရဲ့တိုက်ခိုက်မှုကိုတားဆီးဖို့အတွက်တော့သုံးနိုင်ပါသေးတယ်။သူဒီလိုတွေးတာကတခြားနီလန်မရှိတာကြောင့်ပါပဲ။ရံရွယ်ရဲ့မျက်လုံးတွေကတော့တိုးပွားလာတဲ့နာကျင်မှုနဲ့အတူပုံမှုပြီးတော့တောက်ပလာခဲ့တယ်။သူ့ရဲ့ခြေထောက်တရားလည်းရေဝဲထဲကိုပို့ပြီးတော့နင်းမြုပ်သွားခဲ့တယ်။ဒါမဲ့လည်းရံရွယ်ကစိတ်ထဲရှိဟန်မတူပါဘူး။ဖန်ချန်းရှီကဓာတ်သိမ်းတန်းချီပုံရိပ်ကိုသုံးနာမြင်ချိန်မှာတော့သူကတိတ်မအံ့ဩခဲ့ဘူး။ဒါကတော့နတ်ဆိုးကျောင်းတော်ရဲ့ထိတ်တန့်လို့ဝယ်ပညာရဲ့လို့လဲဆိုနိုင်တယ်လို့အင်အားအတော်ကြီးတဲ့ပညာရဲ့ပါပဲ။အားနေချက်မရှိတဲ့လောက်ကိုတန်မာလာတဲ့နီလန်လည်းဖြစ်ပါတယ်။ခုခံတဲ့နေရာမှာအကောင်းဆုံးသောအသုံးပြုမှုလည်းဖြစ်ပါတယ်။လူတယောက်ကဘလောက်ပဲမြန်မြန်အလင်းသားတွေထက်တော့မမြန်နိုင်ဘူးလေ။အလင်းသားတွေကိုဖျက်ဆီးဖို့ကြိုးစားသူတိုင်းကလည်းဝါမျိုးဖျက်ဆီးခံရမှာပါပဲ။အတင်းထိုးပါဝင်နိုင်မှာပဲဖြစ်မယ်။အစုံမတက်နိုင်တဲ့အလင်းသားတန်းကြီးနဲ့စုံစည်းမှုကတော့အိမ်မက်ဆိုးလို့ဖြစ်နေလိမ့်မယ်။ရံရွယ်ကတော့ထိုးဖောက်ဖို့ကြိုးစားနေပါတယ်။ဒါမဲ့လည်းသူ့ရဲ့နီလန်းကတော့ပုံမှန်မဟုတ်ခဲ့ဘူး။ဖန်ချန်းရှီကအလင်းသားကိုလက်ကလွတ်လိုက်ခြင်းကလေးကရံရွယ်ကခုံလွှားပြီးသားပါ။သူကဖန်ချန်းရှီရဲ့နောက်ကိုရောက်သွားပြီးတော့တင်ဂီတတစ်ခုကိုဆွဲသားလိုက်တယ်။အနီဖြောက်ရောင်အလင်းသားကတော့တောက်ပလာခဲ့ပါပြီ။အဲဒီနောက်မှာတော့အလင်းသားကဖန်ချန်းရှီစီကိုတိုးဝင်သွားခဲ့တယ်။အံ့ဩစရာမရှိတော့အောင်ပဲအနီရောင်အလင်းသားနဲ့အလင်းသားတို့ကတိုက်မိတော့တယ်။သိမ့်မကြခင်မှာပဲအလင်းသားတွေကပိုက်ကွန်တပွဲပောက်ကွဲသွားပြီးတော့အလင်းသားကလည်းပြန်တန်းနေတော့တယ်။ငါတားဆီးလိုက်နိုင်ပြီလား။ဖန်ချန်းရှီရဲ့မျက်လုံးတွေကတောက်ပလာခဲ့တယ်။
သူကနီလန်းကိုပြောဖို့ပြင်လိုက်ချိန်မှာပဲရံရွယ်မရက်တန့်သေးဘူးဆိုတာကိုနားလည်လိုက်တယ်။ရံရွယ်ကသူ့နောက်ကျောကိုနောက်တစ်ချိန်ရောက်လာပြန်တယ်။အဲ့ဒီအချိန်မှာပဲသူ့ရဲ့အရှိန်တုံးကလည်းမထင်မနိုင်လောက်မျက်စံလာခဲ့တယ်။ဒီအချိန်မှာနောက်ထပ်အနီဖြောက်ရောင်အလင်တန်းကတောက်ပလာပါပြီ။ဖန်ချန်းရှိကတော့မျက်လုံးပြူးသွားတော့တယ်။သူကနောက်ထပ်အလင်တန်းတစ်ချောင်းကိုပြစ်လွတ်လိုက်ပြီးတော့အလင်တန်းကိုကွဲထွက်စေပြန်တယ်။တခုချင်းစီကတော့အရင်တစ်ခုစီတက်ပို့ပြီးတော့တင်းငယ်ခဲ့တယ်။နောက်ပြီးတော့လိုအပ်တဲ့အချိန်ကလည်းအရင်တစ်ခုတက်ပို့ချခဲ့တယ်။ဖန်ချန်းရှိကဒီနီလန်းကိုတိတ်နားမလဲသေးပါဘူး။နောက်ဆုံးတော့လေဒါကလွန်ခဲ့တဲ့နေ့ပိုင်းကမှသူစသုံးခဲ့တဲ့နီလန်းလေ။ချီကူရန်လှုပ်တလို့မျိုးမျက်တောင်တကက်အချိန်တွဲမှာတော့ကြီးမားတဲ့အလင်းနှမ်းပိုက်ကူကြီးကိုမလုံနိုင်သေးပါဘူး။ရံရွယ်ကတော့ဖန်ချန်းရှိသူ့ရဲ့ဒါအလင်းနှမ်းတွေကိုမတားဆီးနိုင်တဲ့နေရာမှာရောက်နေပါတယ်။အဲဒါကြောင့်သူကလည်းရံရွယ်ရဲ့တိုက်ခိုက်မှုကိုတားဆီးဖို့အတွက်နောက်ထပ်အလင်းသားတစ်ချောင်းကိုထပ်သုံးဖို့ပဲရွေးချယ်ခဲ့တယ်။အဲဒါကြောင့်နောက်ထပ်အလင်းသားတစ်ချောင်းကပြေးထွက်သွားပြန်တယ်။အနီဖြော့ရောင်အလင်းတန်းနဲ့တိုက်မိပြီးတော့နောက်ထပ်တစ်ပတ်အလင်းကွန်ရက်ဖြစ်ပေါ်လာပြန်တယ်။ဒါမဲ့ဒီချိန်မှာတော့ရံရွယ်ကနောက်တနေရာကိုရောက်နေပါပြီ။သူကနောက်ထပ်အလင်းနှမ်းကိုထပ်ပြီးတော့ပြစ်လို့ပြန်တယ်။ဖန်ချန်းရှိကတော့ဘာတွေဖြစ်နေလဲနားလည်သွားပါပြီ။ရံရွယ်ကသူ့ရဲ့အရှိန်နှုံးကိုတုံးပြီးတော့အခွင့်ကောင်းအောင်ဖန်တီးတယ်။အဲ့နောက်ဖန်ချန်းရှိကိုစက်ဝိုင်းသက်ဖွယ်လက်ပတ်နေတာ။ဒီလိုနဲ့ဖန်ချန်းရှိကရွေးချယ်စရာမရှိခုခံရတော့တယ်။ဒါမဲ့အခုလုပ်နေတာတွေကဘာတွေလဲ။ဖန်ချန်းရှိကရံရွယ်ရဲ့စိတ်ကိုမဖတ်နိုင်ပါဘူး။ဒီလိုထိုးနှက်ခံရတဲ့ခံစားချက်ကိုတော့ तू မကြိုက်ဘူး။ तू ကကောင်းကောင်းမွန်မွန်လက်ရည်တူနဲ့ပဲတိုက်ခိုက်ချင်ခဲ့တာ။ကြည့်ရတာအခုတော့ရွေးချယ်စရာမရှိတော့တဲ့ပုံပါပဲ။အဲဒါကြောင့် तू ကတတိယမြောက်အလင်းသားကိုတုံးလိုက်ပြန်တယ်။စင်မြင့်အောင်မှာတော့အမတ်မင်းတွေကအနီရောက်အလင်းတန်းကိုရက်ကအစင်းရောက်အလင်းတန်းကိုရက်တီကိုချိုးဖြတ်နေတာကြည့်ရင်နဲ့ပြုံးနေခဲ့ကြတယ်။ तू ကအရှိန်ကိုတုံးပြီးတော့နေရာအနှံ့တိုက်ခိုက်မှုလုပ်နေတာပဲ။ဖန်ချန်းရှိလဲခုခန္ဓာလွဲပြီးတော့ဘာမှမတက်နိုင်ဘူး။ရံရွယ်ကဒီလောက်ထိရင်းရင်းကျက်ကျက်တိုက်ခိုက်နိုင်လိမ့်မယ်လို့မထင်ထားခဲ့ဘူး။ရံမိသားစုကတော့အမြဲတမ်းတင်းကျပ်နေတာပါပဲ။ဒီလိုပတ်ဝန်းကျင်မျိုးမှာကြီးပြင်းလာမှာတော့ရံရွယ်ကလည်းတာမန်ဘယ်ဟုတ်နိုင်လိမ့်မလဲ။အသက်16နှစ်မှာတည်းဒီလောက်ကြီးမားတဲ့အင်အားတွေရှိနေခဲ့ပြီ။အမတ်မင်းတွေအားလုံးကတော့တိုက်ပွဲကိုကြည့်ရင်နဲ့မှတ်ချက်ပေးနေခဲ့ကြတယ်။ဝင်ကြီးချုပ်ယူရင်ဖြင့်ကတော့အင်ရှိဆန်မင်းသားလင်းထန့်ယုံကိုတစ်ချက်မျက်စာပစ်လိုက်တယ်။သူကအင်ရှိဆန်ရဲ့အမြင်ကိုမေးမြန်းလိုဟန်ပါပဲ။လင်းထန့်ယုံကတော့သူ့လက်ထက်ကကြောက်စိမ့်တုံးလေးကိုကစားနေခဲ့တယ်။ယူရင်ဖြင့်ကသူ့ကိုကြည့်နေတာမြင်ချိန်မှာတော့သူကခေါင်းကိုခက်ပြစ်ပြစ်တစ်ချက်ငြိမ်ပြလိုက်ပြီးသူ့နောက်ကလူငယ်ကိုတစ်ချက်လှည့်ကြည့်လိုက်တော့တယ်။အဲ့ဒီလူငယ်ကအစင်လေးအမတ်မင်းဝတ်စုံကိုဝတ်ထားပြီးတော့အသက်30တောင်ပြည့်ဟန်မရှိသေးပါဘူး။ပုံမှန်အတိုင်းဆိုရင်တော့ तू ကအေရှိဆန်မင်းသားလင်းထန့်ယုံရဲ့အနာမှာရပ်မနေသင့်ဘူးဒါမဲ့လည်း तू ဟာရှိနေခဲ့တယ် तू ကတော့စုချင်းပါပဲအခုတလောလင်းထန့်ယုံရဲ့အရေးပေးမှုကိုရနေခဲ့တဲ့အမတ်မင်းလေးကျွန်တော်နားလည်ပါပြီစုချင်းကလင်းထန့်ယုံကိုပြန်ပြေးလိုက်တယ်လင်းထန့်ယုံကလည်းခေါင်းငိတ်လိုက်ပါတယ်ရံရွယ်နဲ့ဖန်ချန်းရှိသားကမိတ်ဆွေတငယ်ချင်းဆက်ဆံရေးကိုသူသိတယ်ဒါမဲ့လေအင်ရှိဆန်မင်းသားတပါးအနေနဲ့ဒါကိုသုံးဖို့မလိုအပ်ပါဘူး။သူ့အတွက်တော့သူလုပ်ချင်တာကိုစုချင်းကိုပြောဖို့ပဲလိုအပ်တယ်။အဲ့နောက်စုချင်းဘလို့လုပ်တည်ဖြစ်စေသူအာယုံဆိုင်စရာမလိုတော့ပါဘူး။အမိန်တိုင်းအောင်မြင်အောင်လှုပ်ဆောင်နေသေးပြီးတော့သူနဲ့သက်ဆိုင်ခြင်းမရှိပါဘူး။စုချင်းကလည်းဖန်ချန်းရှိနဲ့ရံရွက်ကြကတငယ်ချင်းဆက်ဆံရေးကိုသိပါတယ်။ဒါမဲ့လေအင်ရှိဆန်မင်းသားကသူ့ကိုဒီကိစ္စလုပ်ဖို့အတွက်တာဝန်ပေးလာချိန်မှာတော့သူလုံနိုင်တဲ့တကူတီသောအရာကခေါင်းငိတ်ပြီးတော့အစီအစဉ်တစ်ခုကိုစီစဉ်ဖို့ပါပဲ။ဒါကတော့အရာအလုံးအတွက်လုပ်ဖို့လိုအပ်နေတဲ့ဖြူဟာလည်းဖြစ်ပါတယ်။တွန့်ရှင်ကတော့ရံရွက်ကိုကြည့်နေခဲ့တယ်။ဒါမဲ့လည်းသူကလှုပ်ရှားမှုတစ်ခုကိုမှမပြုသေးပါဘူး။သူ့ရဲ့စိတ်ထဲမှာတော့တခြားမိကွန်းတစ်ခုကပဲကြီးစိုးနေခဲ့တယ်။ဘာလို့ဖန်ချန်းရှိကသူ့တားကိုစွဲမထုတ်သေးတာလဲဆိုတာပါပဲ။မဖြစ်ဘူးဒါထုတ်ကိုထုတ်ရမယ်လေအချိန်ကြီးကမကုန်သေးဘူးလားတွန်ရှင်ကတော့သူ့နီးနားမှာရှိနေတဲ့ပင်ရံကိုတစ်ချက်ကြည့်ရင်နဲ့ကိုကိုကိုနှစ်သိမ့်နေခဲ့တယ်ပင်ရံကတော့တော်တော်လေးကိုစိတ်ရှုပ်နေမှာပဲသူမသူမရဲ့ခေါင်းဝန်ကိုတင်းတင်းကျပ်ကျပ်စုပ်ကိုင်ရင်နဲ့စင်မြင့်ပေါ်ကတိုက်ပွဲကိုကြည့်နေခဲ့တယ်အဲ့နောက်မှာတော့တကူတည်းရေရွတ်နေခဲ့တယ်ကောင်းစုပ်လေးတကယ်ပဲရှုံးတော့မှာလားတကူကူတွေးစမ်းလက်ကွက်လေးပါလေတုံးတော့လေဟာ
เนี่ยอเมริกันยังกังวลว่ามุ่งเดียวในรามันล่ะพารู้อะคุมาโชคดียังกระดงกับจิตวาระเลยเช่นเวลาเราตู้เย่ตักไข่หมูเฉยเนี่ยสลับพินิจในเกล้าฟังเจ้าเสียเลยวิจัยเสียไม่ใช่เป็นเนี่ยคู่กันในเกล้าเลยลีดูว่าเราปูบีเลี้ยงหลานเดียวลูกหลานเลยฉันเล่ากูสงสัยในเกล้าจ้าเลยฟังเจ้าเสียเราอะคุเฉยมาเฉยเนี่ยเต็มกางหน้าเปล่ายังเวียตักไข่หมูเดียวกางเวียนเฉยมาเว้ยตัวအရေးကြီးတဲ့အရာတစ်ခုကိုနားလည်သွားခဲ့တယ်။ဒါအလင်းနဲ့နေကိုပို့ပြီးတော့များများသုံးနေပို့ပြီးတော့နေကွေးလာနေပါပဲ။နောက်ပြီးတော့သူတို့တွေကိုထိန်းချုပ်ရတာကလည်းပို့ပြီးတော့ပင်ပန်းလာခဲ့တယ်။ငါနားလည်ပြီ။ဖန်ချန်းရှိကနောက်ဆုံးမှာတော့ဘာလို့များဒီနီလန့်နဲ့ထိုးစစ်စင်နေလဲဆိုတာကိုနားလည်သွားခဲ့ပါပြီ။ဒါမဲ့ဘာလို့ဒီလောက်အချိန်ကြာကြီးလုံနေရတာလဲ။ဒီတိုက်ခိုက်ရေးနီလန့်အများအင်အားရှာမှယာယီပိတ်ဆို့တဲ့နီလန့်မဟုတ်တာကြောင့်များလား။ဒါဆိုရင်လေဘာကြောင့်ရန်ရွယ်ကဒီလောက်ထိနာကျင်ဟန်ပေါ်နေရတာလဲအရေးကြီးဆုံးကတော့ဒီလိုနီလန်းမျိုးကဘာလို့များတည်ရှိနေရတာလဲအထိပ္ပယ်မရှိလိုက်တာတကယ်လို့ဒါကသာအချိန်နဲ့မျှအင်အားတိုးလာပြီးတော့အသုံးပြုတဲ့သူကိုအနိုင်မရနိုင်အောင်ဖြစ်စေတယ်ဆိုရင်ရန်ရွယ်ကဘာလို့များဒီလိုနီလန်းကိုအသုံးပြုတဲ့တယောက်တော်သူဖြစ်နေရတာလဲအဲ့ဒီအချက်ကတော့ဖန်ကျန်းရှိကိုနားမလည်နိုင်စေခဲ့ပါဘူးဒီချိန်မှာပဲအေးဆက်လာတဲ့လီတူကသူ့နာနာမှာဖြတ်တန်းတိုက်ခိုက်လာတော့တယ်။ဘာဖြစ်တာလဲ?ဖန်ချန်းရှီကနောက်ကိုခုံဆုပ်လိုက်ရတယ်။အေးဆက်လာတဲ့လီတူကသူ့ရဲ့မျက်နှာကိုခက်ကြမ်းကြမ်းပုတ်တိုက်သွားဟန်မှာပဲ။အဲဒီနောက်သူ့ရဲ့ခြေထောက်အောက်မှာအကွဲကြောင့်တကူပေါ်လာခဲ့တယ်။သူ့ရဲ့မျက်နှာကိုမထိသွားတာကတော့တော်တော်လေးကိုကန်ကောင်းတယ်လို့ပြောရမှာပါ။ဖန်ချန်းရှီကတော့တပြင်းတစ်ချက်ချလိုက်တော့တယ်။သူကတိုက်ခိုက်မှုလာတဲ့အရက်ကိုကြီးလိုက်တယ်။ကိစ္စကတော့မပြတ်သေးပါဘူးဖန်ချန်းရှီကကျိန်ဆဲကျင်လာခဲ့တယ်ဟင်သူကမျက်စိမောက်မားနေတာလားဆိုတာကိုတွေးမရနိုင်ခဲ့ပါဘူးဒါမှမဟုတ်တကယ်ပဲတလောက်ကြီးမားတဲ့အပေါက်ကြီးကတကယ်ဖြစ်နေလားဆိုတာကိုသူနားမလည်နိုင်ခဲ့ဘူးဖန်ချန်းရှီခြံထားခဲ့တဲ့ဓားကုန်ရက်တွေကိုအပေါက်ကြီးကစုပ်ယူနေခဲ့တယ်သူကသူ့ရဲ့စွမ်းအားတွေထုတ်မလို့ပြင်လိုက်ချိန်မှာပဲသူ့ရဲ့ညာဘက်ကနေလေတိုးတံကိုကြားလိုက်ရတယ်ဟင်ဒီမှာသေးတော့မယ်ဖန်ချန်းရှီကသူ့ရဲ့ဓာတ်ကွန်ရက်ပြိုခွဲသွားပြီဆိုတာကိုသဘောပေါက်လိုက်တော့တယ်နောက်ပြီးတော့နေရာပေါင်းစုံကဓာတ်ကွန်ရက်တွေအကုန်လုံးကလည်းကျိုးပေါက်သွားပါတယ်ဒါကတော့ယာယီအင်အားလိုပဲထင်ပါတယ်5မိနစ်လောက်ပဲကြာသေးတာကိုဘာလို့များဒီလောက်ထိအင်အားကြီးရတာလဲဖန်ချန်းရှီကဒီအချိန်မှာတော့သူ့ရဲ့တိုက်ခိုက်ရေးဗျူဟာကိုပြောင်းဖို့အချိန်ပြန်မှတိလိုက်တယ်ဒါမဲ့လေရန်ရွယ်ကတော့သူ့ကိုစဉ်းစားဖို့အချိန်များများမပေးခဲ့ပါဘူး။လေတူးတိုက်ခိုက်မှုပြီးတဲ့နောက်မှာတော့ရန်ရွယ်ကသူ့နောက်ကိုရောက်နေခဲ့တယ်။သူတို့နှစ်ယောက်ရဲ့အကွာအဝေးကတမီတာတောင်မပြည့်တော့ပါဘူး။ဖန်ချန်းရှီကရန်ရွယ်ရဲ့နှစ်ဖူးပေါ်ကချွေးသီးချွေးပေါက်တွေကိုပါမြင်နေခဲ့ရတယ်။နောက်ပြီးတော့ရန်ရွယ်ရဲ့ခြေထောက်အောက်ကအနီဖျော့ရောင်ရေဝဲနှစ်ခုကိုလည်းတေချာအနီးကပ်တွေ့နေရတယ်။သူ့ရဲ့စိတ်ထဲမှာထူခြားတဲ့ခံစားချက်တချို့ပေါ်လာခဲ့တယ်။ဒီဝဲတွေရဲ့အငွေတက်ကရင်းနှီးနေတယ်လို့ထင်တယ်။ဒါမဲ့လည်းဘယ်နေရာတွေ့ခဲ့လဲဆိုတာတော့မတွေ့တဲ့ဘူးဖြစ်နေပါတယ်။ဘယ်နေရာမှာလဲဆိုတာဖန်ချန်းရှီကမစဉ်းစားနိုင်ပါဘူး။ရိုးရိုးသားသားပြောရရင်တော့သူ့မှာစဉ်းစားဖို့အချိန်များများဆက်စားမရှိတာပါ။ရန်ရွယ်ကသူ့ရဲ့တိုက်ခိုက်မှုကိုစတင်နေခဲ့ပြီးအချက်တိုင်းကမြန်ဆန်ပြီးတော့ကြောက်မက်ဖွယ်လဲကောင်းလာပါတယ်။ဖန်ချန်းရှီရဲ့အင်ဂျီလက်ကတော့သူ့ခုံရှောင်လိုက်တဲ့အချိန်မှာပဲပြတ်သွားခဲ့ပြန်တယ်။သူရဲ့အင်ဂျီလက်တူကတော့မကြခင်အချိန်မှာပဲတစစီဖြစ်တော့မှာပါပရမာဆုံးအနေနဲ့ဖန်ချန်းရှီကစင်မြင့်ပေါ်မှာအရှက်ရတာနောက်ပြီးတော့သူ့ကိုအရှက်ရအောင်လုပ်နိုင်တဲ့သူကလည်းရံရွယ်ဖြစ်နေခဲ့တယ်ဒီအချိန်မှာတော့ဖန်ချန်းရှီကရွေးချယ်စရာမရှိတော့တာကြောင့်လျှို့ဝှက်လက်နက်ပုံကိုတုံးလိုက်တော့တယ်တစ်ချိန်တည်းမှာပဲကောင်းကင်တစ်ခုလုံးကအလင်းတန်းတွေပောက်ကွဲထွက်ပြီးလက်နက်ပေါင်းများစွာကလည်းကောင်းကင်မှာပြန့်နှံ့သွားတော့တယ်အရာလည်းအတုံးမဝင်ခဲ့ပြန်ပါဘူးရရွယ်ကဖန်ချန်းရှီဒီလိုလုံးမကိုကြိုတင်ခံမှန်းထားတဲ့ပုံမှာပဲအနီရောင်အလင်းတန်းတွေကသူ့ရှိမှပေါ်လာခဲ့တယ်ဈေးပေါ်ပေါ်နဲ့ဝင်လာတဲ့လက်နက်ပုံတွေအကုန်လုံးကမြေပြင်ပေါ်ကိုရောက်သွားတော့တယ်လုံးဝအတုံးမဝင်ခဲ့ပါဘူးဖန်ချန်းရှီကအနေငယ်တော့တောင့်ခဲသွားခဲ့တယ်သူ့ရဲ့လက်နက်တွေကရရွယ်ကိုမထိခိုက်စေနိုင်ဘူးဆိုတာသူသိပါတယ်ဒါမဲ့လည်းအချိန်နည်းနဲ့တော့စွဲထားကျင်သေးတယ်လေရန်ရွယ်ကနောက်ပြန်တွန်းလိုက်ပြီးတော့သူ့အတွက်အသက်ရှူချောင်စရာလေးတခုတော့ရကျင်ပါသေးတယ်။
ဒါမဲ့လည်းရရွက်ရဲ့သူ့ကိုပိတ်ဆို့တိုက်ခိုက်နေပုံကတော့တော်တော်လေးကိုအခက်တွေ့စေခဲ့တယ်။ဒါဟုအရင်ကသူမြင်ဖို့ပါတယ်။နှစ်ဆူចောင်းတော်မှာတော့ကလည်းရှင်ဟိုကသူ့ရဲ့လက်နက်ပုံတွေကိုသုံးမရအောင်လုပ်ခဲ့တယ်။အခုတော့လည်းရရွက်လောကကြီးကဘာတွေဖြစ်ကုန်ပြီလဲ။ဒီချိန်မှာတော့ရှင်းရွံကောင်းတဲ့ပိုင်ရှင်တို့ရဲ့အစုံမဲ့လောကတွေရာတိုက်ပွဲကိုသူကပြန်ပြီးတော့တွေးမိသွားတယ်။အဲ့ဒီအချိန်တုန်းကရှင်းရွံကောင်းကသိသိလာတဲ့ခရမ်းရောင်အလင်းတန်းနေနဲ့ဝင်းရံထားပြီးပိုင်ရှင်ကတော့အဖြူရောင်အလင်းတန်းနေနဲ့ဝင်းရံထားခဲ့တယ်။ဒါကဖြစ်နိုင်မလား။ဖန်ချန်းရှိကရံရွက်ရဲ့ခြေထောက်အောက်ကရေဝဲတွေကိုကြည့်ရင်နဲ့မပြစ်လောက်တဲ့နီလန်းတစ်ခုကိုတွေးလိုက်မိတော့တယ်။သူကလက်မခံချင်ပေမဲ့လည်းမှန်နိုင်ကြီးက90ရာခိုင်နှုန်းလောက်ကိုရှိနေပါတယ်။မဖြစ်နိုင်ဘူး။ဒီလိုသာတကယ်ဖြစ်ခဲ့မယ်ဆိုရင်အနာဂတ်မှာငါတို့အတူတူကစားလို့ရနိုင်ပါအောင်မလား။ရှင်ရွံကောင်းနဲ့အင်အားတူနေတဲ့သူကိုဘလို့များတိုက်ခတ်ရမှာလဲရှင်ရွံကောင်းကဘလို့အင်အားကြီးမှန်းသူမသိခဲ့ဘူးဒါမဲ့လည်းပိုင်ရှင်ရဲ့နှက်စိုးမျက်လုံးကတော့အနီရောင်ဖြစ်နေခဲ့တယ်တဘာဝလုံးအစဉ်ရင်ရှန်တောင်မှအစဉ်ရောင်နှက်စိုးမျက်လုံးရှိနေခဲ့တာရှင်ရွံကောင်းကရင်ရှန်ထက်အ ਨੇ ဆုံးတော့အစဉ်တစဉ်မျက်နှာတိတာလာတယ်ဒါကတဘာဝလုံးအစဉ်တက်ကြုံလွန်တာပဲဖန်ချန်းရှိရရံရွဲကိုဘိုးဘေးပြပြင်ခမ်းမကဘလို့နေရာမျိုးလဲဆိုတာတကယ်မေးချင်ခဲ့တယ်။ဒါမဲ့လည်းရံရွဲကသူ့ကိုဒီလိုအခွင့်အရေးမပေးခဲ့ပါဘူး။လျိုဝက်လက်နက်တွေကိုခုခံပေးတာတောင်မှရံရွဲရဲ့အရှိန်တုံးကမလျော့သွားခဲ့ဘူး။သူကရေဝဲနှစ်ခုပေါ်မှာမတ်တက်ရရင်နဲ့ဖန်ချန်းရှိစီကိုထိုးပေါက်ဝင်နေခဲ့တယ်။သူတို့နှစ်ယောက်သားကအကွာဝေးရလဲနီးကပ်လာတော့တယ်။ရံရွဲရဲ့အလင်းနဲ့နေရအရှိန်နဲ့တူမျက်စံလုံးပါတယ်။ဖန်ချန်းရှိကတော့တုံ့ပြန်မှုအချိန်တောင်မရှိခဲ့ဘူး။သူ့ရဲ့မျက်နှာနာကိုကတ်လာတဲ့လေအေးအေးတွေကိုခံစားလိုက်ရတယ်။ဒါမဲ့လည်းသူ့မှာဘလို့ခုံရှောင်ရမလဲဆိုတာကိုတွေးဖို့အတွက်အချိန်များများဆက်ဆာမရှိခဲ့ပါဘူး။ရံရွယ်ကတိတိတတ်တာကိုအင်အားကြီးနေခဲ့တယ်။ဒီလိုအခြေအနေမျိုးမှာဆိုရင်တော့ဖန်ချန်းရှိမှနိုင်နိုင်ကြီးမရှိတော့ပါဘူး။အံ့ဖွယ်အရာတစ်ခုတောင်မှမဖြစ်နိုင်ဘူး။အခုတော့သူကအံ့ဖွယ်တစ်ခုကိုစောင့်ဆိုင်းနေရမှာလား။ဖန်ချန်းရှိကငတုံးမှမဟုတ်တာဒီလိုကိစ္စမျိုးတွေကအံ့ဖွယ်တွေကံတရားတွေဖြစ်လာနိုင်တာမှမဟုတ်တာဖန်ချန်းရှိကသူငယ်ရွယ်စဉ်အချိန်တုန်းကသူ့ရဲ့ဆရာတင်ကြားခဲ့တဲ့အရာတခုကိုမှတ်မိနေစေပါပဲတကယ်လို့အံ့ဖွယ်တခုဖြစ်မလာနိုင်ခဲ့ရင်အံ့ဖွယ်တခုဖြစ်လာအောင်လုပ်ပါဆိုတဲ့အရာပါပဲသူ့ရဲ့ဘဝတစ်လျှောက်လုံးမှာထိတ်တန်းနေရကနေရောက်နေခဲ့တာကဒီစကားကိုလိုက်နာတာကြောင့်ပါဒါမဲ့လည်းအခုတော့ပထမနေရာနေအောက်ကျရတော့မယ်။တေချာတာကတော့ဒါကနာကျင်စရာကိစ္စပါပဲ။ဒါပေမဲ့ဒီမှာပျော်ရွှင်စရာစက်သိမ်းရှိခဲ့ရင်ရောနောက်ဆုံးနေရာသာဖြစ်ခဲ့ရင်တော့သူအိမ်ပြန်ရောက်ရင်အရိုက်ခံရပြီပဲ။အဲဒီနောက်မှာတော့သူကသူ့လိုချင်တာအတွက်ကြိုးစားတယ်။သူ့ရဲ့ကိုယ်ပိုင်အံ့ဖွယ်အရာကိုဖန်တီးလိုက်တယ်။သူ့အိမ်မက်တီကိုဖြစ်လာအောင်လုပ်ဖို့အတွက်တက္ကသိုလ်ကိုသွားခဲ့တယ်။တနာစရာကောင်းတာကတော့သူ့ရဲ့မိသားကိုရွေးချယ်ခြင်းမှာအမတီတီလေးတကူလုံးမိသွားခဲ့တာပါပဲ။ဒါမှလည်းဒါကသူ့ရဲ့အရင်ဘဝအမှတ်ဉာဏ်နေပဲလေ။အခုတော့ဒီမှာပုံကျန်းချဖို့အတွက်လိုလာခဲ့ပြီ။သူ့မှာနောက်ထပ်အံ့ဖွယ်တကူကိုဖန်တီးဖို့လိုအပ်လာပြီ။နှစ်ယောက်တွဲတိုက်ပွဲမှာအရေးကြီးတာနှစ်ခုပဲရှိတယ်။ဒါကတော့စွမ်းရည်နဲ့လှဲ့ကွက်။ပြဿနာရှိတဲ့အချိန်မှာလူတစ်ယောက်ကအေးဆေးပြီးတော့တည်ငြိမ်နေခဲ့တယ်။ရံရွယ်ကသူ့ကိုသူ့ရဲ့အစွမ်းနဲ့ဖိနှိပ်နိုင်တယ်။နောက်ပြီးတော့သူကအခုချိန်မှာနာကျင်ခံစားနေရတယ်။အဲဒါကြောင့်ဖန်ချန်းရှိကိုမြန်နိုင်တလောက်မြန်အောင်အဆုံးသက်ဖြစ်ချင်နေခဲ့တယ်။ဖန်ချန်းရှိကရံရွက်ကိုအခွင့်အရေးပေးဖို့အတွက်ဆုံးဖြတ်လိုက်တယ်။သူ့ရဲ့ပြိုင်ဘက်ကိုရန်စတိုက်ခိုက်ဖို့အတွက်ကခက်ခဲနေမယ်ဆိုရင်ဘာလို့ချော်တွားအောင်လုပ်ပြီးတော့သူတို့ကိုသတိမဲ့အောင်မလုပ်ရမှာလဲ။ဖန်ချန်းရှိကခုံရှောင်းလိုက်တယ်။ဒါမဲ့လည်းသူကကောင်းကောင်းခုံရှောင်းတာတော့မဟုတ်ခဲ့ပါဘူး။လေတူကသူ့ကိုဖြတ်တန်းတိုက်ခိုက်သွားချိန်မှာသူကနောက်ကိုနည်းနည်းလေးပိုခုံမိတဲ့အတွက်လဲကျသွားခဲ့ရတယ်။လေတူကတော့သူ့ရဲ့ခေါင်းမော်ကိုဖြတ်တန်းတိုက်ခိုက်နေခဲ့တယ်။ဖန်ချန်းရှိရဲ့အမူအရာကတော့ပြောင်းလဲသွားပါပြီ။တိတိတတ်တာကိုအရင်ကထပ်ပို့ပြီးတော့စိတ်ရှုပ်ထွေးလာခဲ့တယ်။သူကမတော်တဆတင်မနဲ့နောက်ပြန်ကျသွားခဲ့တယ်။အဲဒီနောက်သူကခြေထောက်ထောက်ပြီးတော့ပြန်ထားလိုက်တယ်။ရံရွယ်သူ့ကိုအထိတ်တလန့်ပြန်အောင်လှုပ်လိုက်တာပါ။ဒီလိုနည်းနဲ့ရံရွယ်ကဖန်ချန်းရှိရဲ့အနောက်ကိုရောက်သွားပြန်တယ်။အရာအလုံးကတော့ကောင်းမွန်နေပါတယ်အမှန်မင်းတွေအလုံးကတော့သူတို့မြင်နေရတာကိုစိတ်လုံရှားတက်ကြွနေခဲ့ကြတယ်ဒါကအခွင့်ကောင်းမယ် तू ကငယ်ရွယ်လွန်းသေးတယ်တန်မာတဲ့ပြိုင်ဘက်နဲ့တွေ့ချိန်မှာတော့ तू ကပြန်ရခက်နေပြီလေ
တကယ်လို့သူသာတည်ငြိမ်နေမယ်ဆိုရင်နောက်ထပ်15မိနစ်လောက်တောက်ခံနိုင်အောင်မှာအခုတော့ကြည်ရတာပြိုင်ပွဲရပြီးသွားပြီထင်တယ်။ဒါကသူ့ပြစ်လည်းမဟုတ်ပါဘူးလေ။ရံရွယ်ကပို့ပြီးတော့အင်အားကြီးနေတာပဲ။အမှန်မင်းနေအားလုံးကတော့ပြာရာခတ်နေတဲ့ဖန်ချန်းရှီကိုကြည့်နေခဲ့ကြတယ်။ရံရွယ်ကတော့ဖန်ချန်းရှီကိုအပြတ်တိုက်ဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။သူကဒီတိုက်ပွဲကိုနောက်ဆုတ်တော့မှာမဟုတ်ပါဘူး။ဒါကတော့သူ့ရဲ့ဖန်ချန်းရှီပေါ်မှာထားတဲ့လေးစားမှုလည်းဖြစ်တယ်လို့သူတို့နှစ်ယောက်ကြားကတယောက်ကိုတယောက်လေးစားမှုလည်းဖြစ်ပါတယ်။ရှံရွယ်ကဖန်ချန်းရှီရဲ့နောက်ကျောင်းဦးတည်လိုက်တော့တယ်။အရေးကြီးတဲ့နေရာမှာအရေးကြီးတဲ့နေရာတွေကနောက်ကျောင်းမှာအများကြီးရှိပေမဲ့လည်းသူတို့တွေကအများစုကတော့တည်စီတာမျိုးအတွင်းတန်ရာရစီတာမျိုးတော့မရှိပါဘူး။ဒါမဲ့လည်းစင်မောကနေလွင့်ထွက်သွားအောင်တော့ဖြစ်စေနိုင်ပါတယ်။ဒီလိုကြောင့်ရှံရွယ်ကသူ့ရဲ့အင်အားအကုန်လုံးကိုတိုက်ခိုက်မှုမှာထည့်လိုက်တော့တယ်။ဒါမဲ့လည်းသူကသူ့ရဲ့လက်ကိုမြောက်လိုက်တဲ့အချိန်မှာသူ့ရဲ့နာကျင်တဲ့အမူအရာကစိုးဝါလာတော့တယ်။သူရဲ့ခြေထောက်အောက်ကရေဝဲတရားလဲတုံရင်နေပါတယ်15မိနစ်တွေ့ချက်မှုကတော့နှစ်ယောက်လုံးအတွက်ဆုံးဖြတ်ချက်ဖြစ်စေလိမ့်မယ်သူကတော့ချွေထွက်လွန်နေတာကြောင့်ရေတက်ခန်းနေပြီဖန်ချန်းရှည်ခံမှန်းတဲ့အတိုင်းပဲရံရွယ်ကတော့ဒါကိုတက်နိုင်တဲ့လောက်မြန်မြန်အဆုံးသတ်ဖို့ပြင်ဆင်နေခဲ့တယ်အနားယူဖို့တောင်းမှမတွေးခဲ့ပါဘူးယုံကြည်မှုမြင့်မြို့တော်မှာတော့ကသူတို့နှစ်ယောက်ကတခါရင်ဆိုင်ခဲ့ရသေးတယ်အဲ့နောက်ဖန်ချန်းရှည်ကသူတက်ခဏကြီးအားတလုံးနေဆိုတာကိုသူသိပါတယ်ဖန်ချန်းရှီကိုသူ့ရဲ့တက်လုံးကြောင့်အနာယူသွားမှာမလို့လားဟုတ်ဖန်ချန်းရှီကသူ့နောက်ကျောဘက်ကနေလေတုအင်အားကိုခန်းစားလိုက်ရတယ်နောက်ကိုလက်မကြည့်ဘဲနဲ့ရံရွယ်သူ့နောက်မှာရှိနေမှန်းသိလိုက်ပါတယ်ပြိုင်ဘက်တယောက်ကကိုယ့်ရဲ့နောက်ကျောမှာရောက်နေတယ်ဒါကကြောက်စရာအကောင်းဆုံးသောအခြေအနေပါပဲဒီလိုအခြေအနေမျိုးမှာရွေးချယ်စရာနှစ်ခုပဲရှိတယ်တစ်ခုကတော့သူကရှီကိုခုံရှောင်မှုစူးစမ်းရမယ်နောက်တစ်ခုကတော့နောက်ပြန်ကန်ထုတ်ပြီးရံရွက်ရဲ့အရေးကြီးအစိတ်ပိုင်းကိုဥတီမယ်။နှစ်ခုလုံးကတော့မလွယ်ကြောတွေပါပဲ။ပထမတနည်းကတော့ရှက်စရာကောင်းတယ်။ဒုတိယတစ်ခုကတော့မစိုးဘူး။နိုင်နိုင်ချေရှိတယ်။တကယ်လို့နေရာကောင်းကိုမရှာနိုင်ရင်တော့ဒီတစီမှာရှုံးရမှာပါ။တကယ်လို့သူသားနေရာကောင်းကိုတည်တည်ချာချာတိုက်ခိုက်နိုင်ရင်တော့ရံရွက်ကသူ့ဘဝမှာမိသားစုဘဝတည်ထောင်လို့ရမှာမဟုတ်တော့ပါဘူး။ဒါမဲ့ဒါတွေအားလုံးကသူ့ရဲ့အစီအစဉ်တိုင်းဖြစ်လာမှာဖြစ်မှာလေနောက်ထပ်သူ့စီကိုရောက်လာမယ်တိုက်ခိုက်မှုကိုလည်းကာကွယ်ဖို့ကြိုးစားရမယ်ဥပမာအားဖြင့်သူသာရှေ့ကိုစိတ်ပြက်လက်ပြက်နဲ့ခုံချလိုက်မယ်ဆိုရင်ရှေ့ကိုတွားကျူအောင်ပြုတ်ချသွားမယ်ဒါကတော့လုံးဝကိုရှက်စရာကောင်းတာပါပဲရံဝဲကလည်းသူ့ရဲ့ပြိုင်ဘက်ဒီလိုချော်ထွက်သွားတဲ့ရွှေရောင်အခွင့်အရေးကိုလက်လွတ်ခံမှာမဟုတ်ဘူးဖန်ချန်းရှီကရှေ့ကိုတိုးလာတဲ့အချိန်မှာတော့သူကလည်းနောက်ကနေကတ်လိုက်လာခဲ့တယ်။အဲ့နောက်မှာသူကသူ့ရဲ့လက်ဝါးကိုဖန်ချန်းရှီစီကိုပြစ်လွတ်လိုက်တော့တယ်။ဒီအချိန်မှာပဲအလင်းသားတစ်ခုကသူ့ရဲ့မျက်လုံးရှိမှာပေါ်လာခဲ့တယ်။အဲ့နောက်ဒုတိယတစ်ခုတတိယတစ်ခုစတုတ္ထတစ်ခု၆ခုမြောက်အလင်းသားကတော့သူ့စီကိုဝင်လာချိန်မှာပဲပြင်းထန်တဲ့အချိန်တုန်းနဲ့နေရာပေါင်းစုံကနေဦးတည်လာတဲ့အလင်းသားတွေကိုမြင်လိုက်ရတယ်။ရံရွက်ရဲ့အမူအရာကတော့ပြောင်းလဲသွားပါပြီ။အလင်းသားတွေရဲ့တိုးတက်လာတဲ့အချိန်နှုန်းနဲ့အင်အားကိုသူကောင်းကောင်းသိတယ်။ဒီလိုပြင်းထန်လှုပ်ရှားနေတဲ့အချိန်နေမှာဖန်ချန်းရှီကဒီလောက်အလင်းသားအများကြီးကိုထုတ်နိုင်မှာမဟုတ်ဘူးလေ။ငါအယူလောက်ခံလိုက်ရပြီ။ရံရွယ်ကတော့မျက်လုံးပြူးနေခဲ့တယ်။သူကချက်ချင်းဆိုသလိုနောက်ဆုတ်တော့တယ်။အဲ့နောက်သူ့ရဲ့နောက်ကျောဘက်ကကြီးမားလာတဲ့အင်အားတွေကိုခန်းစားလိုက်ရတယ်။နောက်ဆုတ်နေတာကိုလည်းသူကရန်လိုက်တယ်။ဒီအချိန်မှာပဲအလင်းသား6ခုလုံးကသူ့ကိုဝန်းရံပြီးတော့သူရက်မဲ့နေရာကိုကြိုတိနေတယ်လို့ထိုးပေါက်ဝင်လာခဲ့တယ်။အလင်းသား6ခုလုံးကလည်းတစ်ချိန်တည်းမှာပဲပေါက်ကွဲသွားတော့တယ်။မရေမတွက်နိုင်တဲ့ဓာတ်အလင်းသားတွေကတော့တစ်ခုကိုတစ်ခုထိခတ်ပေါင်းဆက်သွားပြီးတော့ရံရွက်ကိုချိတ်ပိတ်လိုက်တော့တယ်။တိုက်ပွဲတွေပြီးသွားပြီလို့ထင်ခဲ့တဲ့အမတ်မင်းတွေကတော့မျက်လုံးပြုတ်ကုန်ကြပါပြီ။သူတို့အားလုံးကမယုံကြည်နိုင်စွာနဲ့ကြည့်နေခဲ့ကြတယ်။ဘာတွေဖြစ်ကုန်တာလဲ။ဖန်ချန်းရှီကခုံချောင်ဖို့လုံးနေတဲ့အချိန်မှာပဲဘာလို့များချက်ချင်းအလင်းသား6ချောင်းကိုပောက်ကွဲစေနိုင်တာလဲဒါကမဖြစ်နိုင်တာပဲအမတ်မင်းရဲ့အတွေ့အထဲမှာတော့အတွေ့တစ်ခုပေါ်လာတော့တယ်အဲ့နောက်သူတို့ကတယောက်ကိုတယောက်ရှက်ရွံ့စွာနဲ့ကြည့်နေကြတယ်သူတို့ရဲ့မျက်နှာတွေကိုလူရှိသူရှိမှဖျက်ရိုက်ခံလိုက်ရတဲ့သူတွေလိုမျိုးအဲ့ဒီအကြည့်နဲ့ကြည့်နေခဲ့ကြတယ်သူတို့ခုနကပဲပြောခဲ့တာဖန်ချန်းရှီကငယ်ရွယ်လွန်ပြီးတော့တိုက်ပွဲအတွေ့အကြုံမရှိခဲ့ဘူးလို့လေအဲ့ဒါကြောင့်သူ့ထက်အင်အားတားတဲ့သူနဲ့ရင်ဆိုင်ရချိန်မှာသူ့ရဲ့အေးဆေးမှုတွေပျောက်ပြီးတော့ပ
ပြရခက်ပြီးရှုံးပွဲစင်နေမယ်လို့သူတို့အခိုင်အမာပြောခဲ့ကြတယ်။ဒါပေမဲ့အခုတော့ဖန်ချန်းရှီကပြရခက်တာကိုအတုလုပ်နေတာပဲ။အရှက်မရှိလိုက်တာ။သူကလှည့်စားနေတာပဲ။လူတယောက်ကဘလို့များတလောက်တည်းအရှက်မရှိရတာလဲ။အခုကညီလာခံစာမေးပွဲလေ။နောက်ပြီးတော့ဧကရစ်တယောက်လုံးငုတ်တူကြီးရှိနေတာကို။ဒီလိုလုံးရမျိုးဧကရစ်နဲ့အမတ်မင်းတွေရှိမှလောက်တာသူ့ရဲ့ပုံရိပ်ကအစင်းလေးအမတ်မင်းတွေအားလုံးရဲ့ဂုဏ်ကိုကြဆင်းစေတာပဲ။အမမင်းနဲ့အားလုံးကတော့သူတို့ရဲ့အရှက်ရမှုအတွက်ရမ်းပုံမိကြနေခဲ့တယ်။သူတို့ကစိတ်ထဲမှာအကျဉ်းစားတိုက်ရင်နဲ့ပြောဆိုနေခဲ့ကြတယ်။ဒါပေမဲ့လည်းဘသူမှသူတို့ရဲ့မကြည်မနှက်ဖြစ်မှုကိုအတန်တန်တောင်မှမထွက်ရခဲ့ပါဘူး။ပင်ရန်ကတော့ဒါအောင်မြင်တဲ့အချိန်မှာအလွန်အမင်းကိုတက်ကြွလာတော့တယ်။ဒီကောင်စုပ်ကတကယ်ဘယ်။တွမ်းရှင်ကတော့ပင်ရန်ရဲ့ရှင်မောတန်ကိုကြားချိန်မှာလက်သေးကိုကြစ်ကြစ်ပါအောင်ဆုပ်ထားလိုက်တယ်။အခုချိန်ထိဖန်ချန်းရှီကသူ့ဓာတ်ကိုဆွဲမထုတ်သေးပါဘူး။သူတကယ်ပဲသူ့ဓာတ်ကိုဆွဲမထုတ်တော့ဘူးလား။ဒါဆိုရင်သူ့ရဲ့နေခွင့်လေးရတော့ရေစုံမျောတော့မယ်။ဒီအချိန်မှာတော့ဧကရစ်လင်းမှုပိုင်ရဲ့အမူအရာကလည်းအနှဲငယ်လောက်ပြောင်းလဲသွားခဲ့တယ်။ဒါပေမဲ့လည်းသူကစကားတစ်ခုမှမပြောခဲ့ပါဘူး။သူကသူ့ရဲ့ပလင်ကိုပဲလက်နဲ့ခောက်နေခဲ့တယ်။သူပါတွင်းနေလဲဆိုတာဘသူမှမသိနိုင်ဘူး။စင်မြင့်ပေါ်မှာတော့ဖန်ချန်းရှီကရံရွယ်သူ့ရဲ့ဓာတ်ပိုက်ကုန်ထဲမှာပိတ်မိနေတာကိုကြည့်နေခဲ့တယ်။သူကတော့ခက်ရရပြုံးနေခဲ့တယ်။ရံရွယ်ကတကယ်ပဲပိတ်မိမလားမပိတ်မိဘူးလား။အဲ့ဒီအချိန်မှာပဲရံရွယ်ရဲ့ဖွင့်ဆိုတဲ့အတန်ကပေါ်ထွက်လာခဲ့တယ်။အဲ့နောက်အနီဖြောဖြောအလင်းတန်းတွေကဓာတ်ကုန်ရကိုဖောက်ဝင်လာခဲ့တယ်။ဒီအချိန်မှာတော့ကြီးမားလာတဲ့အပေါက်ကြီးကဓာတ်ကုန်ရရဲ့အတွေ့မှာဖြစ်ပေါ်လာတယ်။ရံရွယ်ကတော့အလွယ်တကူပဲခုံထွက်လာခဲ့တယ်။ဖန်ချန်းရှီရဲ့အပြုံးကတော့အေးခဲသွားပါတယ်။ဒါကအရန်ကိုလွန်နှွမ်းတာပဲ။ဘာကြီးလဲ။ဒါကဘိုးဘေးပြည်ပင်ခမ်းမမှာတင်ကြားခဲ့တဲ့တောင်းကိုပဲ။ရံရွယ်ကတော့ဖန်ချန်းရှီရဲ့အတွေ့တွေကိုသိနေမှမှာပဲ။သူကမတိုက်ခိုက်ပဲနဲ့နေနေခဲ့တယ်။ဒါပေမဲ့လည်းရံရွယ်တောင်းကိုပြောတဲ့အချိန်မှာတော့သူ့ရဲ့ကိုယ်ကအနှဲငယ်တုန်ရင်နေတယ်။ပို့ပြီးတော့အရေးကြီးတာကသူ့ရဲ့ခြေထောက်အောက်ကရေဝဲတွေကမြင့်တက်လာတာပါပဲသူတို့ကရံရွက်ရဲ့ခြေချင်းဝတ်အထိကိုတက်လာခဲ့တယ်ဒါတွေကဘာတွေလဲဆိုတာဖန်ချန်းရှီလည်းမတွေးတတ်တော့ပါဘူးဒါကတောင်လားဖန်ချန်းရှီကရံရွက်ခြေထောက်အောက်ကရေဝဲတွေကိုကြည့်နေခဲ့တယ်ဒါမှလည်းဘလို့ရင်ဆိုင်ရမလဲဆိုတာတော့မသိပါဘူးရေဝဲတွေမြင့်တက်လာချိန်မှာတော့ပြဿနာဖြစ်တော့မယ်ဆိုတာသူသိနေခဲ့တယ်အမတ်မင်းတွေအားလုံးကတော့စင်နဲ့ဝေးကွာနေကြတဲ့အတွက်သူတို့ကရီဝဲတွေရဲ့ပြောင်းလဲမှုတတိမထားမိခဲ့ပါဘူး။ဒါမဲ့လည်းဓာတ်ကုန်ရကနေရံရွယ်ထွက်လာတာကိုမြင်ချိန်မှာတော့သူတို့ကပြုံးလိုက်ကြတော့တယ်။စစ်မှန်တဲ့စွမ်းရည်ကိုရင်ဆိုင်ရချိန်မှာတော့အရှက်မရှိတဲ့နီလန်ကအသုံးဝင်မှာမဟုတ်ဘူး။ခုခံမှုကတကယ်ကောင်းတာပဲ။ရံရွယ်ကသူ့ရဲ့လက်ကွက်ထဲမှာတစ်ချိန်ရောက်ပြီးပြီ။တူညီတဲ့အမမျိုးနောက်ထပ်လုပ်မယ်ဆိုရင်တော့ဒီပြိုင်ပွဲကမကြခင်အချိန်မှာအဆုံးသတ်တော့မှာပဲ။အမတ်မင်းနဲ့အားလုံးကတော့သူတို့ရဲ့ခံမှန်းမှုကိုတော်တော်လေးကိုယုံကြည်ချက်ရှိနေပုံပါပဲ။ရံရွယ်ကဖန်ချန်းရှီတက်ပို့ပြီးထူးချွန်တယ်လို့ခံမှန်းထားကြတာလေ။ရံရွယ်ကဖန်ချန်းရှီကိုချက်ချင်းတော့မရှင်းပြခဲ့ပါဘူး။သူကကောင်းကင်ကိုမော့ကြည့်ရင်နဲ့တခုခုကိုပြန်စဉ်းစားနေခဲ့တယ်။တခဏကြာပြီးတဲ့နောက်မှာတော့ဖန်ချန်းရှီကိုပြန်ကြည့်လိုက်တယ်။ယုံကြည်မှုမြင့်မြို့တော်စာမေးပွဲမှာငါသုံးခဲ့တဲ့နီလာကိုမှတ်မိသေးလား။ရံရွယ်ကမေးလိုက်တယ်။ဓာတ်ပညာလား။ဖန်ချန်းရှီကတေချောင်ပြန်မေးလိုက်တယ်။အဲ့နောက်တစုံတစ်ခုကိုစဉ်းစားမိဟန်နဲ့သူကအမူအရာပြောင်းလဲသွားခဲ့တယ်။အဇူရာဓာတ်ပညာလား။အတိအကျပဲပေါ့။အဇူရာရဲ့အတိတ်ပဲကိုလည်းငါရှင်းပြခဲ့သေးတယ်လေ။ရံရွယ်ကခေါင်းငိမ့်လိုက်တယ်။အဇူရာအတိတ်ပဲ။ဖန်ချန်းရှီရဲ့မျက်လုံးကတော့တောက်ပလာခဲ့တယ်။ရံရွယ်ရဲ့ခြေထောက်အောက်ကရေဝဲတရားနေလာတဲ့အငွေတက်ကရင်းနှီးနေတဲ့အကြောင်းရင်းကိုသူနားလည်သွားပါပြီ။ရံရွက်ရဲ့အဇူရာဓာတ်ပညာကအဇူရာရဲ့စိတ်ဝိညာဉ်ကနေဖန်တီးထားတာဒါပေမဲ့လည်းဒီရေဝဲတွေကတော့အဇူရာကိုအပြည့်ဝသုံးပြီးတော့ဖန်တီးထားတာဒါမှပို့ပြီးတော့ကန့်ညီတဲ့အသုံးနှုန်းဖြစ်မှာအဇူရာတောင်ကိုတစ်ချိန်တည်းမှာပဲဖန်ချန်းရှီကဘာတွေဖြစ်နေလဲဆိုတာကိုနားလည်သွားပါပြီကြီကူရန်ကတစ်ချိန်တုန်းကသူ့ရဲ့စိတ်အာရုံနဲ့မြည်တဲ့ကတစ်တီးတွေအကုန်လုံးကိုအခြေတီအစ်စ်မှာပဲရှိနေတာကိုပြောခဲ့တယ်ဖန်ချန်းရှီကတာဝရဲ့နောက်ဆုံးအဆင့်ကိုဘယ်လိုအခြေအနေရှိလဲမသိပါဘူး။ဒါမှလည်းများသောအားဖြင့်
လူတွေကတော့အမျိုးအစားတစ်ခုတည်းကိုပဲဦးတည်လေ့ကျင့်ပေးပြီးတော့တစ်ခုတည်းကိုပဲဦးစားပေးကြတယ်။ရန်ရွယ်ကတော့ခြံလက်ချင်းမရှိပါဘူး။ဘာကြောင့်လဲဆိုတော့သူကဗိုလ်ဘေးပြည်ပင်ခမကိုသူဝင်ခဲ့တာကအစူရာတောင်ကိုတိုးတက်အောင်လုပ်ချင်လို့ပဲဖြစ်ရမယ်။ဒါမှလည်းသူ့ရဲ့ရှင်းလင်းချက်မှာတခုခုလိုအပ်နေတာတော့သတိထားလိုက်မိတယ်။ဒါကတောင်ကိုတိုးတက်မှုတခုပဲလား။ရန်ရွယ်ရဲ့အရေးချင်းတွေကတော်တော်လေးကိုတိုးတက်လာခဲ့တယ်။ဒါမဲ့လေဒီလောက်ထိအင်အားကြီးလာစရာအကြောင်းတော့မရှိပါဘူးဒါခုံလွားခြင်းပဲသူ့ရဲ့စိတ်အာရုံနဲ့မြည်တဲ့ကတစ်တီးတွေကိုကြီးမအောင်လှုပ်ခဲ့တာကလွဲရင်များများဆဆတုတ်တက်မှုမလှုပ်ခဲ့ပါဘူးရံရဲလိုလေအင်အားမကြီးခဲ့ဘူးရှင်းရံကောင်းတဲ့ပိုင်ရှင်တို့ရဲ့ခုခံမှုကိုပြန်စင်စားချိန်မှာတော့ဒါကသူ့တွေးတယ်လို့မယိုးရှင်းနိုင်ဘူးဆိုတာကိုထင်နိုင်မိတယ်နောက်ဆုံးမှာတော့ရံရဲကမတွေးနိုင်လောက်အောင်တုတ်တက်လာတာပဲသူ့ဘာများကြံရစ်ခဲ့လို့လဲဖန်ကျန်းရှိကတော့အဇူရာတာအူဆိုတဲ့စကားလုံးကိုသူ့ကိုယ်သူရေရွတ်နေမိတယ်။သူကသူ့ရဲ့အရင်လောကတာအူအဇူရာအကြောင်းကိုပြန်ပြီးတော့တွေးဖို့ကြိုးစားနေခဲ့တယ်။ဒါကတော့အဇူရာကနေစဉ်သက်လာတာ။စစ်ပွဲတွေကိုချင်းမြနိုးတဲ့နတ်မျိုးနွယ်တွေကနေပြီးတော့စဉ်သက်လာတာ။အမျိုးသားနှစ်တည်းကတော့တော်တော်လေးကိုရုပ်သွင်းကြည့်ရဆိုပြီးအမျိုးသမီးတွေကတော့ချော်မော်လွန်းနေ။ဒါမှလည်းဒီရှင်လင်းချက်ကတော့ဒီလောကမှာအတုံးမဝင်နိုင်ဘူး။အရာကြောင့်သူ့မှာရှင်းပြစရာအကြောင်းရင်းကတခုပဲရှိတယ်။အဇူရာတာအိုကတော့တော်တော်လေးကိုကောင်းမွန်တဲ့တခုပါပဲ။ဒါမဲ့လည်းအမုန်းတရားနဲ့စစ်ပွဲကိုစာလောင်မှုလည်းဖြစ်တယ်။ဒါကြောင့်ကောင်းတဲ့တာအိုလို့တော့မဆိုနိုင်ပါဘူး။ခဏနေပါဦး။အဇူရာတာအိုဒါက6ခုတည်းကတခုမလား။ဖန်ကျန်းရှီကတခုခုကိုရုတ်တရက်သဘောပေါက်သွားခဲ့တယ်။ကြည့်ရတာဒီလောကမှာကောင်းကင်တာအိုကိုဖော်ပြချက်တည်းတော်တော်များများရှိနေပုံပဲကောင်းကင်နမိတ်ရှေ့ပြေဟောစရံကောင်းကင်တာအိုသူကမိန်ကြောက်ဖြာကောင်းကင်တာအိုကမှတ်တမ်းတင်ရေးထိုးထားတဲ့တာအို6ခုတည်းဟာတစ်ခုတာအို6ခုတာအို6ခုဖန်ကျန်းရှီကပြန်တွေးတောနေမိတယ်ရံရွယ်ကတော့ဖန်ကျန်းရှီပြောတာကိုကြားတဲ့အချိန်မှာမျက်လုံးပြူးသွားခဲ့တယ်လူတိုင်းကတော့ဖန်ကျန်းရှီကတာအို6ခုအကြောင်းပြောနေတာကိုကြားတော့ထိတ်လန့်သွားခဲ့ကြတယ်ဒါမဲ့ရံရွယ်ကတော့မအံ့ဩခဲ့ပါဘူး။နောက်ဆုံးတော့လေဖန်ကျန်းရှီဆိုတာကတာအိုเจ้าတော်ကိုမဝင်ဘူးတာတောင်မှစာမေးပွဲတိုင်းကိုထိတ်ဆုံးကရောက်ခဲ့သူလေ။ဒါကတော့လုံးဝအံ့ဩပဲပါပဲ။အဲ့ဒါကြောင့်သူကဖန်ကျန်းရှီတာအို6မျိုးအကြောင်းသိတာကိုလည်းမထူးဆန်းတော့ပါဘူး။ဟုတ်တယ်။အဇူရာတာအိုကကောင်းကင်တာအိုနဲ့တူတယ်။တာအို6မျိုးထဲမှာပါတယ်။ဖန်ကျန်းရှီကအပြေဝါနားမလည်သေးဘူး။ဒါကတော့ရံရွယ်မရှင်းပြတာကြောင့်မဟုတ်ပါဘူး။ तू ကတခြားတစ်ခုကိုတွေးနေတာကြောင့်ပါပဲ။တဘာဝလုံးအစဉ်ပြီးရင်နောက်ထပ်ဘာဆင့်လာလဲ။ဖန်ကျန်းရှီကဖြန့်မေးလိုက်တယ်။ဒါမဲ့အရာအားလုံးကတော့ဒီမေကွန်းရဲ့အဖြေပေါ်မှာပဲမူတည်နေတာ तू သိပါတယ်။ပြန်လဲမွေးဖွားခြင်းအဆင့်ရံရွယ်ကပြန်ဖြေလိုက်တယ်။ဖန်ကျန်းရှီရဲ့ရိုးရှင်းလွယ်ကူလာတဲ့မေကွန်းကို तू ကမအံ့ဩသွားခဲ့ပါဘူး။ငါနားလဲပြီ။ရံရွယ်ကပြန်လဲမွေးဖွားခြင်းအဆင့်လို့ပြောလိုက်ခြင်းကလေးကသူ့လိုအပ်နေတဲ့အဖြေကိုလည်းရှားသွားခဲ့ပါပြီ။တာအို6ခုကပြန်လဲမွေးဖွားခြင်းအဆင့်နဲ့ရှင်တွဲနေတယ်။ပြန်လဲမွေးဖွားခြင်းရဲ့တာအို6ခုဒီလောကမှာတာအိုအခန်း3000ရှိတယ်။ပြန်လဲမွေးဖွားခြင်းတာအို6ခုကတော့အထူးအဆင့်မြင့်တာအိုတွေပါ။ရံရွယ်ကအဇူရာတာအိုကိုနားလည်နေမှတော့လေသူ့ရဲ့အစွမ်းကဒီလောက်ထိအင်အားထက်မြက်တာမဆန်းပါဘူး။ဒါမှလည်းပြဿနာတစ်ခုရှိနေတယ်။သူ့ရဲ့အခုလက်ရှိအင်အားနဲ့ဆိုရင်အဇူရာတာအိုကိုအပြည့်အဝမထိန်းချုပ်နိုင်ဘူးရံရွက်ရဲ့နာကျင်လွန်လာတဲ့အမူအရာကိုသူမြင်နေခဲ့ရတယ်မှန်တယ်ငါအဇူရာတာအိုကိုနားလည်သွားပြီဒါမဲ့လည်းငါမှလုံလောက်တဲ့အင်အားတော့မရှိဘူးငါသာပြည့်ဝတဲ့အင်အားနဲ့စုပ်ယူခံလိုက်ရရင်တော့ငါနတ်မိတ်ဆာအဖြစ်ကိုပြောင်းလဲသွားလိမ့်မယ်အခုတော့ငါကအကောင့်နဲ့အစိုးကြားကလဲဝင်ယူမှရက်နေတာပဲဒီပေါ်ကနေငါလှူရှားလို့မရနိုင်ဘူး။ငါရဲ့ကောင်းမွန်တဲ့စိတ်ကိုသာဆုံးရှုံးသွားခဲ့ရင်တော့မိစ္ဆာအဇူရာဖြစ်သွားလိမ့်မယ်။ဒီလိုကြောင့်နောက်ထပ်ငါ15မိနစ်ပဲတောင်းခံနိုင်တော့မယ်။တကယ်လို့နောက်ထပ်15မိနစ်သာအချိန်ဆွဲထားနိုင်ရင်ငါရှုံးသွားလိမ့်မယ်။ရံရွယ်ကခေါင်းညင်ရင်နဲ့ဖန်ကျန်းရှီကိုကြည့်လိုက်တယ်။ငါမင်းကို15မိနစ်အတွင်းမှာနိုင်အောင်တိုက်ပြမယ်။အမှန်မင်းနေအားလုံးကတော့စိတ်ပြတ်စွာကြည်နေခဲ့ကြတယ်။နောက်ဆုံးတော့လေရံရွယ်ကဖန်ကျန်းရှီတက်ပို့ပြီးတော့အင်အားကြီးတာပဲမလားနောက်ပြီးတော့ရံရွယ်အားပဲဖန်ကျန်းရှီကို15မိနစ်အတွင်းမှာအလဲထိုးနိုင်မှာတခုတည်းသောတိုက်ပွဲဆုံးဖြတ်ချက်ကတော့ထွက်နေခဲ့ပါပြီ
ဒါတော့မှဖန်ကျန်းရှီကရံရွက်ကို15မိနစ်အတွင်းမှာအနိုင်တိုက်မယ်လို့ပြောနေခဲ့တယ်။ဘလို့ကများ तू ကတော့ကြောင်များကြောင်သွားတာလား။ငါကြည့်ရတာတော့ဒါကတကယ်ပြောနေပုံမှာပဲ။ငါကြောင်နေကိုအထင်မသေးစမ်းပါနဲ့။ तू ကဘလို့များရံရွက်ကိုအနိုင်တိုက်နိုင်ပါလေ။ရံရွက်ကအဇူရာတောင်ကိုအပြေးဝါမထိန်ချုပ်နိုင်ရင်တောင်မှဒီယာကြီးအချိန်တော်အတွက်မှာသူ့ရဲ့အစွမ်းကပြင်းထန်လွန်းနေလေ။ဒီလိုအစ်စ်နဲ့ဆိုရင်သူ့ရဲ့ပုံမှန်အင်အားထက်၃ဆလောက်ကိုပို့ပြီးတော့အင်အားကြီးမှာကြည့်ရတာကတော့တဘာဝလွန်အစဉ်ကြင်ကြံသူတောင်မှသူ့ကိုအနိုင်တိုက်နိုင်မယ်မထင်ဘူး။သူ့ရဲ့စကားကိုမျိုးချပြီးတော့စင်မွားနေကြသွားတာမြင်လိုက်ခြင်းနဲ့အမှန်မင်းနေရတော့ဖန်ကျန်းရှီကိုလောင်ရင်နေကြတယ်လို့ဖန်ကျန်းရှီနိုင်မယ်ဆိုတာကိုလည်းမယုံနိုင်ဖြစ်နေခဲ့ကြတယ်။တွန့်ရှင်ကတော့တပြင်းချနေခဲ့တယ်။အခုချိန်မှာတော့သူ့တောင်ကိုထုတ်သွင်းလို့ရတော့မှာမလား။သူ့မှာအခွင့်အရေးတွေအများကြီးရှိနေပြီပဲ။တကယ်လို့ဒီအချိန်မှသာဓာတ်ထုတ်မသုံးရင်ဒီကောင်ဘာလို့ပုံများကြံ့စီနေတာလဲ။အမှန်မင်းနေအားလုံးကမယုံကြည်ကြပေမဲ့ရံရွယ်ကတော့ခေါင်းညိတ်ရင်းနဲ့တီကြီးလေးနဲ့စွာပြောနေခဲ့တယ်။လေပြေလင်းရင်းလေးကရံရွက်ရဲ့အဝတ်အစားတွေကိုတိုက်ခတ်နေခဲ့တယ်။ဒါပေမဲ့လည်းဖန်ကျန်းရှီမှာတော့လေအဝေးမှာတပြက်ပြက်လှုပ်ခတ်နေတဲ့အင်ကြီးလက်တွေမရှိတော့ပါဘူး။ဖန်ကျန်းရှီရဲ့အင်ကြီးလက်ရှိတွေကတော့အခုချိန်မှာအင်ကြီးလက်တို့အဖြစ်ကိုပြောင်းလဲသွားပြီ။အမှန်မင်းနဲ့အားလုံးကတော့ကောင်းပြီလေဆိုတဲ့စကားကိုရံရွက်ပြောလိုက်တာကဘာကြောင့်လဲဆိုတာမသိခဲ့ပါဘူး။ဒါကဖြစ်နိုင်မလား။နှစ်သိမ့်တာများလား။ဒါပေါ့ဒါကနှစ်သိမ့်တာပဲဖြစ်ရမယ်။သူတို့ရဲ့မိတ်ဆွေတကယ်ချင်းဆက်ဆံရေးနေဆိုရင်ဒီအချိန်မှာသူကဖန်ကျန်းရှီကိုနှစ်သိမ့်ပြီးတာမထူးဆန်းပါဘူးအမှန်မင်းနေတွေးနေချိန်မှာပဲဖန်ကျန်းရှီကထခုံရင်နဲ့လှုပ်ရှားတော့တယ်သူကရံရွက်ကိုတခုခုမပြောတော့သလိုလက်နဲ့ပုံလို့လည်းမအော်တော့ပါဘူးသူကလေကိုင်းကနေထွက်သွားတဲ့မြားတစင်းလိုပဲခုန်ထွက်သွားခဲ့တယ်ဒါကတော့ဒီနေ့မှလူတော်တော်များများအသုံးပြုတဲ့တိုက်ခိုက်ရင်နီးလန်းမှာပဲအမှန်မင်းနေကတော့ဖန်ကျန်းရှီဒီလိုမျိုးတိုက်ခိုက်လိမ့်မယ်လို့လုံးဝမထင်မှတ်ထားခဲ့ပါဘူး။ तू ကရံရွက်ကိုအနိုင်တိုက်နိုင်မယ်နီးလန့်လား။ဒါကတော့တမင်သက်သက်အရှုံးပေးနေတာမဟုတ်ဘူးလား။တကယ်လို့ဖန်ကျန်းရှီရသာဒီလိုနီးလန့်အောင်အသုံးပြုပြီးတော့တိုက်ခိုက်မယ်ဆိုရင်ခြေရမယ့်ဓာတ်ကိုလည်းသုံးရတော့မှာပဲ။အမတ်မင်းနေကတော့ထမ်းမန်းနေကြပြန်ပါပြီ။ဒါမဲ့လည်းအမတ်မင်းနေကဖန်ကျန်းရှီဘာကြောင့်ဒီလိုလုပ်လဲဆိုတာကိုနားမလည်နိုင်ဖြစ်နေကြတယ်။ကြည့်ရတာဖန်ကျန်းရှီကနောက်ထပ်လက်ကွက်တွေကိုလှုပ်တော့မယ်ပုံလဲမရှိတော့ပါဘူးရံရွက်ရဲ့အခြေအနေကိုသိပြီးတဲ့နောက်မှာတော့ဖန်ကျန်းရှီမှအတွေးတစ်ခုလည်းရှိခဲ့တယ်အဲ့ဒါကတော့ရံရွက်ကိုတရားမျက်မျက်တတနဲ့အနိုင်တိုက်ရမယ်ဒါမှမဟုတ်ရင်တရားမျက်မျက်တတနဲ့အရုံးခံရမယ်ဒါကတော့ယောက်ျားတယောက်အနေနဲ့လှုပ်ဆောင်တဲ့အရာပါပဲရံရွက်ကသူနောက်ထပ်15မိနစ်ပဲတောင်းခံနေနိုင်မှာဖြစ်ကြောင်းပြောခဲ့တယ်တကယ်လို့သူသာအနိုင်တိုက်ချင်တယ်ဆိုရင်ချက်ကောင်းကိုအပိုင်ခံရမယ်ဖန်ကျန်းရှီကတော့မတွေ့ဝင်နေတော့ပဲနဲ့တိုးဝင်တော့တယ်ရံရွက်ရဲ့အမူအရာကတော့ဖန်ကျန်းရှီတိုးဝင်နေတာကိုမြင်ချိန်မှာပြောင်းလဲသွားတော့တယ်သူ့ရဲ့နာကျင်မှုကလည်းတကနာတာပျောက်ကွယ်သွားခဲ့တယ်သူကချွေးတန်တလုံးလုံးနဲ့ပြုံးလိုက်တော့တယ်ဒါကတော့လေးစားချစ်ခင်တဲ့အပြုံးပါပဲရံရွက်ကတော့ဖန်ကျန်းရှီကိုတကယ်အင်အားကြီးမှန်ကောင်းကောင်းသိပါတယ်နောက်ပြီးတော့ဒီအင်အားတွေကိုသူသိပ်ပြီးတော့မတုံးကျင်တာကိုပို့တောင်သိသေးတယ်။နောက်ဆုံးတော့လေ तू ကအုံနောက်ကိုတုံးပြီးတော့ပဲရှင်းတန်တယ်။ခက်ခဲတဲ့အလုပ်ဆိုရင်မလုပ်ချင်ဘူးလေ။ဒါကတော်တော်လေးကိုမြူကြီးသားဆန်လွန်ပါတယ်။ရံရွယ်ကတခါတော့ကဖန်ကျန်းရှီကိုပါကြောင့်အင်အားတုံးရတာမကြိုက်လဲလို့မေးဘူးတယ်။ဖန်ကျန်းရှီကတော့ तू ကနာကျင်တာကိုလည်းကြောက်တယ်။ဒဏ်ရာရမှာကိုလည်းကြောက်တယ်လို့ပြောတယ်။ तू ကတော့ဒီခံစားချက်ကိုသိမ့်နားမလဲပါဘူး။ဒါမဲ့လေဖန်ကျန်းရှီကအမန်ကိုပြောနေတယ်ဆိုတာတော့သူသိတယ်။နောက်ပြီးအခုချိန်မှာအမန်မင်းနေရတော့ဖန်ကျန်းရှီနောက်ထပ်15မိနစ်တောက်ခံနိုင်မယ်လို့မထင်ထားခဲ့မိပါဘူး။ဒါပေမဲ့လေရံရွယ်ကတော့ဖန်ကျန်းရှီရဲ့တက်လုံအားနဲ့ဆိုရင်နောက်ထပ်တနားရီနဲ့15မိနစ်လောက်တောင်မှအေးဆေးတောက်ခံနိုင်မှာကိုသူသိပါတယ်။ဒါမဲ့အခုတော့ဖန်ကျန်းရှီကအဆုံးသတ်ဖို့အတွက်ဆုံးဖြတ်လိုက်တယ်။ဖန်ကျန်းရှီဒီလိုရွေးချယ်မှုမျိုးလုပ်လိုက်တာကိုရံရွယ်ကတော့မအံ့ဩပါဘူး။ဖန်ကျန်းရှီကသူ့ကို15မိနစ်အတွင်းမှာအနိုင်တိုက်နိုင်မယ်လို့ပြောလိုက်ခြင်းကလေးကဖန်ကျန်းရှီရဲ့ရွေးချယ်မှုကိုသူနားလည်လိုက်ပြီးသူတို့တွေကစစ်မှန်တဲ့မိတ်ဆွေတွေပဲလေရံရွယ်ကလည်းလှုပ်ရှားတော့တယ်ဖန်ကျန်းရှီစီကိုသူကတက်တက်တိုးဝင်သွားခဲ့တယ်အမှန်မင်းနေအားလုံးကတော့ဒီပြိုင်ပွဲကိုအသက်မရှူနိုင်တော့တဲ့အထိစိတ်ဝင်စားစွာနဲ့ကြည့်နေခဲ့ကြတယ်ဖ
反正是呀，来管么多马路，像原啊，像我用尽的宝马呗。咋了？这你们干么？朋友那户啊，身边宝马呗，朋友呢，提前打给的。今年的慢慢的阿龙阿罗，反正是呀，像原我真正突然的了，面对这样嘞，都啊，都也打开门的了我，表奶来把呗。慢慢的阿龙阿罗，到我们偏南马路天天检查嘞，闹钟闹嘞，反正是一转。有的也那样了，个嘞，骗妈妈骗奶奶，但是多啊，八十六嘛嘞，身边不嘛咯，反正是啊，先月股市了比较突然的个嘞，林丹的啊咯，力度连嘛包括比较，半夜的嘞，喵喵皮包的个嘞，芝麻嘞，当然你的，再看你的了喵，面朝你啊嘞，身边不嘛细心的咋嘞，你要你面子啊，谁要跟你不穿喇叭呗，没多你的那边的啊咯，身边不嘛包拉个嘞。当然，早打面朝这边、那边、里里边的，反正是阿罗第一次嘛，那么手抖，都也是阿勇那面的嘛，是的面阿家阿龙我偷偷你了嘞，都嘛这帮伢子是的喽，大乌伢子比罗嘞是的，大刘都个有么塞奶侬，都也是的嘛，阿对着古文是的，阿罗比阿贝再开大吧，阿蛮明的阿龙阿罗。都罗明尼亚嘞，那边帮助我，那个路上边皮耍嘞，今年开咋嘞？咋的呀？把我收入来说啦，都低吧嘞？这可真是呀，大好呗！反正是也，大概也你两年啊，手腿比较友善嘞。咋没嘞？你当这个啥真对嘛嘞？都啊，大人记得大我你两年东端开呗，那不要都嘛，面子真的低嘞。不比较业绩啊，高咯，反正是也。边城那里打开门口，看见你伢嘞，山月高了，都一起安安挨骂嘞，安奈呆奈诺嘛，没好把握。打扰出山嘞，那不要没用进来家嘞，讲了呢。那说那嘞，山月也阿苦也正啊，都把网络使用到小那边，也不要表扬诺，反正是啊，东西倒嘛，看嘛没好把握。山月啊，等伢你来啦，既然啊，打来偏来这么少。这个路，先约他小贝尼拉说，阿祖拉到我到嘛，东部么路嘞？阿古阿巴里皮尼亚嘞？皮奈那嘎罗，阿曼米尼也是天嘛，都你的阿对的古文扬那边咩？都罗啊，拆迁速度路呗，年数来咋嘞？么皮奈么？反正是路苗，但曼路条嘎，七姑娘路，南沟巷路呢，不路面是奈嘛嘞？被阿曼米阿嘛，反正是嘛的路，阿算苗是了个，没有奈嘛哦。真正先观察木阿罗，长得龙龙巴巴，但阿罗性命之苦吧，但没嘞，这诸多出家度的阿罗，对性命有粗暴奶奶，只顾眼内能够好阿罗，都罗里的阿那样吧，都罗嘛，真正是在角落里的，算一年阴阳的事的，但阿罗早种那苦，乃是你的路巴巴，早种的种啊，闹的种条不记的，帮忙阿张所以喏，不记的早种啊。不为了李正熙嘛，撇白眉嘞，顶下嘞躁动啊咯，但也用撇你个嘞。第六七年牛马咯，顶下嘞躁动咯，靠路下嘛好多白嘞，但在路上路上靠样咯嘛吧。几个人嘞能够好弄啊咯，第六路牛的吧。都路里啊，刚跟杨边是嘛心里咋嘞？都路也过看哪里啊咯，得查到深度进展度里呢观察吧嘞。啊，噪音啊咯有些嘛嘞，几个人嘞能够好弄啊。沙巴嘞，虽然钢筋大哦，看那骨瘤半山塌扎了吧？反正是要哦，虽然钢筋看那骨半山路啦，没半无力。但是，都啊把路面阴阳地的险越过，苦干的奶奶嘞。阿蛮明的啊，这样嘛没用来骗你干咋嘞？但没反正是要哦，打开门个没人站个吧哦。都啊，险越过，对这突然的个嘞，都也过不啊？为啥哩个？别受苦恼嘞，都可以没晒吧哦。这次打开那台嘛，像你的都古巴太阳的嘞，轮流修他个嘞，都阿罗没一点好把握，都也打开印尼两年啊，修腿的路天涯北面嘞，这个人嘛罗没好开把握，但七姑爷那都不然嘛真变嘞，对上真浓啊，都嘛成也他个嘞，烧过明年比罗打开你了吧，第二两年又东比罗呗，谁个那样啊死的，撇单继续来呢，阿古罗都啊，都也不玩转，打开你了吧。都站在老尼兰的耳东就比较打开你的，尼兰么咋嘞？变伢的皮嘞？给啥么事吧？哦，闹骚闹嘞？都啊，被尼兰我嘛，
တေချာတင်ခဲ့ရတာမဟုတ်ဘူးလေ။ရိုင်ဝင်ကတော့တက်မနစ်ချင်းစီမှာနာကျင်မှုကိုပို့ပြီးတော့ခန်းစားနေခဲ့ရတယ်။သူ့ရဲ့အင်ဂျီတွေကတော့ချွေးတွေနဲ့ရွှဲနေနေပါပြီ။ဒါမဲ့လည်းသူ့ရဲ့မျက်လုံးတွေကတော့တလက်လက်တောက်ပနေခဲ့တယ်။ဖန်ချန်းရှိရဲ့တိုက်ခိုက်မှုတစ်ခုချင်းစီကရှုပ်ထွေးပြီးတော့မစီစဉ်ထားသလိုပါပဲ။ဒါမဲ့လည်းအလွန်အမင်းကိုကောင်းမွန်ပြီးတော့ပြင်းထန်လာတယ်။အရန်ကိုရှုပ်ထွေးတဲ့နီလန်ဖြစ်နေတာကတော့ဖန်ချန်းရှိကအကုန်လုံးကိုပေါင်းစည်းပစ်လိုက်တာကြောင့်ပါပဲ။အထူးတော်ကိုနားမလဲပဲနဲ့တောင်သူကငါ့ကိုကောင်းကောင်းရှင်းနိုင်တာပဲ။ရံရွယ်ကတော့ဖန်ချန်းရှိကိုမနာလို့မဖြစ်ခဲ့ပါဘူး။အဲ့ဒီအစားသူကဖန်ချန်းရှိအတွက်အံ့ဩပျော်ရွှင်နေခဲ့တယ်။အမတ်မင်းနေအားလုံးကတော့အလွန်အမင်းစိတ်နှစ်စွာနဲ့ကြည်နေခဲ့တယ်။သူတို့ရဲ့စိတ်ထဲမှာတော့အတွေ့တကူပဲရှိတယ်။ဖန်ချန်းရှိကရံရွက်ကိုပဲအနိုင်တိုက်ဖို့အတွက်တကယ်ပဲအစီအစဉ်ချနေတာလားဖြစ်နိုင်တာကတော့ရံရွက်ကဖန်ချန်းရှိထက်ပို့ပြီးတော့ပင်ပန်းနေလောက်ပါပြီသူကရံရွက်တဲ့အင်အားအများကြီးပို့သုံးထားတာလေဖြစ်နိုင်တာကတော့ဖန်ချန်းရှိကရံရွက်ထက်ပို့ပြီးတော့ပင်ပန်းနေလောက်ပြီသူကရံရွက်ထက်အများကြီးအင်အားပို့သုံးထားတာလေသူဘယ်လောက်ထိခံနိုင်ရည်ရှိမှလဲသူတို့ရဲ့မိဘနေရာတော့မကြခင်မှာပဲအပြေရခဲ့ပါတယ်ဖန်ချန်းရှိကကြာကြတောက်မခံနိုင်ခဲ့ဘူးရံရွယ်ကပြန်လဲပြီးတော့တိုက်ခိုက်တော့တယ်လူတိုင်းကတော့ပြင်းထန်တဲ့ထိုးစစ်ကိုပြုလုပ်နိုင်မှာမဟုတ်ပါဘူးဖန်ချန်းရှိကရှင်ချင်းဆွေလည်းမဟုတ်သလိုရှင်းရွံကောင်းလည်းမဟုတ်ခဲ့ဘူးသူ့ရဲ့တိုက်ခိုက်ရင်းနှီးလဲနေရလဲအစိုးမရှိနိုင်အောင်ဆက်လက်ဖြစ်ပေါ်နေခဲ့တယ်ရံရွယ်ကတခဏတာအနားယူနေချိန်မှာသူကပြန်လဲပြီးတော့တိုက်ခိုက်ပြန်တယ်ဒီလိုနဲ့ပဲဖန်ချန်းရှိကိုဖယ်အရာကားမှမတားဆီးနိုင်ဖြစ်နေခဲ့တယ်အမတ်မင်းကြီးကတော့ဖန်ချန်းရှိတိုက်ခိုက်မှုနီလန်ပြောင်းတင်တယ်လို့တွေးနေချိန်မှာပဲဖန်ချန်းရှိကနောက်တစ်ချိန်တိုးဝင်ပြီးတော့တိုက်ခိုက်ပြန်တယ်။သူကလုံးဝကိုမရေမရိုင်မဲနဲ့ကတ်ဆေးတဲ့အရာတစ်ခုတစ်ပွဲရံရွက်ကိုကတ်ပြီးတော့တိုက်ခိုက်နေခဲ့တယ်။သူကဒါစီမရနိုင်သူတယောက်လိုမျိုးမယံမနာတိုက်ခိုက်နေပါတယ်။သူ့ရဲ့တိုက်ခိုက်မှုတစ်ခုချင်းစီနဲ့အသုံးပြုတဲ့တာဟုန်တွေကလည်းပြိုင်ဘက်ကင်းလာတယ်။သူတကယ်ပဲဒီလိုဆက်တိုက်နေမှာလား။ရံရွက်ကရောသူ့ကိုအခွင့်အရေးပေးမှာလား။တကယ်လို့သူသာဒီနီလန်းနဲ့နိုင်သွားခဲ့ရင်တော့သူကအချိန်ဖြိုးရင်းနဲ့နိုင်တာပဲအချိန်ကိုမတူညီတဲ့နီလန်းနဲ့ဖြုံးပစ်နေတာပဲအမတ်မင်းဝံကတကယ်ပဲအမြင်ကျဲပါပေတယ်ဘလို့အဖြစ်မျိုးအားမှအမတ်မင်းရဲ့အမြင်ကိုမတားမြစ်နိုင်ဘူးအမတ်မင်းနဲ့အားလုံးကတော့ခေါင်းညိတ်ရင်းနဲ့ထောက်ခံနေကြတယ်ဖန်ချန်းရှိရဲ့အရေးစင်တွေကသူတို့ကိုကြောက်ရွံ့ထိတ်လန့်စေနိုင်တာကတော့အမှန်ပါပဲဖန်ချန်းရှိကရံရွက်ကို15မိနစ်အတွင်းအနိုင်တိုက်မယ်လို့ပြောခဲ့ပေမဲ့လည်းသူ့ကိုကြည့်ရတာအချိန်ပြိုးနေရနဲ့ပို့ပြီးတော့တူနေခဲ့ပါတယ်။ဖန်ချန်းရှိဘာဆက်လို့မလဲ။သူ့ဘာကိုလုံနိုင်မှာလဲ။ဖန်ချန်းရှိကတော့မယံမနာပဲနဲ့ဆက်ပြီးတော့တိုက်ခိုက်နေခဲ့တယ်။ဒါမဲ့လည်းရံရွက်ရဲ့အင်အားကြောင့်သူကစင်မြင့်ရဲ့အစွန်ကိုခဏခဏရောက်သွားခဲ့တယ်။တစ်ချိန်စီတိုင်းမှာသူကအောက်ကြကနေအခြေအနေကနေပုတ်ကာတီကလွတ်မြောက်ခဲ့တယ်။ရံရွက်ကတော့ဖန်ချန်းရှိဘလို့တိုက်ခိုက်နေသည်ဖြစ်ပါစေ။ပြဿနာရှိတယ်လို့တော့မထင်ခဲ့ပါဘူးအနိုင်ရရှိခြင်းအပဲပြိုင်ပွဲမှာအဓိကကျပါတယ်ဒီနေရာမှာမိတ်ဆွေဆိုတာလည်းမရှိတော့ဘူးဖန်ချန်းရှိကသူ့ကိုချက်ချင်းအနိုင်မတိုက်နိုင်ရင်တောင်မှသူ့ကိုအချိန်ဆွဲတဲ့နည်းနဲ့နိုင်နိုင်ချေရှိပါတယ်ရံရွယ်ကအဲ့လိုတွေးနေခဲ့တယ်ဒါမဲ့လည်းဖန်ချန်းရှိကတော့မတွေးခဲ့ပါဘူးသူကရံရွယ်ကို15မိနစ်အတွင်းမှာအနိုင်တိုက်ချင်ခဲ့တယ်ဒါမှသာထိတ်တန့်ကြောင်းတော်သားပွဲကိုအပြစ်ကင်းတဲ့စိတ်နဲ့ရနိုင်ပါလေဒါမဲ့ရံရွယ်ကတော့အင်အားကြီးလို့မာတယ်အဇူရာတာအိုကိုနားလည်နေတဲ့အတွက်ရံရွယ်ကသူ့ထက်အင်အားကြီးတာသူ့ရဲ့ကိုယ်ပိုင်တိုက်ခိုက်မှုတွေကလွဲပြီးတော့ကျန်တာတွေကရံရွယ်ကိုဖိအားမပေးနိုင်ပါဘူးအခုတော့ဘလို့လဲဖန်ချန်းရှိကသူ့မှာရှိသမျှအကြောင်းအရာတွေကိုတွေးတောနေခဲ့တယ်လက်နက်ပုံးနေလားအသုံးမဝင်ဘူးဓာတ်ပညာသူ့မှာဓာတ်မှသုံးလို့မရတာဓာတ်သိမ်းသန်းပုံရင်းကောကြည့်ရတာအလုတ်ပြည့်မဲ့ပုံလည်းမပေါ်ပါဘူးဖန်ချန်းရှိမှတခြားအမြင်လည်းမရှိတော့ပါဘူး။တခြားသူတွေရဲ့ပညာကရောဒီတစ်လျှောက်လုံးမှာတက်ခဲရည်နီလန့်နဲ့အများကြီးကိုမြင်ဘူးခဲ့တယ်။ချီကူရန်ရဲ့ဓာတ်သိမ်းသန်းပုံရိပ်ကိုမြင်ဘူးတယ်။ပင်းရန်ဟာ तू ကငါ့လောက်တောင်မတော်ပါဘူး။နောက်ထပ် तू တီးတဲ့အင်အားကြီးသူတယောက်ကတော့ချီဟုတ်ပါ။ဒါမဲ့လည်း तू နဲ့တက်ခဲတုံးကဘာနီလန့်မှမတုံးလိုက်ရဘူး။နောက်တစ်ယောက်ကပိုင်ရှင်။ပိုင်ရှင်ကသူ့ရဲ့ဓာတ်နီလန့်တစ်ခုတည်းတုံးပေမဲ့လည်းသူကတစ်ချက်လေးတောင်မှမကြည့်ခဲ့ဘူးခဏနေုံသူမြင်မှုတာကနောက်တစ်ယောက်ရဲ့နီလန်ရှိသေးတယ်သူ့ကိုတောင်မှတော်တော်လေးကိုအထင်ကြီးသွားစေတဲ့တိုက်ခိုက်နေရှင်းရွံကောင်းရှင်းရွံကောင်းနဲ့
Panchino, a so may locama, take a tenonga, too le shinigere. Arazo, Shinuan conga, Panchino below taigodine, Monte on lobido, take a gele, to mean gebare. Come, Lee, Tazule, the tell out two santi rabo. Mama, you tell me she do. Fanzania, Shinuan conga, take a mugo, a sani bianbido, sinsani gere. Down the down chinzi, bong ye, a daisy itelatia, 2 years ago, my boy got it. Dario, take a dog up and be on your own again. But I'm not even doing me. Fantasia, a pip at the cool long old, 2 years ago, my thing dang dang, Janet, you should be there now. Janet, Jamadai Kaking, and say my bay, say ya down, ya on twilight day. Do nay, Janet, Zama, long out there, a qua way to cool lower day. A man mini along our road, Fantasia, sell at the capo, your linny get jarry. Shamia Gallet, do needs one of them, your linny get it. Damele, a kuro, Fantasia, so quite dwangayabi. Pari pickle A man mini along our road, say show twiggle jarry. Shamia Gallet, say show twinny get barry. Dee, mabe, Fantasia, come with our day. Do ya go our road, lay a season to kulum you, season again. Dua, Lamounu, Piankayne, Leon de Gantopwe, Yanresio, when I get it. Yanre Tinget Angaro, Fantasia, Takay Nilan de Mugu, Shadri Dwagger below Tinket Ali, Damele, Fantasia, now the same doing Daga Dagum Yenze Maro, 2 years a gamma, a meeting get out of Pola get it. Damele, Dua Lamashoke Bau. Is a needed Lady Garo, Taman Bido, Portanaga, Fantasio, doing like a bene. Maro, Fantasia, don't be a muga, Pianle Dorore. Dua, maybe more toasting Dwabare. Dilo Shamu Naguaro, Shinuan Gonga, Panchino Decatima, don't get Abba. Eddie Tainongaro, Panchia, Shinuan Gongo, Muya Lindanine, Dakai Nigere. Daro, a cool Shanwe, Dakai Nibone, Toto Liu, Duni Nigere. Shanwe Garo, Fantasia, Consent Dwarao, Zini Bare. Jodi has the loo, Dua. Did I come on a queer sister name? Kansa did she get it? Fanjan Shiaro, do don't be a mau, do dim your entire bomb away. Shaveka, thou to Sanelo, Kansaya be mele, doa, Kayura Masai bow. Dee Tamaro, Fanjan Shia, do she my young nekabi. Fanjan Shia, Shanwe and Yanago, Shaitan like it. Shaveka, Yetesia, Mashira Zamo, Dazi like Bari. Fanjan Shia, Dakamugo. To Darcy Wood Drap, Pinson like that, Tamabe. Fantasy Pioni Rao, Milayare. Do ye lo shamuli alongaro, do dim Pinson moot the babe. Dieta gama, do ye putamazon dakaimu, da diararo, along a meal yushinare, dead a yaita babe. Shanwe Madame Kemaobe, Fantasia, so ye nigera. Dua, Yanwe Bianwido, Madakai Mao, Sipu nigere. Fantasia Bongi Garo, Pianle Dogere. Do yet the town law want a beggar, send to a labare. Daro, she get them ya, is a pintanare in a liney. Dizzy nine of the teacher lips bare. Shinsen suyaro, Saint Alcanibe, Dizzy's on a tinny get it. Damele, Fenton she a Lucia Mugum in Zimaro, Dua, Macansana no bene, Comboani, Meta Taya Lidore. Ta Nazo Tano ye. Shinsen suya, now the Tamapuro bow. A man mini alongaro, do let it arore. Kaimare de Mashibene, Shinsen Suya, the Taduri Ayon Samugo Mianzen Gayo. Nabido, Dibuhane, Dakaye Nilaniale, the Bido Show Twitter Mahoda, Fantasia at Dom Junai Mesura, Dizabare. Fantasia, Shinsen Suyu, the Dimapu Mikeo. Damele, do ye lo shamuaro, Shinsen Suyu, a pea bigere. Daharo, Dazai Mutaku Mahobao. Shamega, do ye Dakai Mudego, now so mini dima, Dazi Nangere. Damele, dua, a meme line and gale. Fantan Shimaro, things a tire, dike moody, miazwa, shinny get it. Do ye dike moody, dazi canaya be an amaro, do ye terago, meow like dory. Shanwe ye terago, ting san like bill, can like barry. Shanwe ye muyagaro, dao minetima, and then ye pianle dog get it. Fantan she ye dike moody garo, a yen dike moody name maduni dao, three tami like it. A yen no garo, Fantan she ya. Taiqua to coopy to coo, you usin shin, pianle toaraba. Dame a coozing maro. Do ye taka mutaku jinzio, deta, dito tarebo mabe. To sound nira garo, shaywea, do ye taka mutaku jinzio, damn ye maoba. Pari pickle nale. Shaywea garo,
ဒီအရာရဲ့နောက်ွယ်ကအကြောင်းရင်းကိုနားမလည်နိုင်ခဲ့ပါဘူးဒါမဲ့လည်းသူသိတဲ့အရာတကူရှိပါတယ်လူတယောက်ကနှစ်ယောက်တွဲတိုက်ပွဲမှာဦးဆောင်နိုင်တယ်သူအရင်ဆုံးအသာရဖို့အတွက်လိုအပ်တယ်တခါတလေမှာတော့လူတယောက်ကပိုရဖို့အတွက်တကူကိုပိုပြီးတော့ဆုံးရှုံးရနိုင်တယ်ရံရွယ်ကတော့အန်ကျင်ရင်နဲ့ဖန်ချန်းရှီရဲ့တိုက်ခိုက်မှုကိုခွင့်ပြုလိုက်တယ်တစ်ချိန်တည်းမှာပဲသူ့လက်ကနေထွက်လာတဲ့အနီဖြော့ဖြော့အလင်းတန်းကဖန်ချန်းရှီကိုနောက်တွန်းထုတ်လိုက်တယ်ဒီတိုက်ခိုက်မှုကတော့နှစ်ယောက်စလုံးကိုဒဏ်ရာရစေခဲ့ပါတယ်။ဒါမဲ့လည်းဖန်ချန်းရှီကနောက်ဆုတ်သွားခဲ့ရတယ်။သူကဒီနီလန့်ကို300ပြန်ပါပြီ။ရံရွယ်ကတော့ဒီလိုမျိုးတွေးနေခဲ့တယ်။ဒါမဲ့လည်းရလကခံမှန်းထားတယ်လို့ဖြစ်မနေခဲ့ပြန်ပါဘူး။သူကဖန်ချန်းရှီကိုတိုက်ခိုက်လိုက်တဲ့အချိန်မှာပဲဖန်ချန်းရှီကခက်ကြမ်းကြမ်းလှည့်ထွက်သွားခဲ့တယ်။သူ့ရဲ့ခြေထောက်တရားတော့ဂျင်ဂျင်လဲနေသေးပါပဲ။ဒါမဲ့လေသူ့ရဲ့ကိုကတော့လက်ပတ်ရင်းနဲ့ရံရွက်ရဲ့တိုက်ခိုက်မှုကိုခုခံနေခဲ့တယ်။သူကလက်နှစ်ဖက်ကိုရှေ့ထားရင်းနဲ့ကိုကိုကာကွယ်ထားခဲ့တယ်။ဖန်ချန်းရှီကအောက်ကိုပုံကနေကျသွားတော့တယ်။သူ့ရဲ့မျက်နှာကတော့စိုးကျိုးအနေငယ်ကိုခံစားခဲ့ရပါတယ်။ရံရွက်တဲ့အင်အားနဲ့သူတယောက်အနေနဲ့သူကတိုက်ခိုက်မှုကိုတားဆီးချိန်မှာဒီလိုတံရမျိုးခံစားရတာကတော့ပုံမှန်လို့ဆိုနိုင်ပါတယ်။ဒါမဲ့ဒီအဖြစ်ကတော့သူ့ရဲ့တိုက်ခိုက်မှုကိုတက်ရောက်မှုမရှိခဲ့ဘူး။ကွင်းဆက်အခြေအနေကိုတက်ရောက်မှုမရှိသဖြင့်ဒါကအဆင်ပြေပါတယ်။ရှင်းရံကောင်းကပိုင်ရှင်နဲ့တိုက်ခိုက်ချိန်မှာသူတို့တွေကအဆင်တူမှရှိပါတယ်။ပိုင်ရှင်ကလည်းရှင်းရံကောင်းကြောင့်ကောင်းကောင်းသိတယ်။ဒါကြောင့်ရှင်းရံကောင်းကိုတိုက်ရိုက်တိုက်ခိုက်ရင်းနဲ့တော့စွန့်စားမှာမဟုတ်ပါဘူး။ဒီလိုနဲ့ပိုင်ရှင်ကရှင်းရံကောင်းရဲ့တိုက်ခိုက်မှုတွေကိုထပ်မံပြီးတော့ပဲတားဆီးနေခဲ့တယ်။ရံရွယ်ကတော့ကြွားချပါတယ်။သူကဖန်ချန်းရှီထပ်ပို့ပြီးတော့အင်အားကြီးတယ်လေအဲဒါကြောင့်သူကဖန်ချန်းရှီရဲ့တိုက်ခိုက်မှုတွေကိုသိပြီးတော့အလေးမထားခဲ့ဘူးဒါမဲ့ဖန်ချန်းရှီကသူ့ရဲ့တိုက်ခိုက်မှုကိုခုခံနိုင်မယ်လို့မထင်ထားခဲ့မိပါဘူးအဲဒါအပြင်ကိုသူကခုခံနေရင်းနဲ့ပဲဆက်ပြီးတော့တိုက်ခိုက်နေခဲ့တယ်ဖန်ချန်းရှီကရံရွက်ရဲ့ကိုကန်လိုက်တယ်ရံရွက်ကဖန်ချန်းရှီတက်တမ်းပါပေမဲ့လည်းသူကဖန်ချန်းရှီရဲ့တိုက်ခိုက်မှုကိုမတားဆီးခဲ့ပါဘူးဖန်ချန်းရှီကတော့သူ့ရဲ့တိုက်ခိုက်မှုကိုတားဆီးနိုင်တဲ့အတွက်ဖန်ချန်းရှီရဲ့တံရတွေကလည်းယော့နေလာခဲ့တယ်။ငါသူ့ကိုထိပြီးဖန်ချန်းရှီရဲ့မျက်လုံးတွေကတော့တောက်ပလာခဲ့တယ်။ဒါကတော့ပရမဆုံးချိန်နေနဲ့တိုက်ပွဲမှာမျောလင်းချက်ကိုတွေ့ရပါပဲ။ဒီနီလန့်အလုပ်ဖြစ်တယ်။ဖန်ချန်းရှီကတော့စိတ်လှုပ်ရှားတက်ကြွလာခဲ့တယ်။သူကတော့သူ့ရဲ့တံရတွေကိုမေ့လို့နှီးပါပါပဲ။ထိချက်ကြောင့်ရံရွယ်ချာချာလဲသွားတဲ့အချိန်မှာတော့သူကရိုက်ချလိုက်တော့တယ်။ဒါရံရွက်ရဲ့မျက်နှာကိုပုံမှန်ရိုက်ချတာပါရံရွက်ကတော့ချက်ချင်းပဲကားလိုက်တယ်ဖန်ချန်းရှီကတခြားဘက်ကိုလဲထွက်သွားပြီးတော့နောက်တစ်ချိန်ရိုက်ချပြန်တယ်ဒါကတော့သူ့အရင်ကတုံးခဲ့တယ်လို့မျိုးတူညီတဲ့နီလန့်ကိုတုံးတာပါပဲရံရွက်ကတော့ထိတ်လန့်သွားခဲ့ပါတယ်ဖန်ချန်းရှီနောက်ထပ်ဘာလုပ်မလဲဆိုတာသူသိနေတယ်ဒါမှလည်းရွေးချယ်စရာမရှိစွာနဲ့ပဲဖန်ချန်းရှီကိုဆက်လက်ပြီးတော့လှုံ့ဆော်စေလိုက်ရတယ်သူလုံနိုင်တာကတော့တားဆီးဖို့ပါပဲဖန်ချန်းရှီကကန့်တယ်။ရံရွယ်ကတော့ပြောစရာစကားမဲ့သွားတော့တယ်။သူကဒီလိုနီးနဲ့အကြက်တဲကိုရင်ဆိုင်လာခဲ့ရတယ်။နောက်တစ်ခေါက်တူညီတဲ့အမမျိုးကိုမလုပ်တော့ပါဘူး။သူကတားဆီးလိုက်တယ်။စင်မြင့်မော်ဟာမြင်ကွင်းကတော့ရှင်းပြနိုင်ပွဲမရှိပါဘူး။ဖန်ချန်းရှီကဇက်တိုက်တိုက်ခိုက်နေခဲ့တယ်။ရံရွယ်ကတော့သူ့ရဲ့တိုက်ခိုက်မှုတွေကိုအခုချိန်မှတားဆီးနေခဲ့တယ်။ရံရွယ်ကမတားမြစ်ဖို့အတွက်ဆုံးဖြတ်လိုက်ပြီးတော့သူတို့နှစ်ယောက်ကလည်းတိုက်ခိုက်နေတော့တယ်။အဆုံးသတ်မှာတော့နှစ်ဖက်စလုံးကတော်တော်လေးကိုထိခိုက်ဒဏ်ရာများနေပါပြီ။ဒါမှလည်းဒါကတော့ဖန်ချန်းရှီရဲ့တိုက်ခိုက်မှုကိုအဆုံးသတ်မှုမရှိစေခဲ့ဘူး။ဖန်ချန်းရှီကရံရွက်ရဲ့မျက်နှာကိုရိုက်ချလိုက်တယ်။ဒါကကြိုတင်သိတာတောင်မှရံရွက်ကဘာလို့များမတားမြစ်နိုင်တာလဲ။အမတ်မင်းနေတဲ့ကတယောက်ကတော့ရံရွက်ကိုစိတ်ရှုပ်ထွေးစွာနဲ့ကြည့်နေခဲ့ကြတယ်။တကယ်လို့ရံရွက်သာနောက်ထပ်မတားစီးတော့ရင်ဒါကလည်းပရိယေတစ်ခုပြည့်ရှိတော့မှာမဟုတ်ဘူး။မနားလေပြီအမတ်မင်းကတော့နောက်ဆုံးမှနားလေသွားတော့တယ်ဒီအချိန်မှာဧကရစ်လင်မှုပိုင်ကတိုက်ပွဲတလျှောက်လုံးသူ့ရဲ့ပလင်ပေါ်မှာအေးဆေးစွာထိုင်နေရင်းနဲ့ရုတ်တရက်ထားရက်လိုက်တယ်သူ့ရဲ့မျက်လုံးတွေကတော့တောက်ပလာပါတယ်နောက်ထပ်မတ်တရက်နေသူတယောက်လည်းရှိနေပါသေးတယ်အဲ့ဒီလူကတော့ရှင်ချင်းဆွေပါပဲပန်ချန်းရှီကဒုတိယအချိန်ပြန်လဲတိုက်ခိုက်ကြတဲ့ကသူကမတ်တရက်တာကနေပြန်ပြီးတော့မထိုင်တော့ပါဘူးဝင်ကြီးယူရီးဖြစ်ရဲ့အမူအရာကလည်းပြောင်းလဲသွားခဲ့တယ်။သူကတော့ဧကရေလင်းမှုပိုင်ရဲ့အမူအရာကိုကြည့်ရင်းနဲ့သူ့ရဲ့စိတ်ထဲမှာပေါ်လာတဲ့အတွေ့ကိုဖိနှိပ်နေခဲ့တယ်။
ပါကြောင့်အေဂရေလက်မှုပိုင်းကထရရလဲဆိုတာကိုသူသိပါတယ်။ဒါကရှင်းရွံကောင်းရဲ့တိုက်ခိုက်မှုနည်းလမ်းနဲ့တိုက်ခိုက်ဟန်ကိုသူလည်းမှတ်မိပါတယ်။တကယ်လို့သူတောင်မှမှတ်မိရင်အေဂရေမင်းကလည်းမှတ်မိမှာအမှန်ပဲလေ။ဖန်ချန်းရှီကိုကြည့်ရတာရှင်းဟိုးရဲ့တိုက်ခိုက်ရေးနည်းလမ်းကိုသုံးနေဟန်ပဲ။ဒါကဘလို့ဖြစ်နိုင်မှာလဲ။ဖန်ချန်းရှီကဘလို့များစစ်နဲ့ကြောင်းတော်ရဲ့နည်းလမ်းကိုသိနေတာလဲ။ဖန်ချန်းရှီကနတ်ဆိုးကြောင်းတော်ရဲ့ဒါသိမ့်တန်းကြီးပုံရိပ်ကိုတိခဲ့တဲ့အချိန်ကလေးကတော်တော်လေးကိုမျက်လုံးပြူးစေခဲ့ပါတယ်။ဒါပေမဲ့အခုကိစ္စကတော့ပို့ပြီးတော့မဖြစ်နိုင်ပါဘူး။ဖန်ချန်းရှီကနတ်ဆိုးကြောင်းတော်မှာအချိန်အတန်ကြာနေခဲ့ရတယ်။နောက်ပြီးတော့ဖန်ချန်းရှီနဲ့ကြည်ကူရန်ကလည်းရှုပ်ထွေးတဲ့ဆက်ဆံရေးရှိပါတယ်။ဒါပေမဲ့ဖန်ချန်းရှီကရှင်းရွံကောင်းရဲ့တိုက်ခိုက်ရေးနည်းလမ်းကိုဘယ်လိုများသိနိုင်တာလဲ။အမတ်မင်းနေအားလုံးကတော့ဖန်ချန်းရှီရှင်းရွံကောင်းကိုမြင်ဘူးလားဆိုတာတောင်မှမသိပါဘူး။ဒီလိုဆိုရင်သူကဘယ်လိုများတင်ယူခဲ့တာလဲဒါကသူတို့ရဲ့အမှားတော့မဟုတ်ပါဘူးညီလာခံနဲ့အမတ်မင်းနဲ့ဖန်ချန်းရှီနဲ့ရှင်းရွံကောင်းတို့အစုံးမဲ့လောကထဲမှာတွေ့ဆုံခဲ့ကြဘူးတဲ့ဆိုတာကိုအနည်းငယ်ပဲသိပါတယ်ဒါကငါ့ဖေရဲ့တိုက်ခိုက်ရင်နီးလန့်မယ်ရှင်ချင်းဆွေရအတီးပြုတ်လိုက်တယ်ဒါမှမဟုတ်လဲသူကသူ့ရဲ့ကြောက်ရွံ့မှုနဲ့ထိတ်လန့်မှုတွေကိုဒီမြန်ကွဲမှာဖြစ်ပေါ်စေခဲ့ပါတယ်သူကတိုက်ခိုက်ရင်နီးလန့်အောင်မတင်ခဲ့ရဘူးဒီနီလာကိုကြည့်ရတာကတော့ရိုးရှင်းပါတယ်။ဒါမဲ့လည်းအလွန်အမင်းကိုရှုပ်ထွေးလွန်းတယ်။ရှုပ်ထွေးုံနဲ့မကပါဘူး။လှုပ်ရှားမှုတရားလည်းပုံစံဆုံးလာတယ်။အဲဒါကြောင့်တင်ယူဖို့ခက်ခဲုံနဲ့မကဘူး။နောက်တစ်ခုလည်းလိုပါသေးတယ်။အဲဒါကတော့အင်အား။ဒါကတော့တိုက်ခိုက်ရေးနီလာမှာအရေးကြီးဆုံးအစိတ်ပိုင်းပါပဲ။ရှင်ချင်းဆွေမှာတိုက်ပွဲဝိညာဉ်မကင်းမဲ့ဘူး။ဒါမဲ့လည်းသူကဒီနီလာကိုအပြေးဝအသုံးချပြီးနားလေခြင်းကမစွမ်းတာခဲ့ပါဦးရှင်ရွံကောင်းကသူ့ကိုအင်အားမလုံလောက်သေးဘူးလို့ပဲပြောခဲ့တယ်ရှင်ချင်းဆွေကတော့ဒါကိုနားမလည်နိုင်ခဲ့ဘူးသူကအနိုင်ရဖို့အတွက်လူလူလန်းလားတေဆုံးတိုက်ခိုက်နိုင်ဖို့ပဲဆန္ဒရှိခဲ့တယ်သူ့မှာအင်အားမရှိတာကရောဘလို့ဖြစ်နိုင်မှာလဲဖန်ချန်းရှိစီကနေခံစားနေရတဲ့အင်အားတွေကိုသူနားမလည်နိုင်ပါဘူးနောက်ပြီးတော့ဒီအင်အားအငွေသက်တည်းကတော့သူ့ဖေစီကအင်အားတွေနဲ့တထက်တည်းတူညီနေခဲ့တယ်ဒါဘလို့ဖြစ်နိုင်မှာလဲရှင်ချင်းဆွေရတော့နားမလည်နိုင်ခဲ့ဘူးဖြစ်နေတယ်သူဆယ်စုနှစ်တခုစာမကစူးစမ်းခဲ့ရတဲ့အရာကိုဖန်ချန်းရှီကဘလို့များလွယ်လွယ်ကူကူနဲ့တက်မြောက်နိုင်တာလဲဘာတွေဖြစ်ကုန်ပြီလဲရှင်ချင်းဆွေရတော့သူ့ရဲ့တတ္တိကတခြားသူတွေထက်မနည်းဘူးလို့ထင်ထားခဲ့တာလေဒါဆိုရင်ဖန်ချန်းရှီကသူ့ထက်တတ္တိကောင်းနေလို့လားဒါမှမဟုတ်တိုက်ပွဲဝိညာဉ်လားမဖြစ်နိုင်ဘူးဆုံးဖြတ်ချက်လားဒါလည်းမှန်သေးတယ်မထင်ပါဘူးဒါဆိုရင်ဘာဖြစ်နိုင်မလဲရုတ်တရက်ရှင်ချင်းဆွေရအကြောင်းရင်းတစ်ခုကိုတွေးလိုက်မိတယ်မိတ်ဆွေတငယ်ချင်းဆက်ဆံရေးခင်မင်ရင်းနှီးမှုရှင်ချင်းဆွေရလက်သေးကိုကြစ်ကြစ်ပါအောင်စုံရင်းနဲ့သူ့ရဲ့မျက်လုံးတွေကလည်းတလက်လက်တောက်ပလာတော့တယ်ကြည်ရတာကတော့ဒါကခင်မင်ရင်းနှီးမှုပြည့်ဟန်မှာပဲသူကအနိုင်ရလို့တယ်ဘာကြောင့်လဲဆိုတော့ရံရွယ်နဲ့ခင်မင်ရင်းနှီးမှုကြောင့်ပါပဲသူ့ရဲ့အဖေကလည်းအင်ပါယာရဲ့ရန်သူတွေကိုတိုက်ခိုက်တက်ဖြတ်ခဲ့တယ်ဒါကတော့အင်အားကြီးဖို့လည်းမဟုတ်တလို့စုလက်ကုံဒရက်အတွက်လည်းမဟုတ်ခဲ့ပါဘူးအေဂရီလင်မှုပိုင်းနဲ့ခင်မင်ရင်းနှီးမှုကြောင့်ပါပဲအနိုင်ရလို့ကျင်တဲ့ဆန္ဒကတော့လူတယောက်ကိုတတိရှိကောင်ရှိစေနိုင်တယ်ဒါမဲ့လည်းလူတယောက်ရဲ့အစွမ်းကိုတော့မတိုးပေါက်နိုင်ပါဘူးအင်အားကတော့မရှိမဖြစ်ပါပဲစစ်မှန်တဲ့ခင်မင်ရင်းနှီးမှုကတစုံတယောက်ရဲ့တိုက်ခိုက်လူစိတ်ကိုလောင်ကျွမ်းစေနိုင်တယ်ဒါကတော့လူတယောက်အတွက်တို့တင်ဆုံးဖြတ်ထားခြင်းမရှိဘဲနဲ့အဆက်မပြတ်တိုက်ခိုက်မှုကိုလည်းပြစ်စေပါတယ်။အဖေရေကျွန်တော်ကတော့နားလည်သွားပြီထင်တယ်။ရှင်ချင်းဆွေကတော့စစ်နဲ့ကြောင်းတော်ရှိရာကိုလမ်းမျောကြည့်ရင်နဲ့သူ့ရဲ့စိတ်ခံစားချက်တွေကိုမထိန်းချုပ်နိုင်ဖြစ်နေခဲ့တယ်။အမတ်မင်းနေအားလုံးကတော့တော်တော်လေးကိုစိတ်ရှုပ်ထွေးနေကြတယ်။ဖန်ချန်းရှီကတကယ်ပဲရှင်းဟိုးရဲ့တိုက်ခိုက်ရေးနည်းလမ်းကိုသုံးနေတာလား။ဒါတိုက်ဆိုင်မှုလား။ तू ကတာဟုကြောင်းတော်တောင်မှမဝင်ဘူးတဲ့တာမန်ပြည်သူလေးတယောက်ပဲလေဇာမပွဲတိုင်းမှာလည်းထိတ်တန်းကြောင်းတော်သာဖြစ်ခဲ့တယ်။နောက်ပြီးတော့နတ်ဆိုးကြောင်းတော်ရဲ့တိုက်ခိုက်ရေးနီလန်းကိုလည်းသိနေတယ်။ရှင်ဟိုးရဲ့တိုက်ပွဲနီလန်းကိုလည်းသူသိတယ်။မိခွန်းနေရတော့အမတ်မင်းနေရဲ့စိတ်ထဲမှာပလူပြန်လာတော့တယ်။အရင်ကသူတို့တွေးနေခဲ့တာကတော့ဖန်ချန်းရှီကတာမန်ထူးချွန်နဲ့ပါရမီရှင်တောသားတယောက်လိုပဲထင်ခဲ့တာပါ။အခုတော့သူတို့ရဲ့ယုံကြည်ချက်ကိုမိခွန်းထုတ်စရာတွေရှိလာပါပြီ။လွန်ခဲ့တဲ့ရှစ်နှစ်တုန်းကကြည်ကူရံကတောင်ဘက်ရွာမှာတာအိုကျောင်းကိုဖွင့်လှစ်ခဲ့တယ်။
ဖန်ကျန်းရှိရာတော့เจ้าကနေထွက်ပြေးနေခဲ့တယ်။သူကမြောက်ရွာမှာပဲကိုယ်ပိုင်တင် जा ခြင်းနဲ့ပဲအဆုံးသတ်ခဲ့တယ်။ဒါတိုက်ဆိုင်မှုပဲလား။ရှင်းနေကြပြီးတဲ့နောက်မှာတော့ဖန်ကျန်းရှိကသူ့ရဲ့ပြိုင်ဘက်တွေကိုအနိုင်တိုက်နိုင်ခဲ့တယ်။သူကတော့เจ้าကိုမတက်ဘူးတဲ့တာမန်ပြည်သူလေးတယောက်ဆိုတာလူတိုင်းမေးလျော့အောင်လို့စွမ်းဆောင်နိုင်ခဲ့တယ်။အဲ့ဒီနောက်မှာတော့သူကချီကူရန်နဲ့အပေးယူလုပ်ခဲ့တယ်။နောက်တော့သူတို့နှစ်ယောက်ရဲ့ပြိုင်ပွဲကိုကောင်းကင်နမိတ်တော်အကောင်အထည်ပေါ်မဲ့အချိန်နဲ့တနစ်ထဲမှာပဲစီစဉ်ထားခဲ့တယ်။ဒါကတော့တိုက်ဆိုင်မှုပဲလား။အပေါ်ကအရာတွေအားလုံးကတိုက်ဆိုင်မှုဖြစ်ခဲ့ရင်တောင်မှသူကဘယ်လိုများကောင်းကင်ကျောင်းတော်ရဲ့ဓာတ်သိမ်းတန်းကြီးနည်းပညာနဲ့စစ်နက်ကျောင်းတော်ရဲ့ရှင်းဟိုတိုက်ခိုက်နည်းတွေကိုဘယ်လိုများသိနေတာလဲ။တိုက်ဆိုင်မှုတွေကများလွန်းနေ။ဒါကပူပေါင်းကြံစီတာများလား။အစာတွေကအစီအစဉ်ချထားတာများလား။ဒါဆိုရင်ဦးတီချက်ကဘာဖြစ်မလဲ။ဖန်ချန်းရှီကဒီပူပေါင်းကြံစီမှုမှာဘလို့တာဝန်မျိုးကိုယူထားတာလဲညီလာခံရောဘလို့တက်ရောက်မှုမျိုးရှိနိုင်တာလဲဘယ်အမှန်မင်းကမှနားမလည်နိုင်ခဲ့ပါဘူးဒီအကွက်ချမှုကတိတ်ကိုနဲ့နေပြီးတော့ကြောက်စရာကောင်းလုံးပါတယ်နိုင်ကျင်ရမယ်ဆိုရင်ဧကရေလင်းမှုပိုင်ကအမှန်မင်းနဲ့အားလုံးထပ်ပို့ပြီးတော့နားလေတယ်အ ਨੇ ဆုံးတော့သူကဖန်ချန်းရှင်နဲ့ရှင်ရံကောင်းတို့အစိုးမဲ့လောကထဲမှာဖြစ်ခဲ့တာကိုကောင်းကောင်းသိပါတယ်သူကဖန်ကျန်းရှိရဲ့စစ်သားရာကြီးအစုလိုက်အပြုံလိုက်တက်ဖြတ်မှုကိုဖိနှိပ်ဖို့အုပ်ထားခဲ့တာလေအစုံးမဲ့လောကတွေကအဖြစ်ကြောင့်ပါပဲစစ်နယ်ကျောင်းတော်ရဲ့နှလုံးသားနဲ့တစ္ဆာတရားကတော့တာမန်စစ်တီအယောက်တရားထက်ပိုပြီးတော့အရေးကြီးရဲ့လေတာမန်လည်းဧကရေလင်မှုပိုင်ရဲ့စိတ်ထဲမှာတစုံတစ်ခုကိုတွေးနေမိခဲ့တယ်ဖန်ကျန်းရှိကရှင်းရံကောင်းရဲ့တိုက်ခိုက်မှုကိုတစ်ခါကြည့်ုံနဲ့မှတ်မိနိုင်တဲ့ပါရမီရှင်များလားတကယ်လို့ဒီလိုသာဖြစ်ခဲ့ရင်ဒီလူငယ်ရဲ့အစွမ်းကတော့အမခန့်ပဲချီကူရန်တောင်မှဒါမျိုးမလုပ်နိုင်ဘူးသူဘလို့များရှင်းရွံကောင်းရဲ့တိုက်ခိုက်ရေးနည်းလမ်းကိုသင်ယူနိုင်တာလေရှင်းရွံကောင်းကနိုင်ငံရေးမှာပါဝင်တာတော်တော်လေးကိုရှားပါတယ်ဒါမဲ့လည်းဖန်ချန်းရှိအတွက်မြို့တော်ကိုရောက်လာပြီးတော့တောင်းဆိုခဲ့တယ်ဒါကတကယ်ကိုမျက်လုံးချင်းစုံမိုံလောက်ပဲလားအေဂရေလင်မှုပိုင်ကတော့ဒီကိစ္စမှာစစ်နယ်ကျောင်းတော်ရဲ့ပါဝင်မှုကိုမခံမှန်းလို့တော့ပါဘူးအေဂရီမင်းတပါအနေနဲ့မတော်တဆမှုတွေကိုမဖြစ်ခင်ကလေးကတူတင်တားဆီးထားဖို့သူ့မှာတာဝန်ရှိပါတယ်။ဒါကသူ့အလုပ်ပဲလေ။ဒါကတကယ်ကိုတိုက်ဆိုင်မှုဖြစ်မယ်လို့မျှော်လင့်ပါတယ်။အေဂရီလင်းမှုပိုင်ကဖန်ချန်းရှီကိုကြည့်ရင်းနဲ့ပြန်ထိုင်လိုက်တော့တယ်။အိရှိဆန်မင်းသားလင်းထန်းယုံကတော့ဖန်ချန်းရှီကိုမကြည့်တော့ပါဘူး။သူကတွန့်အရှင်ကိုပဲကြည့်နေခဲ့တယ်။ဒီအချိန်မှာပဲသူ့ရင်ကမတွေးမိတဲ့အရာတကူကိုရုတ်တရက်တွေးလိုက်မိတယ်။နေဆိုးကျောင်းတော်ဟာချီကိုကတော့တွန့်ရှင်ရဲ့ဘက်မှာရှိနေနိုင်တယ်။ချီကူရန်ကဘယ်ဘက်ကိုမှမလိုက်ပေမဲ့လည်းသူမရဲ့အဖေကိုတော့တစ္ဆာရှိနေသေးပါပဲ။ဒါကြောင့်သူမလည်းအခုမြင်ရတဲ့လောက်မယိုးရှင်းနိုင်ပါဘူး။တောင်ရွာမှာလွန်ခဲ့တဲ့ရှင်းနေတုန်းကချီကူရန်ကကြောင်းဖွင့်လိုက်တာတိုက်ဆိုင်မှုတကူဖြစ်ခဲ့တာလား။ဒါကစီစဉ်မှုဇလန်ထဲမှာမဟုတ်ခဲ့ရင်ဒါကစီစဉ်မှုဇလန်ထဲမှာမဟုတ်ခဲ့ပဲနဲ့တူတင်ကြံစီမှုတကူဖြစ်ခဲ့မယ်ဆိုရင်ချီကူရန်ကအကွက်ချသူဖြစ်နိုင်မလားဒါမှမဟုတ်တွန့်အရှင်ရပဲကြိုးကင်သူဖြစ်နိုင်မလားသူတို့ကလူတယောက်တည်းကိုပဲထိတ်တိုက်တိုက်ခိုက်ပြီးတော့နောက်ွယ်မှာတော့တခြားသူတွေရှိနေခဲ့ရင်တွန့်အရှင်ကတော့ဖန်ချန်းရှီကိုစန့်ကျင်ပြီးတော့လှုပ်ရှားနေရမှာပဲဒါမဲ့လည်းပြောရရင်တော့သူကလည်းတပတ်တလန်းကကူညီနေတာပါနောက်ဆုံးတော့ဖန်ချန်းရှီကမြို့တော်ကိုဝင်လာချိန်ကလေးကဒဏ်ရာအနာတရားလေးတစ်ခုတောင်မှမရခဲ့ပါဘူးနောက်ပြီးတော့တွန့်ရှင်ကြီးကျက်တဲ့စာမျိုးပွဲတွေမှာလည်းသူကအေးအေးဆေးဆေးကိုဖျက်ချော်နိုင်ခဲ့တယ်။မျက်စိရှိမှမြင်နေရတာအပြင်တခြားနေရာတွေရှိနိုင်သေးလို့လား။အိမ်ရှိဆံမင်းသားလင်းထန့်ယုံကတော့မျက်မှောင်ကျုပ်ထားမိတယ်။ဒါကတော့ဖြစ်နိုင်ခြေလုံးဝမရှိဘူးလို့ထင်ရနိုင်ပါတယ်။နောက်ဆုံးတော့လည်းယူကျင်စရာကြိုတင်အစီအစဉ်ကြီးတစ်ခုဖြစ်နေခဲ့တယ်။ဒါမှလည်းဒီလောကမှာအင်အားကြီးဆုံးသူတစ်ယောက်ဖြစ်လာဖို့အတွက်အရာအလုံးကတော့ဖြစ်နိုင်ပါတယ်။မဖြစ်နိုင်ဆုံးသောစီစဉ်မှုကအကောင်းဆုံးမှာပဲ။တွန့်ရှင်ကဖန်ချန်းရှီရဲ့ဖြစ်တည်မှုကိုခံမှန်းနေချိန်မှာပဲတွန့်ရှင်ကတော့တူညီတဲ့အရာတစ်ခုကိုလုပ်နေခဲ့တယ်။အင်ရှိဆန်မင်းသားတွေ့တယ်လို့တူညီစွာပဲတွေးတောနေခဲ့တယ်။ချီကူရန်ရဲ့တစ္ဆာရှိမှုကအင်ရှိဆန်မင်းသားလိုပဲထင်နေခဲ့တယ်။ဒီနန်အတွက်တိုက်ခိုက်မှုကတော့တစ်ဖက်မှာတယောက်စီတွေးကျင်တယ်လို့တွေးနေခဲ့တယ်။ခြေတလမ်းမှသွားတာနဲ့စစ်ပွဲတစ်ခုဖြစ်လာနိုင်တယ်။တိုက်ပွဲကိုရှုံးတာကတော့အတက်ကိုဆုံးရှုံးမှုအတွက်အန်ဒီရပါပဲသူတို့ရဲ့ရှင်ပြိုင်မှုဆုံးဖြတ်လိုက်တဲ့အချိန်ကလေးကနောက်ပြန်လဲစရာမရှိတော့ပါဘူးဖန်ချန်းရှိရဲ့မျိုးရိုးကိုမိတ်လိုက်သူ့နောက်ွယ်ရအင်အားတွေကိုလည်းမိတ်လိုက်
သူတည်ဖို့လိုအပ်တယ်။သူတည်သွားတာနဲ့အရာအားလုံးကလည်းအဆင်ပြေသွားလိမ့်မယ်။အလင်းပွင့်သွားလိမ့်မယ်။ဖန်ကျန်းရှိကတော့ရင်းရွံကောင်းရဲ့တိုက်ခိုက်နေကိုအတုခိုးမိလိုက်တာကြောင့်ဒီလိုအဖြစ်မျိုးကိုဆွဲထက်ခံလိုက်ရတာကိုသူကိုယ်တိုင်နားမလည်လိုက်တော့ပါဘူး။သူ့ရဲ့စိတ်ထဲမှာတော့ရံရွက်ကိုအနိုင်တိုက်ဖို့အတွက်ပဲရှိတယ်။သူကတော့ရံရွက်ကို15မိနစ်အတွင်းမှာအနိုင်တိုက်နိုင်ခြင်းနဲ့သူ့ရဲ့စိတ်နှလုံးသားထဲမှာတော့သူကအတွေးတစ်ခုပဲရှိတယ်။အဲ့ဒါကတော့တိုက်ခိုက်တာပါပဲ။သူတို့နှစ်ယောက်ကထက်ခါထက်ခါကိုရင်ဆိုင်ထိတွေ့နေကြတယ်။ဖန်ကျန်းရှိကအဆက်မပြတ်တိုက်ခိုက်နေခဲ့တယ်။ရှင်ချင်းဆွေခံမှန်လိုက်သလိုပဲသူကခင်မင်ရင်းနှီးမှုအတွက်တိုက်ခိုက်နေတာဖြစ်ပါတယ်။ဒါလို့ကြောင့်ရှင်ချင်းဆွေရဲ့တိုက်ခိုက်ရေးနည်းလမ်းကိုအတူယူတင်ကြတာကပြဿနာမရှိပါဘူး။နောက်ပြီးတော့ဖန်ချန်းရှီကတိုက်ခိုက်ချိန်တိုင်းမှာပို့ပြီးတော့အစွမ်းထက်လာခဲ့တယ်။သူ့ရဲ့တိုက်ခိုက်ရေးနည်းလမ်းတွေကတော့ရှင်ချင်းဆွေရဲ့တိုက်ခိုက်ရေးနည်းလမ်းတွေကနေတွေးဖယ်လာခဲ့တယ်။သူကသူ့ရဲ့ရှုပ်ထွေးပြီးတော့အစီအစဉ်မကျတဲ့တိုက်ခိုက်နည်းတွေကိုရောနှောပြီးတော့အသုံးပြုနေတယ်။လက်နဲ့တိုက်ခိုက်နည်းတွေမပါပါဘူး။ဒါမဲ့လည်းသူကအရာအလုံးကိုဆက်ဆက်ပြီးတော့လုပ်နိုင်တယ်။ရံရွက်ရဲ့ထိတ်လန့်မှုကတော့ချက်ချင်းကိုတိုးလာခဲ့တယ်။ဒါကတော့ရံရွက်ကိုတော်တော်လေးကိုဖိအားများစေပါတယ်။သူတွေးတောင်မတွေးခဲ့တဲ့မြင်ကွင်းတွေကိုမြင်လိုက်ရတယ်။နောက်ဆုံးတော့လည်းသူကဖန်ကျန်းရှိထက်ကိုပို့ပြီးတော့တံမာမြန်ဆက်ပါတယ်။ဒါမဲ့လည်းသူကတော့အခုချိန်မှာဖိနှိပ်ခံနေရတဲ့သူဖြစ်နေခဲ့တယ်။သူကလာနေငယ်အတွင်းမှာပဲဒီလိုအဆင့်ဟိုတောင်မှရောက်သွားပြီလားရံရွယ်ကတော့ထိတ်လန့်သွားခဲ့တယ်ဒါမဲ့ဖန်ကျန်းရှီကမဖြစ်နိုင်တာတွေလုပ်နိုင်နေဆိုတာကိုသူကောင်းကောင်းသိပါတယ်ဒီလိုဖြစ်ခဲ့ရင်တောင်မှဒီအဖြစ်ကမယုံနိုင်စရာကောင်းလွန်တယ်သူကဖန်ကျန်းရှီကိုကောင်းကောင်းနားလည်တယ်ဖန်ကျန်းရှီရဲ့တိုက်ခိုက်ရေးနည်းလမ်းတွေကတော့တော်တော်လေးကိုမယုံနိုင်စရာကောင်းလွန်ပါတယ်ကြည်ရတာဖန်ကျန်းရှီကနောက်ထပ်လူသစ်တစ်ယောက်အတွင်းကိုပြောင်းလဲသွားတယ်လို့ပါပဲအခုအချိန်မှာတော့သူကလုံးဝကိုတိုက်ခိုက်မှုကိုပဲဦးစားပေးတော့တယ်။ဖန်ကျန်းရှီကတော့တိုက်ပွဲရဲ့ဒီရီတွေလိုပဲထူးဆန်းစွာနဲ့ပြောင်းလဲသွားတော့တယ်။သူတွေးလိုက်ချိန်မှာပဲဖန်ကျန်းရှီကလက်သီးတစ်လုံးကိုထိုးပစ်လိုက်တယ်။သူကတော့အထူးကောင်းမွန်လာတဲ့တောင်းကနေရိုက်ချလိုက်တာပါပဲ။ရံရွယ်ရဲ့မျက်ကွယ်နေရာကနေပါ။ရံရွယ်ကဒါကိုသတိပြုလိုက်မိချိန်မှာတော့တိတ်ကိုနောက်ကျသွားခဲ့ပြီ။မြေပြင်ကနေရံရွယ်ကတခဏတာလွင့်စင်ထွက်သွားတော့တယ်။ဒါမဲ့လဲသူပြန်ထွက်သွားတဲ့အချိန်မှာရံရွယ်ကအန်ကျိတ်ထားခဲ့တယ်။ပြင်းထန်လာတဲ့အင်အားတွေကတော့သူ့ကိုစင်မော်စီကိုပြန်လဲတွန်းတင်ပေးလိုက်တယ်။ဒါကတော့သူ့ရဲ့ဒဏ်ရာတွေကိုပို့ပြီးတော့စိုးဝါးလာစေတယ်။ဒါမဲ့လဲဒီအဖြစ်ကတော့ဖန်ကျန်းရှီရဲ့နောက်ထပ်တိုက်ခိုက်မှုကိုပိတ်ဆို့တားဆီးနိုင်ခဲ့တယ်။ဆုံးရှုံးမှုကတော့အကျိုးရလဒ်ကောင်းကောင်းရစေနိုင်ပါတယ်။တိုက်ပွဲရဲ့အလဲအပြောင်းကတော့ဖန်ကျန်းရှိဘက်ကိုအားတနေတာသိတာနေပါတယ်။ဒီအချိန်မှာတော့သူကတိုက်ပွဲကိုဥဆောင်သူဖြစ်နေခဲ့တယ်။ဖန်ကျန်းရှိကတကယ်ပဲရံရွက်ကိုအနိုင်တိုက်နိုင်ပါလား။ဒီအချိန်မှာပဲတချို့သောသူတွေကတော့ဒီအကြောင်းကိုတွေးလာမိကြတယ်။ဒါမဲ့တချို့ကတော့ရံရွက်နိုင်မယ်လို့ပဲထင်နေကြတော့မှရှင်းရံကောင်းရဲ့တိုက်ခိုက်မှုနီလန်းကတော့ရှင်းတမ်းမှုအတွက်လုံလောက်တဲ့စွမ်းရည်လိုအပ်တယ်။ဒီလိုနီးနဲ့တိုက်ခိုက်မယ်ဆိုရင်နှစ်ဖက်စလုံးမှာလည်းနားဖို့အချိန်ကိုမရှိပါဘူးဖန်ကျန်းရှီကဒီလိုနီးတိုင်းပဲ15မိနစ်ထိန်းထားနိုင်ပါလားဖန်ကျန်းရှီကကောင်းကင်ရောင်ပြန်အစ်စ်မှာပဲရှိနေသေးတာတဘာဝလွန်အစဉ်ကြင်ကြံသူတယောက်တောင်မှ15မိနစ်အချိန်ကိုထိန်းထားနိုင်မှာမဟုတ်ဘူးလေရာလကအတူတူပဲဖြစ်မလားအမတ်မင်းနေရာတော့ရံရွက်ရဲ့ပြောင်းလဲမှုတွေကိုစတင်ပြီးတော့သတိပြုမိလာပါပြီသူ့ခြေထောက်အောက်ကအနီဖြော့ရောင်ရေဝဲတွေကလည်းမြင့်တက်လာခဲ့တော့တယ်ရေဝဲနှစ်ခုကတော့သူ့ရဲ့ပေါင်သားတွေအတီကိုတက်လာခဲ့ပြီအဝေးကနေကြည့်ရင်တောင်မှရံရွယ်ကရေဝဲတွေကနေစုပ်ယူခံနေရတယ်ဆိုတာသိတာနေပါတယ်ဘာတွေဖြစ်ကုန်တာလဲအမတ်မင်းတွေအားလုံးကတော့သူတို့မြင်နေရတာတွေကိုမျက်လုံးပြူးနေကြတယ်တချို့သောသူတွေရဲ့မျက်နှာအမူအရာကတော့စတင်ပြောင်းလဲလာပါပြီသူတို့ကကြောက်မက်ဖွယ်ရာကောင်းတဲ့တစုံတစ်ခုကိုတွေးမိသွားကြတာကြောင့်ပါပဲရံရွယ်အတွက်ကတော့နှစ်ဘူးကနေချေပြအတိချွေတောက်တောက်စီးကြနေပြီ။သူကတော့ပင်လယ်ရေဝဲကနေစုပ်ယူခံလိုက်ရသူတယောက်လိုမျိုးဖြစ်နေခဲ့တယ်။သူသာတကူးကူကိုခက်မြန်မြန်မလုံနိုင်တော့ရင်တော့ရှုံးမှသေးကြနေပါပြီ။မဖြစ်ဘူး။နောက်ဆုံးအချိန်ထိငါတိုက်ခိုက်ရမယ်။ရံရွယ်ကတော့အနိုင်ရဖို့အတွက်ဆုံးဖြတ်ထားခဲ့တယ်။ဖန်ကျန်းရှီရဲ့စွမ်းရည်တွေကသူ့ကိုအံ့အားသင့်စေခဲ့တယ်။ဒါမဲ့လည်းသူ့ရဲ့ရည်ရွယ်ချက်ကိုတော့မပြောင်းလဲသွားစေပါဘူး။ငါမင်းကိုအနိုင်တိုက်မယ်လို့ပြောခဲ့တယ်။ဒါကြောင့်ငါလုပ်ကိုလုပ်ရမယ်။ရံရွယ်ကတော့ခုခံခြင်းကိုလက်လျှော့လိုက်တော့တယ်။
သူမှာအချိန်သိမ့်မကြံတော့ဘူးလေဒါကနောက်ဆုံးတော့တိုက်ခိုက်မှုပဲလက်တီနှစ်ချက်ကတော့ရံရွက်ရဲ့ကိုပေါ်ကိုရောက်ရှိလာတော့တယ်ရံရွက်ကတော့မလုံရှားခဲ့ပါဘူးသူကအန်ကျင်းရင်နဲ့ဗစက်ထဲရသွေးတွေကိုပြန်ပြီးတော့မြိုချလိုက်တယ်လက်တွေကိုရွေရှာရင်နဲ့အနီဖြော့ရအောင်အတားစီတကူကသူ့ရှေ့မှာပေါ်လာခဲ့တယ်ဖန်ချန်းရှီကတော့အေးခဲသွားပြီဒီအနီအောင်အလင်းနဲ့နေရဘလောက်တောင်မှကြောက်စရာကောင်းမှန်တိတာပါတယ်ရံရွယ်ကတော့သူ့ရဲ့ဓာတ်သိမ်းတန်းချီပုံရိပ်ကိုဖျက်ဆီးပြီးထောင်ကျောက်ကနေထွက်လာနိုင်ခဲ့ပြီအဆုံးသတ်မှာတော့ရေဝဲတွေကသူ့ရဲ့ခြေချင်းဝတ်ကိုတက်လာခဲ့တယ်ဖန်ချန်းရှီကတော့သူ့ကိုတားမြစ်လိုက်ခြင်းနဲ့ဒါမဲ့လဲသူကတော့နောက်ကျလွန်သွားခဲ့တယ်။ရံရွယ်ကသူ့ကိုတတရအကျိန်အရိုက်ခံမှာမဟုတ်ဘူးလေ။အဲဒါကြောင့်သူကမြန်တစင်းလိုပဲပြေးထွက်သွားတော့တယ်။ဖန်ချန်းရှီမှာတော့သူ့ကိုရက်တံမှုအတွက်နီးလည်းမရှိတော့ဘူး။ရံရွယ်ကသူ့စွမ်းသူကောင်းကောင်းသိတယ်။အဲဒါကြောင့်သူကမရက်တံတော့မယ်နဲ့ဖန်ချန်းရှီစီကိုပဲပြေးဝင်သွားခဲ့တယ်။ဖန်ချန်းရှီကတော့အလင်းမျက်နှာပြင်နဲ့ထိခတ်သွားပါပြီ။ဒီအချိန်မှာတော့သူကသူ့ကောင်းပေါ်မှာဖန်ခွဲစားစိုက်ဝင်နေတယ်လို့မျိုးခံစားလိုက်ရတယ်။နာကျင်မှုကတော့ပြင်းထန်ပါတယ်။အလင်းတန်းမျက်နှာပြင်ကအနီရောင်အလင်းဆက်တွေအဖြစ်ကိုပြောင်းလဲသွားခဲ့တယ်။သူကနောက်ဆုံးမှာတော့နားလည်သွားခဲ့ပါပြီ။အခုတော့အဇူရာတာဝကိုအထူးတာဝအဖြစ်ဘလို့များဖန်တီးထားလဲဆိုတာကိုနားလည်သွားပြီ။အကောင်အဆိုးဒီနယ်ပယ်နှစ်ခုကအလင်းရောင်ဖြစ်ပေါင်းစည်းတယ်။သူတို့တွေကဖန်ချန်းရှီရဲ့ဦးခေါင်းထဲကိုဝင်ချိန်မှာတော့ခေါင်းကွဲမတက်ခေါင်းကိုက်မှုဖြစ်စေခဲ့တယ်။သူရဲ့ကိုကတော့တောင်ခဲသွားပြီးမလှုပ်ရှားနိုင်တော့ပါဘူး။ဒါကပုံရိပ်ရောင်လား။ဒါမှမဟုတ်အမှန်တကယ်လား။ဖန်ချန်းရှီကလည်းမတွေးတတ်တော့ဘူး။သူသိတာကတော့အဇူရာတာဝကအကောင်ဆုံးသောတိုက်ခိုက်မှုတာဝတွေတည်းကတခုပါပဲ။အဲဒါကြောင့်သူအားနည်းနေလို့မရဘူး။တကယ်လို့တိုက်ခိုက်မှုသာထိသွားခဲ့ရင်တော့ဖန်ချန်းရှီကလည်းစင်မွားနေပြန်ထွက်သွားရတော့မှာပါ။ဖန်ချန်းရှီကခုံရှောင်လိုက်ခြင်းနဲ့ဒါမဲ့လည်းပြင်းထန်လာတဲ့နာကျင်မှုကတော့သူ့ကိုနှေးကွေးစေတဲ့အတွက်သူကထင်သလောက်မလှုပ်ရှားနိုင်ဖြစ်နေခဲ့တယ်။ရံရွယ်ကတော့နီးကပ်တက်နီးကပ်လာခဲ့တယ်။ဖန်ချန်းရှီကသူ့ရဲ့ရင်ဘက်ကိုကြည့်လိုက်တယ်။သူရှုံးတော့မှလား။မဖြစ်ဘူး။ငါမင်းကိုအနိုင်တိုက်မယ်လို့ပြောခဲ့တယ်လေ။အဲဒါကြောင့်ငါလုပ်ကိုလုပ်ရမယ်။တိုက်ခိုက်မှုတွေကဆက်ဆက်သွားတော့တယ်။ဖန်ချန်းရှီကတော့အန်ကျင်ရင်နဲ့ရံရွယ်စီကိုတိုးဝင်သွားခဲ့တယ်။သူထွက်ခွာရတော့မယ်လို့ဖန်ချန်းရှီကခံစားလိုက်ရတယ်။ဒါမဲ့လည်းသူမပြုတ်ကြခင်မှာရံရွက်ကိုဖမ်းဆွဲလိုက်တယ်။အတူတူပြန်တန်းကြစို့။ဖန်ချန်းရှီကတော့သူ့ဘာသာတွေးလိုက်ရင်နဲ့ရံရွက်ကိုခက်တင်တင်ဆွဲထားခဲ့တယ်။ရံရွက်ကတော့အကောင်ဆုံးလုပ်ခဲ့ပြီးပါပြီ။ဖန်ချန်းရှီရဲ့ရိုက်ခတ်မှုနှစ်ခုကိုရင်ဆိုင်ရင်းနဲ့သူ့မှာရှိသမျှအင်အားတွေကိုအဇူရာတာဝန်ထဲမှာပေါင်းစည်းလိုက်တယ်။ရံရွက်ကလည်းအရာအားလုံးကိုကောင်းစွာနဲ့တွက်ချက်ပေးသားပါ။ဒါမဲ့လည်းဖန်ချန်းရှီကသူ့စီကိုတိုးဝင်လာခဲ့မယ်လို့တော့မမျှော်လင့်ခဲ့မိပါဘူး။ငါထင်တယ်၊ तू ကနာမောင်မကြောက်တော့ဘူး။ရံရွယ်ကတော့သူ့ဘာသူအဲ့လိုတွေးလိုက်မိတယ်။အဲဒီနောက်မှာတော့သူ့ရဲ့မျက်နှာကဖြူဖြော့သွားခဲ့တယ်။ဖန်ချန်းရှီကရှေ့ကိုတိုးဝင်လာရင်းနဲ့လက်မောင်းတွေကိုစမ်းထုတ်လိုက်တယ်။သူ့ရဲ့ဒဏ်ရာတွေကပို့ပြီးတော့ဆိုးွားလာပေမဲ့လည်းသူ့ရဲ့တိုက်ခိုက်မှုကတော့တော်တော်လေးကိုအင်အားပြင်းထန်လွန်ပါတယ်။ရံရွယ်ကတော့ဒီအဖြစ်ကိုမတွေးထားရသေးဘူး။သူကဗစက်အပြည့်တွေးတွေကိုအန်ထုတ်လိုက်တယ်။ဒီအချိန်မှာပဲသူ့ကိုဝန်းရံထားတဲ့အနီရောင်အလင်းတန်းတွေကပျောက်ကွယ်သွားတော့တယ်။ဘာကြောင့်လဲဆိုတော့ရံရွက်မှာအင်အားမကျန်တော့ဘူး။သူ့ရဲ့ကိုကအလင်းရောင်ကလည်းမိန်ဖြော့လာပါပြီ။ဒါကတော့ပြိုင်ပွဲရဲ့ရင်နာစရာအကောင်းဆုံးသောအဆုံးသတ်ပါ။ဒီလိုအလဲပြောင်းကိုဘသူအားမှခံမှန်းမထားခဲ့ဘူး။ပြိုင်ပွဲရဲ့အဆုံးသတ်မှာတော့ပြိုင်ပွဲဝင်နှစ်ဦးစလုံးကစင်မြင့်ပွားနေတစ်ချိန်နဲ့ပြုတ်ကျသွားခဲ့တယ်။ဖုံမုံလုံးနေရတော့ထွက်လာပါပြီ။ရံရွယ်မင်းသတိရပါဦး။ဖန်ချန်းရှိရတော့ရံရွယ်ရဲ့လက်မောင်းကိုပုံရင်နဲ့နှိုးနေခဲ့တယ်။တမားတော့ဧကရေလင်းမှုပိုင်းကလည်းတွေ့ဝေခြင်းလုံးဝမရှိဘဲနဲ့တမားတော့အော်ဟစ်လိုက်တယ်။ဒီမှာပါ။ရံနေတဲ့တမားတော့ကတော့ချက်ချင်းဆိုသလိုပြေးသွားပြီးတော့ရံရွယ်ကိုစမ်းသပ်လိုက်တယ်။ဒီဧရိယာရဲ့လေတူကတော့တော်တော်လေးကိုလေးလံလာပါပြီ။နောက်ဆုံးတော့လေရံရွယ်ကအနောက်ပိုင်းလျံဒေသရံမီသားစုရဲ့ဆက်ခံသူတယောက်ဖြစ်နေစေပါပဲ။သူမှာတော့ကောင်းမွန်လာတဲ့အလားအလာနဲ့ထက်မြက်တဲ့အရေးချင်းတွေရှိနေတယ်။သူကတခုခုပြစ်သွားခဲ့ရင်အင်ပါယာရောရံမီသားစုပါကြီးမားတဲ့ဆုံးရှုံးမှုကိုခံစားရမှာပါ။အရှင်မင်းမြတ်သူ့ရဲ့ဒဏ်ရာတွေကမပြင်းထန်ပါဘူး။မော်ပန်လွန်ပြီးတော့သတိမိသွားုံတော့တသက်ပါပဲ။၅ရက်အတွင်းမှာအပြေအဝပြန်ကောင်းလာပါလိမ့်မယ်။
ကောင်းပြီရံရွက်ကိုမင်းကူးတားရမယ်အမိန်တော်တိုင်းမှာအရှင်မင်းမြတ်တမားတော်ကတော့ရံရွက်ကိုသူ့ရဲ့နေရာစီကိုအဆောင်တချို့ရဲ့အကူအညီနဲ့တည်ဆောင်သွားတော့တယ်လူတရားတော့သူတို့သွားဖို့အတွက်လမ်းဖယ်ပေးကြတယ်ဖန်ချန်းရှီကတော့ရံရွက်တည်ဆောင်သွားတာကိုကြည့်ရင်နဲ့တွေ့ဝေနေခဲ့တယ်အဲ့နောက်သူကတမားတော်နောက်ကိုပြေးလိုက်လာပါတော့တယ်ဖန်ချန်းရှီနင်းပယ်သွားဖို့တွေးနေရလဲပင်ရန်ကတော့ဖန်ချန်းရှီထွက်သွားဖို့ပြင်နေတာကိုမြင်ချိန်မှာလှမ်းအော်လိုက်တော့တယ်အေဂရီမင်းကရလက်ကိုတောင်မှမကြင်ညာရသေးတာလေသူကဘယ်ပြေးမလို့လဲသူမကတော့ဖန်ချန်းရှီကိုစီးမြင့်နဲ့လှုပ်ထုံးလုပ်နေတဲ့အကြောင်းတင်ကြားပေးဖို့ဆုံးဖြတ်လိုက်တယ်ဒါကသူ့ကိုပြဿနာတွေပိုဖြစ်တာကိုကာကွယ်ပေးနိုင်လိမ့်မယ်အရှင်မင်းသမီးကျွန်တော်ရဲ့ဒဏ်ရာတွေကိုမမြင်ဘူးလားကျွန်တော်တမားတော်ကိုရှာဖို့လိုတယ်ဖန်ချန်းရှီကတော့ပင်ရန်ကိုကြည့်ရင်နဲ့နာကျင်တဲ့အမူအရာနဲ့ပြောနေခဲ့တယ်တမားတော်ရှာမယ်ပင်ရန်ကတော့သူ့ရဲ့ဒဏ်ရာတွေဘယ်မှာလဲလို့မေးလိုက်ခြင်းပဲလေသူမရဲ့စကားလုံးတွေကိုမြူချလိုက်တော့တယ်နောက်ဆုံးတော့လေတိုက်ပွဲရဲ့ပြင်းထန်မှုကြောင့်ဖန်ချန်းရှိတန်ရာရတာကလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။ပင်းရံပြန်မပြေတော့တာကိုတွေ့တဲ့အတွက်သူကရံရွက်ဘက်ကိုပြန်လှည့်ရင်းနဲ့ပြေးလိုက်ဖို့ပြင်နေခဲ့တယ်။ဒါပေမဲ့သူကံမကောင်းရှာပါဘူး။နောက်ထပ်လူတစ်ယောက်ကသူ့ကိုပိတ်ဆို့လာခဲ့တယ်။အဲ့ဒီလူကတော့ရှင်ချင်းဆွေပါပဲ။ကျေးဇူးတင်ပါတယ်ဖန်ချန်းရှိ။ရှင်ချင်းဆွေကပြောလိုက်တယ်။သူကဖန်ချန်းရှိကိုအင်အားဆိုတဲ့အရာကိုနားလည်အောင်လုပ်ပေးတာကြောင့်ကျေးဇူးတင်တာပါအဲ့နောက်မှာတော့သူကဖန်ချန်းရှိရဲ့တန်ရာတွေကိုကြည့်ရင်းနဲ့ပြောလိုက်တယ်စစ်နဲ့ကျောင်းတော်ကနှစ်ပေါင်းများစွာတိုက်ပွဲတွေတိုက်နာခဲ့တာငါတို့မှမင်းရဲ့တန်ရာကိုကုသပေးဖို့အတွက်စေကောင်းဝါကောင်းတွေရှိတယ်ဘာလို့များသူကဖန်ချန်းရှိကုသလို့တဲ့အချိန်မှာကုသနိုင်စေဖို့အတွက်ပြောချင်တာပါဒါပေမဲ့ဖန်ချန်းရှိကလက်ကိုဝေးရရင်နဲ့သူ့ကိုပြောလိုက်တယ်အဆင်ပြေပါတယ်ငါအခုတော်တော်လေးကိုအလုံများနေလို့အရင်သွားနေပြီအဲဒီနောက်မှာတော့ရှင်ချင်းဆွေတောင်ပြတ်မပြေနိုင်ခင်မှာပဲသူကထွက်ခွာသွားတော့တယ်ရှင်ချင်းဆွေကလည်းနေရာမှာပဲရက်နေခဲ့တယ်သူကဖန်ချန်းရှိနောက်ကိုလိုက်ရမလားမလိုက်ရမလားဆိုတာကိုမသိဘူးဖြစ်နေခဲ့တယ်အမှန်မင်းနေရာတော့ဒီအပြောင်းလဲကြောင့်အံ့ဩနေကြပါတယ်ရှင်ချင်းဆွေကဖန်ချန်းရှိကိုကျေးဇူးတင်လိုက်တယ်ဘာအတွက်လဲစစ်နဲ့ကြောင်းတော့ကဖန်ချန်းရှိနဲ့တကယ်ပဲအဆက်အသွယ်ရှိနေတာလားအမှန်မင်းနဲ့အားလုံးကတော့စိတ်ထဲမှာတွေးတောစာပြုလာပါပြီသူတို့တွေကဘသူတဦးတယောက်ကမှသူတို့ရဲ့အတွေ့အကြုံကိုထုံမပြောရခဲ့ပါဘူးနောက်ဆုံးတော့လေစစ်နဲ့ကြောင်းတော်ဆိုတာအင်ပါယာကိုထောက်ပံ့ပေးထားတဲ့အဓိကမန်နိုင်ကြီးတစ်ခုဖြစ်နေစေပါတမားတော်လီဓာတ်တန်နမန်ကြီးနောက်ကိုလိုက်သွားပြီးတော့ကုသပေးလိုက်ပါအေဂရီလင်မှုပိုင်ကရှင်ချင်းဆွေကိုကြည့်နေခဲ့တယ်အဲ့နောက်ဖန်ချန်းရှိဘက်ကိုလှည့်လိုက်တယ်။သူ့ရဲ့မျက်လုံးတွေကတော့တောက်ပနေပြီးသူ့ဘေးကတမားတော်ကိုအမိန်ပေးလိုက်တယ်။အမိန်တော်တိုင်းမှာအရှင်မင်းမြတ်တမားတော်လေးကလည်းခေါင်းညှိရင်းနဲ့ဖန်ချန်းရှိနောက်ကိုလိုက်သွားတော့တယ်။အမှန်မင်းနေအားလုံးကတော့လူသူကင်းမဲ့နေတဲ့စင်မြင့်ကိုကြည့်ရင်းနဲ့ငင်းငိုင်နေခဲ့ကြတယ်။သူတို့နှစ်ယောက်လုံးထွက်သွားပြီးဒီပွဲမှာဘသူနိုင်သွားတာလဲ။မင်းတေချာမြင်လိုက်လား။ဘသူကမြေကြီးကိုအရင်ထိသွားတာလဲ။ငါတော့ဖန်ချန်းရှိလို့ထင်တာပဲနောက်ဆုံးတော့လေသူအားစပြီးတော့တိုက်ခိုက်တဲ့သူဖြစ်နေတယ်လေငါတော့မသေးကြဘူးရံရွယ်ကတတိလစ်နေတာလေဒီလိုအခြေအနေမျိုးနဲ့လူကဘယ်လိုများဖန်ချန်းရှိကိုတိုက်ခိုက်နိုင်မှာလဲသူကမြေပြင်ကိုအရင်ထိတာဖြစ်နိုင်တယ်နောက်ပြီးတော့ရံရွယ်ကအနီအောင်အလင်းနဲ့နေပျောက်သွားတာနဲ့သူ့ရဲ့အင်အားတွေအကုန်လုံးကိုဆုံးရှုံးသွားတာလေစီးမြင်အရာဆိုရင်တော့ရံရွယ်ကရှုံးတာပဲစာစစ်သူတွေကရံရွယ်တိုက်ခိုက်နိုင်စွမ်းတောက်သွားပြီလို့မကြင်ညာခဲ့ဘူးဒီလိုကြောင့်ပြိုင်ပွဲရဆက်ပြီးတော့တွားနေတာပဲလေစီးမြင့်အရာဆိုရင်နိုင်တဲ့လူကမြေပြင်ကိုဒုတိယမြောက်ထိတဲ့သူဖြစ်တင်တာပဲအမှန်မင်းနေရတော့ဖြစ်လာမယ့်ရလက်ကိုဆွေးနွေးနေခဲ့တယ်ဒီပြိုင်ပွဲကတော်ဝင်ဆိုင်မွေးပွဲရဲ့ရလက်ကိုလည်းတက်ရောက်မှုရှိမှာပါတော်ဝင်ဆိုင်မွေးပွဲရဲ့စီးမြင့်နေတိုင်းစောင့်ရမယ်၃ရက်ကြာပြီးနောက်မှာတော့တော်ဝင်ကျောင်းတော်နဲ့စာစစ်သူတွေကရလက်နဲ့အစ်စ်နေကိုကြီးညာပေးမယ်ဧကရီလင်မှုပိုင်ကဆွေးနွေးတန်တွေကိုကြားနေရတဲ့အတွက်လူအုပ်ကြီးကိုတခါတည်းကြေညာလိုက်တယ်။အမိန့်တော်တိုင်းမှာအရှင်မင်းမြတ်။တွန်ရှင်မင်းသားကိုနဲ့တော်ဝင်တရင်ပို့သူတွေကအမိန့်တော်ကိုအတိမတ်ပြုလိုက်ကြတယ်။ဧကရီလင်မှုပိုင်ကတော့ခေါင်းငိမ့်ပြီးတော့ထွက်ခွာသွားတော့တယ်။ပင်ရန်ကဖန်ချန်းရှိထွက်ခွာသွားတဲ့အတွက်အနှဲငယ်စိတ်မပျော်ရွှင်နိုင်ဖြစ်နေခဲ့တယ်။ထိုင်ကုန်းကနေထားလိုက်ချိန်မှာပဲသူမရဲ့အလောင်းစားကိုရုတ်တရက်မှတ်မိသွားခဲ့တယ်။အခုတော့
နေကွင်းလေးကိုတယောက်ယောက်လွတ်ပြီးတော့ပို့ခိုင်းမလား?ဒါမှမဟုတ်ပင်းရံအိမ်တော်ကလူကိုလွတ်ပြီးတော့လာယူခိုင်းရမလား?ပင်းရံစီကိုမနှက်ပြန်လူလွတ်ပြီးတော့ပို့ခိုင်းလိုက်ပါမယ်။တွမ်းရှင်ရဲ့အမှုရာကပြောင်းလဲနေခဲ့တယ်။ဒါမဲ့လဲသူကအန်ကျင်ရင်နဲ့စူးစမ်းဖြေနေပါတယ်။အကိုတော့ကိုကျေးဇူးတင်ပါတယ်။ပင်းရံရဲ့အမှုရာကတော့တောက်ပနေခဲ့ပါတယ်။ညီလာခံအကျိုးစာမျိုးပွဲကတော့နှီးကပ်လာပါပြီ။ဒါမဲ့လဲဖြတ်ကျော်နိုင်မှုကတော့ဝေးကွာခက်ခဲလွန်းတာကိုလူတိုင်းသိကြတယ်။နတ်ဆိုးကျောင်းတော်နဲ့စစ်နတ်ကျောင်းတော်ရဲ့ပညာရက်တွေကိုအသုံးပြုခဲ့တဲ့ဖန်ချန်းရှိကိုအမှန်မင်းတွေကတော်တော်လေးကိုအာရုံစိုက်နေကြတယ်။ပို့ပြီးတော့အရေးကြီးတာကဒီပြိုင်ပွဲရဲ့ရလဒ်အစ်စ်တွေကတော်ဝင်စာမျိုးပွဲအတွက်လည်းတက်ရောက်မှာပါ။ဒါမဲ့ရလဒ်ကတော့မရှင်းလင်းခဲ့ပါဘူး။ရံရွယ်ဖြစ်မလား?ဖန်ချန်းရှိဖြစ်မလား?အဖြစ်ရတော့သုံးရက်အတွင်းမှာသိရမှာပါနောက်ပြီးတော့တခြားကိစ္စတခုလည်းရှိနေသေးတယ်ဧကရစ်လင်းမှုပိုင်းဖိနှိပ်ချိုးနှိမ်ထားခဲ့တဲ့ကိစ္စကြီးတခုရှိနေတယ်ဒါကတော့မြောက်ရွာမှာဖြစ်ခဲ့တဲ့စစ်တီတွေကိုအစုလိုက်အပြုံလိုက်တက်ဖြတ်မှုပါပဲဒီမတိုင်ခင်မှာတော့ဖန်ချန်းရှီကမြို့တော်ထဲမှာမရှိခဲ့ဘူးဥပဒေရေးရာဝန်ကြီးဌာနစစ်ဆေးဖို့အတွက်လည်းသူတို့ကဧကရစ်ရဲ့ခွင့်ပြုမိန့်ကိုလိုအပ်တယ်နောက်ပြီးတော့ဖန်ချန်းရှီကအစင်လေးအမတ်မင်းအဖြစ်ရာထူးတိုးထတာမကြသေးဘူးလေတကယ်လို့သူတို့သာဒီကိစ္စအတွက်နဲ့ဖန်ဝရမင်းကိုထုတ်လိုက်မယ်ဆိုရင်ခြေရမဲ့တာမုံထန်းတောက်ကိုလိုချင်လို့အကွက်စင်တဲ့ပုံစံမျိုးတက်ရောက်သွားလိမ့်မယ်အရာအလုံးမှာဆက်ဆက်တက်ရောက်မှုတွေရှိနေခဲ့တယ်ဒါမဲ့အခုချိန်မှာတော့ဖန်ချန်းရှီကပြန်လာခဲ့ပြီမိခွန်းနေအကုန်လုံးကတော့အချီနီပြပြသွားခဲ့ပါပြီဒီကိစ္စစစ်တီယာကြီးရဲ့အသက်နဲ့သက်ဆိုင်ပါတယ်ဒါကိုလွယ်လွယ်ကူကူနဲ့မလျှော်ပြစ်နိုင်ဘူးဧကရီကိုတိုင်တောင်မှဒီအဖြစ်ကိုဖုံးကွယ်ဖို့အတွက်အကြောင်းရင်းလည်းထပ်မရှိတော့ဘူးအခုချိန်မှာတော့ဒီကိစ္စဥပဒေဝင်ကြီးဌာနလက်ထက်ကိုအလိုလိုရောက်တော့မှာပါအိမ်ရှိဆန်မင်းသားရဲ့အိမ်တော်မှာတော့အမတ်မင်းဝန်ချောင်းကသူ့ရဲ့စိတ်ကူးအကြံဉာဏ်တွေကိုအိမ်ရှိဆန်မင်းသားစီကိုရှောက်တင်နေခဲ့တယ်အိမ်ရှိဆန်သာသူ့ကိုအထောက်ပံ့ပေးမယ်ဆိုရင်ဧကရီမင်းစီကိုဒီအကြံဉာဏ်ကိုတင်ပြတော့မှာပါရင်းပြင်ကတော့အိမ်ရှိဆန်မင်းသားရဲ့လက်အောက်မှာပဲရှိနေတဲ့သူသူကစပွဲကိုညာလက်နဲ့ဖြင်းညစွာခောက်နေခဲ့တယ်။သူကတွေ့ဝေပြီးတော့မဆုံးဖြတ်နိုင်ဖြစ်နေတာကတိတာလုံးပါတယ်။ဝင်ကြီးချုပ်ဘလို့ထင်လဲ။အိရှိဆန်မင်းသားလင်းထန်ယုံကတော့အကြံဉာဏ်ကိုမေးဖို့အတွက်တော်တော်လေးကိုပျော်ရွှင်နေခဲ့တယ်။ဒါကတိတ်မဆိုးတဲ့အခွင့်အရေးတစ်ခုလိုပဲထင်ပါတယ်။ဒါမှလည်းကောင်းတော့မကောင်းလာဘူး။လက်ဝဲရံဝင်ကြီးရီးဖြင်ကတော့ဒီစကားကိုမပြောခင်အချိန်မှာတော်တော်လေးကိုတွေ့ဝေနေခဲ့တယ်။ကျေးဇူးပြုပြီးတော့အထုတ်ပေးပါ။အိရှိဆန်မင်းသားလင်းထန့်ယုံကတော့အနှဲငယ်စိတ်ရှုပ်ထွေးသွားခဲ့တယ်။ကျွန်တော်စူးစမ်းမိရတဲ့သတင်းအချက်အလက်တွေအရဆိုရင်တော့ချီကူရန်နဲ့ပင်းရံမင်းသမီးတို့လည်းအဲ့ဒီမှာရှိနေခဲ့တယ်။ဖန်ချန်းရှိရဲ့ဘေးမှာဒီလူနှစ်ယောက်ရှိနေတဲ့ရွေးကတော့သူ့ကိုပြစ်မှုအတွက်စီရင်ချက်ချဖို့ခက်ခဲလိမ့်မယ်။အများဆုံးအနေနဲ့သူ့ကိုဒီကိစ္စအတွက်ပြစ်ဒဏ်ချတယ်ဆိုရင်တော့ပဲရနိုင်မယ်။ကျွန်တော်တို့လက်လျှော့ပြီးတော့လွှတ်ထားပေးတဲ့လို့ထင်တာလားအမတ်မင်းဝါချောင်းကတော့ဖန်ချန်းရှိကိုအလွတ်ပေးဖို့ရာဆန္ဒမရှိပါဘူးစီရင်ချက်ချဖို့အတွက်အမိန်တော်မကြမချင်းဒီအဖြစ်ကိုညီလာခံမှာမတင်ပြတဲ့မူလို့ငါထင်တယ်ဒါဆိုဝင်ကြီးချုပ်ရဲ့အမြင်ကငါတို့ပို့ပြီးတော့စိတ်ရှိရှိစောင့်ရမှာလားအိရှိဆန်မင်းသားလင်းထန့်ယုံကတော့တက်ပြင်းတစ်ချက်ချလိုက်တယ်ဟုတ်တယ်ငါတို့ဒီလောက်တောင်မှစောင့်လာခဲ့ပြီလေနောက်ထပ်နည်းနည်းပူဆောင်လဲမထူးခြားသွားနိုင်ပါဘူးတော်ဝင်မိသားစုရဲ့ရလကထွက်လာတော့မှပဲလေတွန့်ရှင်ကလည်းဒီကိစ္စကိုတော်တော်လေးကိုတွေးနေတော့ပြီသူ့ရဲ့ဆုံးဖြတ်ချက်ကိုကြည့်ရသေးတာပေါ့ကောင်းပြီလေဒါဆိုရင်ဝင်ကြီးချုပ်ပြောတဲ့အတိုင်းဆောင်ရွက်မယ်ဝမ်ချောင်းဒီကိစ္စကိုအခုတော့ဖုံးပြထားလိုက်အောင်အမိန်တော်အတိုင်းမှာအရှင်မင်းသားတော်ဝင်ကျောင်းတော်ကတော့ပုံမှန်ထက်ကိုအနှဲငယ်ပို့ပြီးရှုပ်ထွေးနေခဲ့တယ်တော်ဝင်ဆိုင်ပွဲအစ်စ်တွေကိုမစီစစ်ရသေးပါဘူး။နောက်ပြီးတော့ဧကရစ်ကလည်းသူတို့ကိုအချိန်၃ရက်ပဲပေးထားခဲ့တယ်။ကိစ္စတွေကိုပိုဆိုးသွားစေတာကတော့တော်ဝင်ကျောင်းတော်အုပ်ချုပ်သူဟန်ချန်ဖုန်းတယောက်လုံးကထောင်ထဲမှာရောက်နေတာပါပဲ။သူ့ရဲ့နေရာကိုအစားထိုးဖို့ကိစ္စကလည်းအခြေအနေမကောင်းသေးဘူး။အဲဒါကြောင့်တော်ဝင်ကျောင်းတော်ကခေါင်းဆောင်မရှိဘဲနဲ့ဗယံပရာဖြစ်နေခဲ့ပါတယ်။မြို့တော်တွေကလူတိုင်းကတော့တော်ဝင်ဆိုင်ပွဲရဲ့ရလဒ်အကြောင်းကိုပြောနေခဲ့ကြတယ်။ရလတ်အတွက်လောင်ကစားအိမ်တွေကလည်းတောင်းလို့ပုံနေခဲ့ကြတယ်။စားတောက်ဆိုင်တွေတဲကိုကန်းတွေအတွင်းမှာတော့ဝစ်ကောင်းစားလာတွေဝစ်စင်လာတဲ့အမျိုးကောင်းသားအုပ်စုတွေကအဖွဲလိုက်ရှိနေခဲ့ကြတယ်။သူတို့ကညီလာခံစားမပွဲကိုလာရောက်ဖြေဆိုကြတဲ့ကျောင်းတော်သားတွေပါပဲ။
ထုံးစံအတိုင်းသူတို့ကလည်းအဆင့်နေအကြောင်းကိုဆွေးနွေးနေခဲ့ကြတယ်။တခင်လေးလီဒီတကောက်အဆင့်နေအတွက်တခင်လေးရဲ့အမြင်ကိုပြောပြပါအောင်။ငါလည်းမသေးကြဘူး။ဒါမဲ့လည်းခံမှန်းဖို့ကတော့မခက်ခဲပါဘူး။ဟမ်ဒါဆိုလဲကျွန်တော်ကိုပြောပြပါအောင်။ဒီပြိုင်ပွဲရဲ့ရလဒ်ကမရှင်းလင်းဘူး။အဲဒါကြောင့်လူတွေကပဲဆုံးဖြတ်နေမယ်။ဒါကြောင့်ဒီရလက်ကနေဘလို့အကျိုးတွေရနိုင်လဲဆိုတာကိုငါတို့တွေးကြည့်ရမယ်။ဘလို့အကျိုးတွေရလာနိုင်လဲ။သခင်လေးညီပြောချင်တာကနံပါတ်1နေရာကိုရံရွယ်ရနိုင်တယ်လို့ပြောချင်တာလား။ရံရွယ်ကဖန်ချန်းရှီကိုတိုက်ပွဲတစ်လျှောက်လုံးမှာဖိအားပေးနိုင်ခဲ့တယ်။နောက်ပြီးတော့ဧကရေးရဲ့အမြင်အရဆိုရင်လည်းရံရွယ်ကဖန်ချန်းရှီတက်ပို့ပြီးတော့ထူးခြားမှာအမှန်ပဲလေ။တော်ဝင်ကျောင်းတော်ကိုဆုံးဖြတ်ခိုင်းတဲ့အချိန်ကလေးကဧကရေးရဲ့ဆုံးဖြတ်ချက်ကရှင်းလင်းနေပြီသားပဲ။ပထမတစ်ခေါက်တော်ဝင်စာမပွဲနောက်ဆုံးအဆုံးဖြတ်မှာပထမဂုံလူတန်းကိုရတာကသခင်လေးညီအတွက်တော့မထူးဆန်းပါဘူးသခင်လေးညီပြောသမျှအတိတ်ပဲအပြည့်ရှိတယ်ကျွန်တော်ရတဲ့သတင်းတွေအရဆိုရင်ဟန်ချန်ဖုန်းမရှိတော့တဲ့အချိန်ကလေးကဒီအဆင့်ဆုံးဖြတ်မှုတွေအားလုံးကတွန့်ရှင်ရဲ့လက်ထက်ကိုရောက်သွားခဲ့ပြီးဖန်ချန်းရှီကစစ်တီတွေကိုဒီလောက်တောင်မှတတ်ထားတာလေတွန့်ရှင်ကသူ့ကိုမျက်နှာသာပေးဦးမယ်မထင်ပါဘူးအတိတ်ကြပဲပေါ့သူ့လိုတာမန်ပြည်သူတယောက်ကဒီလောက်ထိအဆင့်တက်လာနိုင်တာကကံကောင်းလို့နေပြီလေဘလို့များတော်ဝင်စံမွေးဘွဲရဲ့ထိတ်တန်းចောင်းတော်သားဖြစ်နိုင်အောင်ပါလေပုံမှန်အတိုင်းဆိုရင်တော့ထိတ်တန်းចောင်းတော်သားဆိုတာလွှမ်းမိုးမှုကြီးတဲ့သူတွေနဲ့မိုးလောင်မြင့်နဲ့အရေးချင်းရှိတဲ့သူတွေပဲရကြတာအရင်တစ်ခေါက်ကချီကူရန်လေသူ့အရှိရာနန်ကုန်းဟောင်းသူတို့တွေအားလုံးကမရှင်နိုင်တဲ့အရေးချင်းပြည့်သူတွေပဲရံမီသားစုကဆယ်စုနှစ်တခုစားလောက်တိတ်ဆိတ်နေကြတာလောကကြီးကိုရုတ်တရက်ဒီလိုထိတ်လန့်သွားစေနိုင်မဲလို့ငါတွေးတောင်မတွေးဘူးဘူးအဲ့ဒါကတော့အမှန်ပဲငါရဲ့ဝမ်ခွဲညီကိုတွေကရံမီသားစုနဲ့နေဘူးတယ်သူကမနှက်ပြံမြို့တော်ကိုရောက်လာမှာငါတို့သွားပြီးတော့တရားဆောက်ကြတာပေါ့ဒါပေါ့ဒါပေါ့မြို့တော်ထဲမှာစူညံနေတဲ့လောက်တွန့်ရှင်ရဲ့အိမ်တော်ထဲမှာတော့ကြောက်စရာကောင်းလောက်အောင်တိတ်ဆိတ်နေခဲ့တယ်စစ်တီတွေကတော့အဆက်မပြတ်စောင့်ကြပ်နေခဲ့တယ်မီတာ100ပတ်လည်အတွင်းမှာငါတကောင်တောင်မှဖြတ်ပြီးတော့မပြန်တမ်းပါဘူးဆရာဝါတွန့်ရှင်ကစာကြည့်ခန်းထဲမှာဆရာဝါကိုစောင့်ဆိုင်နေပါတယ်သူရေတပေါက်တောင်မှမတောက်သေးဘူးကျေးဇူးပြုပြီးတော့သူ့ကိုအေးငါ့ကိုပေးလိုက်ငါယူသွားပြင်မယ်ဆရာဝါကအစားတောက်တွေကိုယူသွားပြီးတော့ပြန်ခိုင်းလိုက်တော့တယ်ကျေးဇူးတင်ပါတယ်ဆရာဝါကတော့သူ့လက်ထက်ကအစားတောက်တွေကိုကြည့်နေခဲ့တယ်သူကတော့စာကြည့်ခန်းထဲကိုမသွားခဲ့ပါဘူးအဲ့ဒီအစားဘေးမှာရှိတဲ့အခန်းထဲကိုပဲဝင်သွားခဲ့တယ်။အရှင်မင်းသားကစစ်တပ်ကိုအမြဲတမ်းကောင်းကောင်းအုပ်ချုပ်ခဲ့တယ်။အခုတော့အရှင်ကစာကြည့်ခန်းထဲမှာအမိုက်ဖြစ်တော့မယ်။ဒီပြဿနာကိုကျွန်တော်ဖြေရှင်းနိုင်တဲ့အရာလို့တောင်မထင်ပါဘူး။အရှင်စောင့်ဆိုင်မှုတစ်ခုကိုပဲလိုအပ်ပါတယ်။ဆရာဝါကခန်းမထဲမှာထိုင်နေခဲ့တယ်။ဝိယုံချုပ်ထားတဲ့ပုံရိပ်တစ်ခုကတော့သူ့အနားမှာပေါ်လာခဲ့တယ်။ညာလိုက်လားမင်းရဲ့အရေးချင်းကတော့မျက်စိကျစရာပဲ။ဆရာဝါကတော့နီးကပ်လာတဲ့ပုံရိပ်ကိုကြည့်ရင်းနဲ့အေးဆက်စွာပြုံးနေခဲ့ပါတယ်။ဆရာပုံရိပ်ကဆရာဝါကိုမြင်တော့ရက်တန်သွားတယ်။အဲ့နောက်ဆရာဝါရှိတဲ့ခမောင်းကိုဝင်လာခဲ့တယ်။မင်းလဲတွန့်အရှင်ကိုတွေ့ဖို့လာတာမလား။ကျွန်တော်နားမလည်နိုင်တဲ့ကိစ္စအတွက်မင်းသားရဲ့အမြင်ကိုမေးမြန်းဖို့လာခဲ့တာပါဆရာ။မင်းမဖြေရှင်းနိုင်တာကတော်ဝင်စာမွေးပွဲအဆင့်ကိစ္စလား။ဆရာဝါရဲ့အတန်ကတည်ငြိမ်နေပါတယ်။သူ့ရဲ့မျက်လုံးတွေကတော့လုံးဝကိုလင်းလက်တောက်ပနေတယ်။ပုံရိပ်ကတော့ထိုင်ရာကနေထလိုက်တယ်။အဲ့နောက်ဝိယုံခေါင်းစုပ်ကိုချွတ်လိုက်တယ်။မျက်နှာပေါ်လာချိန်မှာတော့လူငယ်လေးတယောက်ပါ။သူကတော့စုချင်းပြိုင်ပွဲတုန်းကအိရှိဆန်မင်းသားနာမှာရက်နေတဲ့သူ။ဆရာကအရန်ထက်မြတ်တာပဲ။ဆရာရဲ့တွေးခွန်မျှော်မြင်နိုင်စွမ်းကတကယ်ပဲမြင့်မားလွန်းတယ်။ဆရာမှဒီစာမေးပွဲအဆင့်အတွက်ဘလို့အမြင်များရှိလဲသိမရစေ။ကျွန်တော်ပညာနည်းနာယူပါရစေ။မင်းကစကားပြောကောင်းတာပဲ။ငါကညီလာခံမှလည်းအာနာရှိတဲ့သူမဟုတ်ဘူး။တွန့်ရှင်အိမ်တော်ကဧည့်သည်တယောက်ပါပဲ။မင်းကိုအကြံပေးဖို့မသင့်တော်ဘူး။နောက်ပြီးတော့မင်းမှာဘလို့စိတ်ကူးရှိလဲငါသိကျင်တယ်။ဆရာဝါကပြုံးမယ်ပြုံးနေခဲ့တယ်။ဆရာကတွန့်ရှင်နာမှာနေရင်နဲ့သူ့အစီအစဉ်နည်းပြဟာတွေကိုကိုယ်ကယ်ပေးနေတဲ့သူတယောက်ပါ။ကျွန်တော်ကတော့တာမန်မင်းမှုတန်းငယ်လေးတယောက်ပါ။ကျွန်တော်အမေကဆရာကိုဘယ်လိုရှင်းနိုင်ပါလဲဆရာမေးလာတော့လဲကျွန်တော်ရဲ့အမြင်ကိုရိုးရိုးသားသားပြောပြပါမယ်ဆရာကျွန်တော်မားတဲ့နေရာကိုထောက်ပြပေးပါ
苏青啊，闹得靠乌牛来的，高米，段生啊，没有少女人家呗，俺那都来去。西亚花哥，你看不见呢，啥子干呢？问多个嘞？苏青啊，罗，高傲人呢？西亚花哥真尼巴嘞，但咩，都也没露脸啊，罗，出山耍刀把你个嘞，那不要，都啊，表尼巴罗嘞。ပရိသတ်တွေကိုနားဆင်ကြရတာကတော့ဇာယေးဆရာအန်ရီတော်ရေးသားထားတဲ့နဗျာမဝဝတ္တုရဲ့အပိုင်း24ဆက်လက်မယ်ဖြစ်ပါတယ်။ကြံရှိနေသေးတဲ့အပိုင်းသစ်များကိုလည်းနောက်ရက်များမှာဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ပရိသတ်များအားလုံးကကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ပေးခဲ့ကြပါအောင်ရှင်။ဒီနေ့မှနားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။